Hello. မင်္ဂလာနေပါရှင်ဒီနေ့မှာတော့ဆီယာမနေဗယ်ရေးတာတဲ့တပွားစာတာဝန်များ duty of life စာကိုဖျက်ပြပေးစင်ပါတယ်ရှင်နားဆင်ကြပါရှင်ဥမာစာတာဝန်ဆိုတဲ့အရာကြတော့လှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေလှုပ်ကိုလှုပ်ရအောင်မယ်သိချပေါင်းခြေပုံရမယ်အရာဖြစ်တယ်ကျွန်တော်တို့ဘဝမှာတာဝန်တွေအများကြီးရှိရဲ့ခြေပုံရမယ်တာဝန်တွေကိုသိချပေါင်းခြေပုံအောင်လှုပ်ရမှာလူတိုင်းရဲ့တာဝန်ပဲကိုယ့်ဘဝကိုတာဝန်ကျေအောင်နေထိုင်ရမယ်မိသားစုပေါ်တာဝန်ကျေတဲ့လူတယောက်ဖြစ်ရမယ်အလုံးမှာတာဝန်ကျေတဲ့လူတယောက်ဖြစ်ရမယ်အိဆာရက်တိုင်းမှာတာဝန်ကျေတဲ့လူတယောက်ဖြစ်အောင်စူးစမ်းနေထိုင်ရပါမယ်ကျွန်တော်တို့ဘဝမှာတာဝန်မကျေဝန်တဲ့လူတွေကြောင့်စိတ်တော့ကရောက်ခဲ့ရတဲ့အခိုက်အတန့်တွေအဆင်မပြေခဲ့တဲ့အခိုက်အတန့်တွေရှိခဲ့မှာပါတကယ်လို့ကျွန်တော်တို့ကိုယ်တိုင်ကတာဝန်မကျေတဲ့လူတယောက်ဖြစ်နေမှာဆိုရင်ကျွန်တော်တို့ကိုယ်တိုင်ကပတ်ဝန်းကျင်မရှိရွယ်ပဲဝင်ထုတ်ဝင်ပိုးပေးမိတဲ့လူတွေဖြစ်လာကြမှာမို့လို့ပါဘဝမှာအခြားပေါင်းခြေဝင်ရမယ်တာဝန်နဲ့လူကျင်ဝင်ကြောင်းဒီစားမှာဖတ်ရှုရမှာပါဒါကတော့ကျွန်တော်ဘဝရဲ့စီမံစည်းကမ်းတွေဖြစ်လို့စာဖတ်သူတို့အမြင်နဲ့ကွဲလွဲမှုတွေရှိနေရင်လည်းမတူညီတဲ့အတွေ့အကြုံအနေနဲ့ဖတ်ရှုပေးကြပါအောင်လို့မေတ္တာရက်ခံပါရစေချစ်ခြင်းဖြင့် Never ကိုယ်ပိုင်ဘဝအတွက်တာဝန်များကျွန်တော်တို့ဘဝမှာလုပ်ကိုလုပ်ရမယ်တာဝန်တွေရှိတယ်အခြားပေါင်းခြေဝင်ရမယ်ဝတ္တရားတွေတိချပေါက်ခြေဝင်ရမယ်တာဝန်တွေပေါ့တာဝန်လို့ပြောလိုက်ရင်လူတွေကအလုပ်တာဝန်နဲ့စီမင်းစီကံပိုင်ဆိုင်ရာတာဝန်တွေလောက်ပဲတိကြတယ်တကယ်ကမဟုတ်ပါဘူးတာဝန်နဲ့ဝတ္တရားတွေဆိုတာတိထပ်ပိုပါတယ်လူသားဆံမှုတာဝန်မိမိကိုယ်ကိုတာဝန်ခြေဖို့မိမိဘဝအတွက်တာဝန်ခြေဖို့မိသားစုပေါ်တာဝန်ခြေဖို့ပတ်ဝန်းကျင်ပေါ်တာဝန်ခြေဖို့ကြီးကြီးကျယ်ကျယ်ပြောရရင်တော့တတောင့်တနေရာနဲ့လောကကြီးပေါ်တာဝန်ခြေဖို့ပါဗျာတာဝန်ဝတ္တရားတွေအများကြီးပါပဲလူဆိုတာထိန်ကုန်မဲ့လွယ်တဲ့တရားဝါဗျနေကျင်လို့နေဖြစ်ခြင်းလို့ဖြစ်လာမဲ့တရားဝါဆိုရင်လည်းဟုတ်တယ်တာဝန်နဲ့ဝတ္တရားဖြင့်စီမင်းစီကံကိုပါကျွန်တော်တို့ထည့်ပြောမှရမယ်ထင်တယ်ဘဝမှာစီကံလေးနဲ့နေထိုင်ပြီးကိုယ့်ဘဝအတွက်ရောကိုယ့်ဘဝတည်းလူတွေအတွက်ပါတာဝန်ကျရဲ့လူတယောက်ဖြစ်ဖို့အတန်အစုံစူးစမ်းရအောင်မယ်သင်ရောသင်ဘဝရဲ့တာဝန်တွေသိပြီးပြီလားကိုယ်လုံနိုင်တာကိုပဲအထူးကထားလို့ပါငှဲ့ဟာပြန်ပဲပြန်တက်သလိုငါရေပဲကူတက်ပါတယ်ငှဲ့ကိုရေကူးကိုင်းကျင်လို့မရသလိုငါ့ကိုပြန်တန်းခိုင်းလို့လည်းမရပါဘူးအဲ့ဒီလိုပဲငှဲ့ကရေကူးကျင်နေစိတ်ဖြစ်ရင်အဲ့ဒီစိတ်နဲ့ပဲပင်ပန်းပြီးတော့ငါ့ပြန်တန်းကျင်နေလေအဲ့ဒီစိတ်နဲ့ပဲစိတ်တော်ကရောက်ရမှာပါလောကရဲ့တတဝါတယောက်ချင်းတကောင်ချင်းစီတိုင်းဟာကုန်တက်တည်တဲ့လုံနိုင်စွမ်းနဲ့မတူညီကြဘူးတချို့ကတန်ပါမယ်တချို့ကနူးညံ့မယ်တချို့ကပြတ်သားမယ်တချို့ကမေတ္တာများမယ်။စာကျက်တဲ့နေရာမှာတော်တဲ့သူရှိမယ်။စီဝါရှာတဲ့နေရာမှာတော်တဲ့သူရှိမယ်။အိမ်အောင်ထိမ့်သိမ့်မှုပိုင်နိုင်တဲ့လူရှိမယ်။စီကံကောင်းမွန်တဲ့လူရှိမယ်။ဖြတ်တွန်းဉာဏ်ကောင်းတဲ့လူ၊စဉ်စားတွေးခေါ်နိုင်တဲ့လူ၊စတဲ့အမျိုးအစားပေါင်းများစွာနဲ့လူတွေဟာဖြစ်တည်လာကြတယ်။တချို့အရာတွေတော့တင်ယူတက်မြောက်လုပ်လို့ရပါမယ်။ငွေကလေးကပါလာတဲ့ visa တွေ၊အရေးအသွေးတွေကတော့တင်ယူလို့မတက်တဲ့အရာလည်းရှိမယ်။ဒါကြောင့်ကျွန်တော်တို့ဟာကိုလုံနိုင်တာဘာလဲဆိုတာကိုစဉ်းစားပြီးကိုလုံနိုင်တာကိုပဲလုပ်ဖို့ပဲကိုမလုံနိုင်တာကိုတခြားလူကလုံနိုင်နေရင်အဲ့ဒီလူကိုချိန်ပြီးစိတ်ထက်မနာလို့အားကြနေလဲကိုပဲစိတ်ပင်ပန်းရလိမ့်မယ်ကျွန်တော်လည်းတိတ်ဆိတ်များတဲ့လူထဲမှာပါတယ်အကုန်လုံးချင်တဲ့နေရာတကာတော်ချင်တက်ချင်ကျွန်တော်လုံနိုင်တာလည်းရှိသလိုမလုံနိုင်တာတွေလည်းရှိတယ်အဓိကကကိုနေရာကိုတိတ်ချရွေးပြီးစူးစမ်းတက်ဖို့ပဲနေရာတိုင်းမှာလည်းထူးချွန်နေစရာမလိုပါဘူးတင်နဲ့မအပ်ဆက်တဲ့နေရာကိုရောက်နေရင်တင်နဲ့မအပ်ဆက်တဲ့ပညာကိုစီးမှုနေရင်တင့်ရဲ့အရည်အသွေးတွေကချုပ်ထိထားသလိုဖြစ်နေလိမ့်မယ်။ငှဲ့ကိုရေကူးဘလောက်တင်တဲ့မတက်နိုင်ဘူး။ရေကူးတင်ရမှာတော့ငှဲ့ဟာအသုံးမချတဲ့အကောင်ဖြစ်နေမှာပဲ။ပြန်တန်းခိုင်းကြည့်ပါလားအမြင့်ဆုံးကြီးတဟုန်တူရောက်ရှိသွားမှာ။လူတွေမှာကိုနဲ့အံကွယ်ဝင်ကြဖြစ်တဲ့နေရာလိုတယ်။တကယ်လို့တင်ခုရောက်နေတဲ့နေရာကတင့်ကိုထိန်ချုပ်ထားတယ်လို့ခံစားရရင်တင့်အတွက်နေရာတစ်ကိုရှာပါတင်လုံနိုင်တာကိုစူးစမ်းလုပ်ပါမလုံနိုင်တာကိုတော့အပင်ပန်းခံမလုပ်ပါနဲ့လောကကြီးရဲ့အရာအားလုံးကသူ့နေရာနဲ့သူအံကွင်ဝင်ချမှတင့်တယ်မှာပါနေရာတိုင်းမှာစီကံအရေးကြီးရဲ့အဖွဲ့အစည်းမှဖြစ်ဖြစ်အเจ้าမှဖြစ်ဖြစ်မိသားစုမှဖြစ်ဖြစ်စီကံရှိဖို့ကအရေးကြီးရဲ့ကိုယ့်ဘဝမှာလည်းအဲ့လိုပဲကိုယ့်ကိုယ်ကိုချမှတ်ထားတဲ့စီမင်းစီကံအရေးကြီးတယ်ငယ်စဉ်တုန်းကတော့မိဘစီကံလို့ရင်ကိုရီးယားတိတ်မကြိုက်ချင်ကြဘူးလေ။ဒါပေမဲ့ကြီးလာတဲ့အခါမှာတော့ဘဝကိုစိတ်ရှိသလိုသွား
ဆိတ်ရှိတလို့နေလာရင်ဖြစ်ချင်ရတဲ့ဘေးအန္တရာဖြစ်လာတော့မပေါ်ဒါကြောင့်ငငယ်ရစီကံတို့မကြရင်တော့ကြီးလာရင်စီကံတို့ကြရအောင်မယ်ကျွန်တော်ကြည့်ဘူးတဲ့ဗီဒီယိုလေးတွေကစသားတကူကြိုက်လို့ပြန်ဝေမြလိုက်ပါတယ်မိမိကိုယ်ကိုယ်တော့မထိန်ချုံနိုင်ရင်မိမိဘဝကိုရောဘယ်လိုထိန်ချုံနိုင်မှာလဲမိမိကိုယ်ကိုစီကံမထားနိုင်ရင်ဘဝကိုဘယ်လိုလုပ်ကောင်းကောင်းဖြတ်တန်းနိုင်မှာလဲတဲ့က
တနေ့ကိုစတနိုင်ဖတ်မယ်ဆိုရင်တနိုင်ဖတ်ပြန်ဖတ်တာစတဲ့တိငယ်တဲ့ကိုယ့်ကိုလုံမယ်လို့ဂရုပေးထားတဲ့အရာတွေကိုပြီးမြအောင်လုပ်တာကစီကံမယ်။ဒီအားတစ်ဆင့်လေ့ကျင့်ငယ်လုပ်မယ်။ဘာသာစကားလေ့လာမယ်။လုပ်ငန်းသစ်အတွက်လေ့လာမယ်။လမ်းလျှောက်မယ်။နေ့တိုင်းဖျားရှိကိုမယ်။စတဲ့နေ့စဉ်သတ်မှတ်ချက်လေးတွေနဲ့ဘဝကိုတစ်နှစ်ချင်းစီအကောင်းဆုံးဖြတ်တမ်းမယ်။ငါ့ကိုမချစ်တဲ့လူတွေအတွက်အချိန်ကုန်မခံဘူး။ကိုချစ်တဲ့မိသားစုဒီထက်ဦးကောင်းပေးမယ်။ဒီတစ်နှစ်မှာလုပ်ငန်းသစ်ချဲ့ထွင်မယ်။စတဲ့ဘဝနဲ့ရှင်တဲ့စီကံတွေထိပါမိမိကိုယ်ကိုထားပေးသွားမှာဖြစ်ပါတယ်။စိတ်ခံစားချက်ဆိုတာခဏတာဖြစ်ပေါ်တာ။ motivate ဖြစ်တဲ့ခဏတော့လှုပ်လိုက်ပြီးမဖြစ်တော့မလှုပ်တော့ဘူးဆိုတာမျိုးလှုပ်လို့မရဘူး။နေ့စဉ်စီကံတွေကနေဘဝနဲ့ပတ်သက်တဲ့ကိုယ်ပွားရလူဝင်နဲ့ပတ်သက်တဲ့စီမင်းတွေဟာချသွားရမှာဒီလိုလှုပ်ခြင်းဖြင့်မိမိကိုယ်ကိုယုံကြည်စိတ်တန်ဖိုးထားစိတ်ကကွယ်တတ်တဲ့စိတ်ပို့ပြီးတိုးပွားလာမှာကျမတို့ QQ Channel ကို Subscribe လုပ်ရသေးဘူးဆိုရင် Subscribe နှိပ်ထားပေးပြီးဗီဒီယိုအသစ်တင်တိုင်းသိရအောင် Notify ခေါင်းလောင်းလေးလည်းနှိပ်ခဲ့ပေးကြပါရှင် Must do လုပ်ကိုလုပ်ရမယ်ငါတနေ့စတနေ့ဖတ်ကိုဖတ်ရမယ်ငါနေ့တိုင်းအသက်တခုကိုတိတ်ချပေါက်လေးလာရမယ်။တပတ်လေးရက်အနည်းဆုံးလေ့ကျင့်ခန်းလုပ်မယ်။ငါ့ဘဝငါ့ဘဝမကောင်းတဲ့လူရဲ့အတွက်ခံစားရအချိန်ကုန်မခံဘူး။ငါအလုံရောင်ရှာမယ်ဆိုတဲ့စိတ်ခံစားချက်နောက်လိုက်တာမဟုတ်ပဲလုပ်ကိုလုပ်ရမယ်လို့စီကံချကြည့်တင့်ကိုတင့်ချီကျူးလာရလိမ့်မယ်။ကိုနေ့ရက်ကိုကို့ဘဝကိုတော့မထိန်ချုပ်နိုင်ရင်လောကကြီးကိုဘယ်လိုလုပ်ထိန်ချုပ်နိုင်ပါမလဲ။တင့်ကိုတင့်စိတ်တိုင်းကြလားကျွန်တော်ထင်တယ်ဘဝမှာအရေးကြီးဆုံးကကိုယ့်ကိုစိတ်တိုင်းကြနေဖို့ပဲ The best version of life ကိုဘဝမှာကျွန်တော်တို့တွေကအချိန်လုံးတော့ရှာနေမှာမဟုတ်ဘူးဘဝကနှိမ့်လိုက်မြင့်လိုက်နဲ့ roller coaster စီးနေရတယ်လို့မျိုးဖြစ်နေမှာပဲဒါပေမဲ့ငါအကောင်းဆုံးလုပ်နေတယ်ဆိုတဲ့စိတ်ကတကယ်လုံလောက်တယ်ပြောရမယ်ကျွန်တော်တို့ကအရာအားလုံးမထိန်ချုပ်နိုင်ပါဘူးကျွန်တော်တို့ထိန်ချုပ်လို့ရတာကိုယ့်ကိုပဲရှိရဲဒါကြောင့်တင့်ကိုတင်ကြည့်မညာတယ်ငါကိုငါစိတ်တိုင်းကြလားဆိုတော့မေးကြည့်ငါလှုပ်ကြိုးစားလားငါကိုတော်ဝင်ကိုကြည်လားငါကိုငါစောင့်ရှောက်လားငါလူပိတလားစတဲ့ကိုစိတ်ကိုစိတ်တိုင်းကြလားဆိုတာကအရေးကြီးဆုံးပဲအခုစိတ်တိုင်းမကြသေးရင်အခုအစားပြီးစိတ်တိုင်းကြအောင်တစင်ချင်းကြိုးစားတော့ငါဘလို့လူဖြစ်ရမယ်ဆိုတာပုံဖော်ပြီးအကောင်းဆုံးနေထိုင်တော့ကျွန်တော်လည်းကိုကိုစိတ်တိုင်းမကြတဲ့အချိန်တွေရှိတယ်မကြတာမှတစ်ဆက်လေးမှမကြတာဘာတွေလုပ်ပြီးဘဝကြီးကိုဘလို့တွေဖြတ်တန်းနေလဲမသိဘူးဒါပေမဲ့ငါတော့မဟုတ်တော့ဘူးဆိုတာတုံ့တက်မိတာနဲ့ကိုယ်စိတ်ထဲမှာကိုယ့်ရဲ့ best version ကိုပုံဖော်လိုက်ပြီးအလုပ်တွေစူးစမ်းနေတာတည်ငြိမ်တာအေးစေတာစတာတွေကိုကိုးထားပြီးတစ်ဖြည်းဖြည်းစပြီးပုံဖော်တော့ဒါကနေချင်းညချင်းတော့မဖြစ်ဘူးအမြဲကိုယ့်ကိုယ်ကိုတတိပေးနေပြီးနှစ်ကာလကြာရှည်စွာစူးစမ်းနေရမှာအဓိကသင်အကောင်းဆုံးစူးစမ်းနေဖို့ပါပဲမိမိဘဝကိုစတင်တည်ဆောက်ပါမိမိရဲ့ဝါသနာမိမိသွားခြင်းနဲ့ career မိမိသွားခြင်းနဲ့လမ်းကြောင်းဥတည်ရှာပေးပါစိတ်ရှည်ရှည်သွားပါဖြောင့်ဖြောင့်သွားပါစူးစမ်းသူတို့နေရာရှိစမယ်ပါလူတွေတော်တော်များများဟာကိုယ့်ဘဝကိုအာရုံစိုက်မှုအားနေတယ်လို့ကျွန်တော်မြင်တယ်ဒါဟာသူတို့အနေနဲ့ကိုယ့်ကိုအာရုံစိုက်ဖို့ကဘယ်လောက်အရေးပါလဲဆိုတာကိုမသိသေးတဲ့အချိန်ကာလတစ်ခုမှပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့လည်းမရင်ချက်ခါစားစေကျော်တဲ့ရင်မှာဒီလိုပဲကိုယ့်ဘဝလွှဲရင်အကုန်စိတ်ဝင်စားပါပဲကိုကိုကိုမိကိုချင်းစိတ်နဲ့နေပါတယ်ကိုကိုထက်သူတစ်ပါးပို့ပြီးမိကိုချင်းကယုံကြည်ချင်းခဲ့တယ်တကယ်ဆိုရင်အညွတ်တလူလူနဲ့လူငယ်ဘွားဟာကိုဘွားကိုပဲအာယုံဆိုင်ပြီးတော့ငါဘလို့စီဝါရေးတည်တည်လေးစားလုံးမယ်ငါဘာကိုလိလာမယ်ဘယ်ဘာသာစကားကိုလိလာမယ်ဘာပြင်ဘာဆက်လုံးမယ်စတဲ့ကိုဘွားတိုးတက်ကြောင်းတိုးတက်ရအောင်ပဲအချိန်ပြည့်တွေးနေရမှာပါစူးစားတဲ့လူတွေနဲ့ဆိုမိခွဲသူတို့စီကအကိုကြီးအချိန်ဆက်တွေယူပြီးငါရောဘလို့လုံလိုက်မယ်ဘယ်လန်းကိုသွားမယ်ဆိုတာမျိုးပေါ့တချို့လူငယ်တွေကအခုတည်းကသူတို့ပါဝါသနာပါလဲဆိုတာမသိကြသေးတဲ့ပြဿနာတစ်ခုလည်းရှိပါတယ်ကျွန်တော်လည်းဒီထက်အလူကြောက်ပဲမို့အရန်အာမလျှော်ပါနဲ့လို့
ဒါပေမဲ့ကျွန်တော်ကတော့ကယ်ရီယာကိုဘယ်လိုရှာမလဲဆိုရင်မိတ်ဆွေတွေနေပဲအစုံနှီးပါးကလူတွေကိုလိုက်ပေါင်းကြည့်သူတို့အလုပ်တွေလိုက်လေ့လာကြည့်ပြီဒါကတော့ငါလုံးဝစိတ်ဝင်စားဘူးဒါလည်းကနက်နက်စိတ်ဝင်စားတယ်လှုပ်ကြည့်ခြင်းနဲ့အဲ့လိုနှီးနေပဲဆက်သွားပါဘာမှမလှုပ်ချင်လို့ဆိုပြီးဘာမှမလှုပ်ပဲနေရင်တော့ငပြင်းပဲဖြစ်သွားမှာပါကို့ဘာဝနာပါလည်းမသိရင်လိုက်ရှာဖွေလို့ရပါတယ်အိမ်မှာထိုင်နေရင်တော့ဝါသနာကြီးကကို့စီရောက်လာမှာမှမဟုတ်တာနော်အဓိကကကိုယ့်ကိုတော်တဲ့လူထက်တဲ့လူပညာရတစ်ခုမှကြွန့်ကျင်တဲ့လူဖြစ်အောင်လုပ်ပါဒါမှလူရဝင်ပါပါအမှန်တရားဟာခါပါရဲ့အဆုံးထိလုပ်မယ်ဆုံးမစပါဘသူ့ဥမနမူနာမပေးပါဘူးကိုဘာသာပဲနမူနာပေးရအောင်မယ်အခုလိုကိုဗစ်ကာလတွေမှာကျွန်တော်အားနေကြတာပါဗျာအဲ့ဒါနဲ့ပညာလေးသင်အောင်ပါလို့အတွေ့ပေါက်တော့တခြားသူကဂျပန်စာဆိုလိုက်ပြီးတော့ဂျပန်ခဏနေတခြားသူကကိုရီးယားဆိုလိုက်ပြီးကိုရီးယားနဲ့တကယ်တက်လားဆိုတော့တခုမှလည်းတေချာမတက်ဘူးဆက်လည်းမတင်ဖြစ်ဘူးအဲ့ဒီအချိန်မှာကျွန်တော်တငယ်ချင်းတယောက်ကတော့တရုတ်စာသင်နေရတဲ့ HSK 4 လောက်ပြီးပြီကိုရီးယားစာကိုလည်း level 3 ပြီးပြီဆိုတော့ငါတော်တော်ညံ့တာပဲလို့ကိုပြောမိပြန်ရောအထူးသဖြင့်ဘာသာစကားလိုဟာမျိုးကပို့ပြီးဇွဲရှိမှပန်းနိုင်ရောက်မယ်အမျိုးလေးရှိပါသေးတယ်ကျွန်တော်အချင်းဆိုရင်ဂီတာဆိုလည်းသင်တာပဲတက်လားဆိုတော့မတက်ဘူးတခြားအရာရောပဲအဲ့ဒီနောက်မှာမိမိကိုယ်ကိုစီကံထားခြင်းဆိုတာကိုကျင့်သုံးပြီးခိစ္စတစ်ခုကိုအတတ်ပညာတစ်ခုကိုစီးပူတော့မယ်ဆိုရင်အဆုံးထိလုပ်မယ်ဆိုမှအစလုပ်တော့လို့ဂရိတောင်းခဲ့ပါတယ်။တကယ်လို့အဆုံးထိလုပ်ဖို့ယုံကြည်ချက်မရှိရင်စအောင်မစနဲ့စပေးရင်လည်းဆုံးအောင်လုပ်ဘလောက်ခက်ဘလောက်ပင်ပန်းပါစေဆုံးအောင်လုပ်မယ်ဆိုတဲ့ဂတိပေါ့။အခုတော့ဒီနည်းနဲ့ပဲကျွန်တော်ဖြတ်တန်းတော့တချို့အလုပ်တွေကတကယ်ကိုဖြစ်ဖြစ်မြောင်မြောင်ပြီးသွားတယ်။ဘာသာစကားတစ်ခုကိုလေ့လာဖြစ်နေတယ်။အားတဲ့အခါတူရိယာတစ်ခုသင်ပါအောင်မယ်။မိတ်ဆွေလည်းတစ်ခုခုလုပ်မယ်ဆိုရင်အဆုံးထိလုပ်ပါလို့တိုက်တွန်းလိုက်ပါစေ။စိတ်ညစ်နေရင်နှစ်ခါရှုံနေ။ဒီလိုပြောလို့ကျွန်တော်စိတ်ညစ်တတ်ဖို့မထင်နဲ့ဟော။ကျွန်တော်လည်းအသွေးနဲ့အသားနဲ့ပဲစိတ်ညစ်တတ်တယ်။ဒါပေမဲ့စိတ်ညစ်လာရင်စိတ်တက်ကြလာရင်တရားလေးထိုင်စောင့်လေးဖတ်တိတ်နေကြည့်ဒီလိုပဲဖြစ်သေးရပါပဲ။ဘဝမှာပြဿနာတွေအများကြီးရှိတယ်။ကျွန်တော်ကမိတ်ဆွေကချီးကျူးကြတယ်။နေ့ကအရေးပေါ်ချင်းနေတယ်မှာတွေ့ရတယ်တည်ငြိမ်တယ်အကောင်းမြင်တယ်ပေါ့။တကယ်လဲဟုတ်ရင်ဟုတ်မှာပေါ့။တကယ်ချင်းတွေနဲ့ဆိုပိုတည်တာတယ်။ပြဿနာတစ်ခုခုဖြစ်လာရင်စိတ်ညစ်ပြီးငိုပြီးသူတို့လုံမှာဒါပဲ။ငါတောင်ဘလို့ဖြစ်ရှင်းမယ်ဆိုတော့မတွေ့ကြဘူး။အရှိမစိတ်ညစ်လိုက်တာဆိုတဲ့အရာကိုခံလိုက်တော့ပြဿနာဖြစ်ရှင်းကမရောက်နိုင်တော့ဘူး။ရည်ကြည့်ရင်လှည့်စင်းမယ်ဆိုတဲ့စကားကိုကျွန်တော်ကသိသဘောကြတာ။ဘယ်နေရာရောက်ရောက်ပျော်အောင်နေမယ်အတတ်နိုင်ဆုံးရှင်းတတ်မယ်ဆိုတဲ့သဘောမျိုးပေါ့။အခုနောက်ပိုင်းတော့ရင့်ကျက်လာလို့လားမသိဘူး။ရည်ကြည့်လို့လှည့်စင်းရင်လှေပောက်နေရင်တော့ဟာလှေပောက်သွားပြီဆိုပြီးအကျိုးနဲ့လာတယ်ဘွာ။ကိုယ့်ကိုပြန်တွေးပြီးရှင်းမိနေတာမျိုးပေါ့။ဘဝအဆောက်တော့ပဲဆိုတဲ့စကားကိုကြားဖို့ကြားမှာပါ။ကံတရားဆိုတာလည်းရှိတရားမို့တချို့အရာတွေပြဿနာတွေအခက်အခဲတွေကသိကြပါကြုံတွေ့ရမှာပါဒါတွေကြုံတွေ့ဖြတ်တန်းနေတဲ့ချိန်မှာစိတ်ညစ်နေရင်ကိုပဲနှစ်ခါရှုံနေသင်ကိုယ်တင်တာပြန်သုံးသပ်ကြည့်သင်ရောပြဿနာတစ်ခုကိုရလာပြီဆိုရင်ဘယ်လိုဖြေရှင်းမလဲမတွေ့ပဲထိုင်ပြီးစိတ်ညစ်ထားမှာမဟုတ်အခန်းတစ်ခါပိတ်ပြီးစိတ်ညစ်တတ်တယ်လူလားစိတ်ညစ်တဲ့အထင်းမှာတော့နှစ်မျိုးနှစ်စာရှိသေးတယ်တချို့လူရပြဿနာဖြစ်ပြီးစိတ်ညစ်တယ်ဆိုပြီးဘေးရလူငိုပြပြီးဘေးရလူရအကုန်လိုက်ရှင်းမိသားစုလျာရှင်းလုပ်ရတာမျိုးတချို့ကအိပ်ရတဲ့ဝင်ကုန်နေပေမဲ့ငိုလို့ဝါရင်ထပြီးပြဿနာဖြေရှင်းကြသေးတယ်ပထမတစ်မျိုးကတော့တော်တော်ညံ့နေပြောရမယ်ဒုတိယတစ်မျိုးကတော့လူတိုင်းလိုလိုပါပဲစိတ်ညစ်နေလို့လည်းပြဿနာမပြီးသွားပါဘူးတချို့အရာတွေကရင်ဆိုင်တဲ့ရင်ဆိုင်ရမယ်အရေးစွန့်တဲ့စွန့်ရမယ်ထိတ်တိုက်တွေးတဲ့တွေးမယ်စွန့်လွန်တဲ့စွန့်လွန်ရမယ်စိတ်ညစ်ခြင်းဟာတင့်ရဲ့စိတ်အင်အားတွေဖြုန်တိနေခြင်းတသက်ပါပဲစိတ်ညစ်ခြင်းကိုဒီလိုနည်းတွေနဲ့ဖြေလျှော့နိုင်ပါတယ်။တရားထိုင်ခြင်း၊တခြင်းနာထောင်ခြင်း၊ရုပ်ရှင်ကြည့်ခြင်း၊စာအုပ်ဖတ်ခြင်း၊အစာစားခြင်း၊အချို့စားခြင်း၊ social media break ယူခြင်း၊အင်ရှင်ခြင်း၊အဝအိတ်ခြင်း၊အပြင်းသွားခြင်း၊ခရီးသွားခြင်းကျွန်တော်ရဲ့ energy ပြန်စုဆောင်တဲ့နည်းတွေပါ။တပတ်လောက်လည်းအဲ့လိုမျိုးနေခြင်းနေနေရပဲ။ပြီးရင်တော့တိုက်ပွဲဝင်ဖို့အသင့်ပေါ့။ယခုစီစဉ်ကို QQ Audio Book Channel မှာတင်ဆက်ခဲ့ခြင်းဖြစ်ပါရှင်။ညီးနေလဲအပေါ်ပါပဲ။တတိထားမိကြလာတော့မသိဘူး။လူတိုင်းကညှို့ညံ့တဲ့အမြင်လောက်ကြတယ်။
လူတိုင်းကသူတို့ဘဝသူတို့တနည်းမဟုတ်တနည်းနည်းနဲ့ညှိနေကြတဲ့လူတွေကြီးပဲငွေကြေးအဆင်ပြေတဲ့လူကအလုတ်များတောင်ညှိတယ်အလုတ်အဆင်ပြေတဲ့လူကမိသားစုအဆင်မပြေတောင်ညှိမယ်မိသားစုအဆင်ပြေတဲ့လူကငွေကြေးအဆင်မပြေတောင်ညှိမယ်ပြင်နာတတ်တဲ့လူကလောကကြီးအားလူတို့ကြည့်ပြီးညှိမယ်တနည်းမဟုတ်တနည်းနည်းနဲ့တော့လူတွေကညှိနေကြတာပဲကျွန်တော်ကိုယ်တိုင်ကပြောရရင်အရင်ကတော့အရင်ညှိညူတတ်တဲ့လူတန်းစားတဲ့မပါပေမဲ့အခုလိုကုန်စည်နှုန်းတွေတက်အလုပ်ကိုင်တွေကရှားကျန်းမာရေးအတွက်ရောဂါတွေကထူဖြစ်လာတဲ့ကာလတွေမှာတော့ကိုယ်ကိုယ်တိုင်တော့မသိပဲပါးစပ်ကညှိမိလာတာတယောက်ယောက်နဲ့တွေ့ရင်တော့နေကောင်းရလားမေးရမယ်စာကိုယ့်ဘက်ကလည်းနော်ကုန်စည်နှုန်းတွေကလည်းနော်ဆိုပြီး "तू ကညှိလိုက်ကိုကညှိလိုက်"နဲ့စိတ်ဖိစီးမှုတွေညှ့ဝေတော့တာပဲဒီလိုနဲ့ညှိထွားတာအကျင့်ကြီးဖြစ်လာတယ်လူ့ဘဝမှာလည်းစိတ်ဆွမ်းရင်ဆိုတာမယုံလို့မရဘူးစိတ်ခွန်အားအင်အားလို့ပြောရင်ပုံမှန်မလားကိုကမကောင်းတာတွေပဲတွေးမကောင်းတာတွေပဲပြောနေရင်မြင့်မြင့်သမျှမကောင်းမြင်ပြီးကိုရဲ့အကောင်းမြင်စိတ်တွေအလုံးလုံးနိုင်စွမ်းနေစီမံခန့်ခွဲနိုင်စွမ်းနေရကြပြီးအစင်မပြေရတဲ့ကြီးတဖြည်းဖြည်းထက်ထက်လာရောညှိညူနေလို့လည်းဘာပြဿနာမှဖြေရှင်းပြီးသွားရလည်းမဟုတ်ဘူးညှိနေရင်တွေးမိရင်တွေးမိရင်ထက်ညှိရင်နဲ့ပြဿနာကိုဖြေရှင်းဖို့နီလန်ကိုမရှာနိုင်တော့ဘူးစိတ်ပင်မဲ့လူပင်မဲ့ဖြစ်လာပါလေရောအဲ့ဒီအခါကျမှကိုယ့်ကိုပြန်သုံးသပ်ရတယ်မဖြစ်ဘူးငါမှ negative energy တွေ thinking တွေတအားများနေပြီဆိုပြီးညှိညူနေတတ်တဲ့အချင်းချင်းကိုဖျောက်ရတယ်ညှိညူနေလို့ဘယ်ပြဿနာမှထွေထူပြီးပြီးမသွားဘူးကျွန်တော်တို့လောက်ရမှာကဖြစ်လာတဲ့ပြဿနာပေါ့အကောင်ဆုံးကိုလုံးနိုင်တော့လုပ်ဖို့ပဲပြဿနာတစ်ခုခုရလာရင်ငါဘယ်လိုဖြေရှင်းနိုင်မလဲအကုန်မဖြေရှင်းနိုင်တော့ဘယ်နည်းနဲ့နည်းနည်းစီဖြေရှင်းရမလဲထိန်းထားရမလဲစတာကိုပဲအခုနောက်ပိုင်းတွေ့တော့စိတ်လဲတော်တော်လေးအဆင်ပြေလာတယ်။စိတ်ကအဆင်ပြေနေလူကအကြံဉာဏ်တွေထွက်ပြီးလောက်ရအကန်ရရလဲအဆင်ပြေတယ်။ဘဝမှာအဆင်မပြေရတဲ့ရှိတိုင်းအခန်းတကာပိတ်အိပ်ရတဲ့ဝင်ပြီးစိတ်ညစ်နေလို့တော့ပြဿနာပြီးသွားမှာမဟုတ်ဘူး။ဒီပြဿနာကိုငါဘလို့ဖြေရှင်းလို့ရလဲဆိုတာပဲနီလန်းရှာရမှာ။ညှိညူတန်တွေကကြာရင်တင့်စိတ်ရဲ့အခြေတတ်တွေတင့်ရဲ့စိတ်ခွန်အားတွေဝါမျိုးသွားနိုင်တယ်ဒါအပြင်ကိုကညှိနေပြီးတော့ကိုရဲ့ negative energy ကိုတခြားလူကိုမျှပေးနေသလိုဖြစ်တော့သူလည်းမကောင်းကိုလည်းမကောင်းဘူးပတ်ဝန်းကျင်မှာလည်းအဲ့လိုလူတွေတွေ့ဖို့မှာပါခဏလေးတွေ့ရတဲ့အရှိသမျှမိသားစုပြဿနာအိမ်တွင်းရေးစီးပွားရေးလူမှုရေးပြဿနာအကုန်ညှိပြနေတဲ့လူတွေပေါ့အဲ့ဒီအခါမျိုးကြတိတိတသာဖြစ်လိမ့်မယ်အဲ့ဒီလူတွေနဲ့တွေ့ပြီးရင်ကိုရဲ့စိတ်ကွန်အားတွေစိတ်အကြည်ဓာတ်တွေပါလျှော့သွားသလိုပဲကို့မှာဘာမှစိတ်ညစ်စရာမရှိရင်တော့သူကိစ္စကိုပဲဖြစ်ဖြစ်တွေးမိနေတာမျိုးပေါ့ negative energy တွေ top တွေဆိုတာကိုယ်တိုင်လည်းမမွေးမြူထားတဲ့လို့ကို့ဘေးကလူတွေကိုလည်းမျှဝေတဲ့အရာမဟုတ်ဘူးယတစကားလေးငှပြောရအောင်မယ်ဝိထုတွေရင်းရင်နဲ့ကို့ကိုယ်လည်းတုံ့တမီးရင်စဉ်းစားမိတာတစ်ခုရှိတယ်ငယ်စဉ်ကတော့ငိုချင်တဲ့အခါချစ်သူမိသားစုရှင်မှာတမင်ငိုကြတယ်မဟုတ်တာလေးကိုပုံကြီးချဲ့ပြီးတော့ကြံဖန်ငိုကြတယ်ဘာလို့ဆိုအချော့ခံကျင်လို့အလိုလိုက်ခံကျင်လို့ပေါ့အခုခုဆိုလဲငါ့ကိုကိုကကဲပါဆိုပြီးငိုပြတာပေါ့ညင့်ကျက်လာတဲ့အရွယ်ရောက်တော့ငိုကျင်တော့မိသားစုဝင်တွေရှေ့ချစ်ရတဲ့လူတွေရှေ့မှာဆိုမငိုတော့ဘူးသူတို့ရှေ့မှာဆိုအဆင်ပြေတယ်ပဲပြဿနာတစ်ခုခုဆိုလဲဒါတိတိလေးပဲအေးစေးပဲငါရှင်းလိုက်မယ်ဆိုတာမျိုးငိုကျင်လဲကြွရမှာပဲငိုတော့မှာဘာလို့ဆိုချစ်တဲ့လူပေါ်ဆိုရင်စိတ်တွေညင့်ကျက်လာရင်ကို့အကိုတို့တတ်နိုင်သလားမမြကျင်တော့ဘူးတချင်းတော်ရှိသေးရဲ့လေစိတ်ဆင်းရဲရမယ်ဆိုရင်သူလေးပဲပြေဆုံးပါစေကိုကတော့ချစ်ခံနိုင်တယ်မပြောတော့ပါကွယ်ဆိုတာမျိုးပေါ့မကောင်းတဲ့စိတ်အန္တရာယ်ဆိုရလေတဆင့်ကူတတ်တယ်ကိုယ်စိတ်ထဲဝင်လာရင်တော့မြင်မြန်မောင်းထုတ်ပြီးဖြည့်ရှင်းနေပဲရှာမယ်ဆိုတာမျိုးအကောင်းဆုံးငါတတ်နိုင်သလောက်ဖြည့်ရှင်းမယ်ဆိုတာမျိုးပဲတွေးထားရမယ်ညှိညူခြင်းကတင့်ကိုရောတင့်ပဝင်ခြင်းကိုရောအကျိုးရောက်စေပါတယ်ဘာမှဆိုရင်ဆိုင်ရတဲ့တတိဘဝမှာအလိုအပ်ဆုံးကဘာလဲဆိုရင်လက်ရှိအခြေအနေကိုအကောင်းမွန်ဆုံးနေထိုင်တတ်ဖို့ ਨੇ ဘာမှဆိုရင်ဆိုင်ရတဲ့တတိရှိဖို့ကအဓိကပဲဘဝဟာတင့်တယ်လို့မဖြစ်တယ်လို့လုံတယ်လို့လည်းမဖြစ်ပါဘူးအတက်ကြလည်းများပါသေးတယ်ဒါကြောင့်အဆိုးဆုံးအခြေအနေမှာတော့အကောင်းဆုံးနေထိုင်မယ်လို့တွေးထရုံပဲလူသားတွေကတတ်နိုင်ပါတယ်ဒီနေ့အတွက်ပဲစားစရာရှင်ဒီနေ့အတွက်စားမယ်နတ်ပြန်ကနတ်ပြန်မှာဆိုတာမျိုးပေါ့ရောက်တဲ့နေရာမှာပြောင်းနေနိုင်တဲ့လူမျိုးတွေတွေ့ဦးတယ်။သူတို့ကနေရာဒေသမရွေးချယ်ဘူး၊ဈေးမများဘူး၊တွေ့ရလူနဲ့စကားလက်ဆုံးကြတယ်။န
နေအောင်ကြည့်ကိုကြည့်တဲ့တစ်ပင်ရှိတ်ကိုခိုးတဲ့မနှက်ပြန်အတွက်လည်းအနေငယ်တွေးထားပြီးမယ်ဒီနေ့ကိုဒီနေ့နဲ့ထိုက်တန်အောင်ကုံဆုံနဲ့ဒါမှလူ့ဘဝရဲ့အနှစ်သာရပါကျွန်တော်တို့ကမနှက်ပြန်လဲရှင်တန်ခြင်းမှရှင်တန်နိုင်ပါပါစာရှုံးတာကိစ္စမရှိဘူးအရှုံးမပေးနဲ့ဘစ်မော့စကားတွေဟာစာသားတွေပါအဲ့ဒီကားထဲမှာကျွန်တော်ကိုကိုလည်းပါပါတယ်ကြည့်ပြီးကြပြီလားဗျာတကယ်ကလေအမှန်တရားတစ်ခုထပ်ပြောပြအောင်မယ်ဒီစာအုပ်ထဲမှာလူငယ်တွေစူးစားကြလို့ကျွန်တော်တစ်ချိန်လုံးပြောနေပေမဲ့စူးစားရင်အောင်မြင်မှာပါလို့ဘယ်သူမှမပြောနိုင်ပါဘူးကျမတို့ KK Channel ကို Subscribe လုပ်ရသေးဘူးဆိုရင် Subscribe နှိပ်ထားပေးပြီးဗီဒီယိုအသစ်တင်နိုင်ပြာ Note ခံလို့လည်းနှိပ်ပေးခဲ့ပါအောင်ရှင်စူးစားနေပြီးမအောင်မြင်တဲ့လူငယ်တွေလည်းရှိနေမှာပါပဲဒါပေမဲ့မစူးစားပဲနေရင်လူပြင်းဖြစ်သွားမှာပေါ့နော်ရင့်ကျက်မှုဆိုတာလက်ကားကနာကျင်စရာကြီးဥမာစူးစားလိုက်မအောင်မြင်ဘူးနော်ဆိုတာသိနေပေမဲ့ဘဝမှာစူးစားပြီးနေထိုင်ရမှာပဲလေဆိုတဲ့အသေးကရင့်ကျက်မှုပါပဲငယ်ငယ်တုန်းကဆိုရင်စူးစားတဲ့အလုပ်မဖြစ်မှအရင်ကြောက်တာအဲ့ဒီအခါကျအချိန်တွေတက်တက်ကုန်တာပေါ့လို့ထင်တာပေါ့အသက်လေးနည်းနည်းရလာတော့မစူးစားခဲ့မီမှာမလုပ်ခဲ့မီမှာပို့ကြောက်လာတယ်ငယ်ရွယ်စဉ်မှာကိုယ်ဝါသနာအတွက်မစူးစားမိတာမဖြစ်နိုင်ပါဘူးဆိုပြီးမစွန်စားမိတာဖြစ်နိုင်ခြင်းနဲ့တယ်ဆိုပြီးမလုတ်ခဲမိလို့တစ်ချိန်မှာအသက်ကြီးလာတဲ့အခါမှာနောင်တရမှာပို့ချောင်းလာတယ်။ငယ်ရွယ်မှုဆိုတာလည်းပြန်မရဘူးလေ။တချို့အရာတွေကတစ်ချိန်မဲ့လုတ်ခွင်းရှိမှလည်းအများကြီးပါ။တင့်ဝါဒနာလိုမျိုးပေါ့။ဖြစ်နိုင်ခြင်းနဲ့ပါလေကွာဆိုပြီးမလုတ်ပဲလက်လျှော့လိုက်တာမျိုးမဖြစ်စေနဲ့။ကြာရှုံးနေအောင်မြင်နေဆိုတာကကိုယ်လုံးယူလို့ရတာမဟုတ်ပေမဲ့အကောင်းဆုံးစူးစမ်းပြီးအဆုံးထိသွားကြည့်ရမယ်။ရလက်ကဘလို့ပဲဖြစ်နေပါစေတစ်ချိန်မှာအ ਨੇ ဆုံးတော့ငါစူးစမ်းကြည့်ကြတာပဲဆိုတာအရေးကြီးဆုံးပဲကြာရှုံးတဲ့ကိစ္စမရှိဘူးဒါပေမဲ့အရှုံးတော့မပေးလိုက်ပါနဲ့အတွင်းနဲ့အလုံးနဲ့စကားများယူရိုကိုရောက်တော့ကျွန်တော်အနေနဲ့အကြောင်းမှာနိုင်ငံတော်တော်များများတငယ်ချင်းတွေနဲ့တွေ့ဖြစ်တဲ့ဥရောပနိုင်ငံအားလုံးရောရုရှားတရုတ်အာရှဘတ်အစုံပဲပေါ့အဲ့ဒီဟာအမျိုးကွဲတွေစရာနဲ့ကျွန်တော်တို့နဲ့မတူတာတခုကိုကျွန်တော်သတိထားလိုက်မိတယ်အဲ့ဒါကဘာလဲဆိုရင်သူတို့ဟာအတွင်းနေပြီးစကားများကြတယ်အလုံများများလောက်ကြတယ်ဆိုတာပဲအနောက်နိုင်ငံသားအများစုကစိတ်ထဲမှာရှိအောင်ရှိတဲ့အတိုင်းထုတ်ပြောတတ်ပြီးအစင်မပြေတာကိုလည်းမပြေကြောင်းချီးမွမ်းစရာရှိတာကိုလည်းချီးမွမ်းတတ်ကြတယ်ပြဿနာရှိလဲဒဲ့ရှင်းကြရများတယ်အဲ့လိုမျိုးအခက်မတင်လို့ဒီနေ့စကားများကြပြီးရင်လည်းတော်တော်ကိစ္စဆိုနောက်နေ့ရောက်ရင်သူတို့ကအကောင့်အတိုင်းပဲတွေ့တဲ့အခါပုံမှန်အတိုင်းပဲနှုတ်ဆက်ပြီးမနေ့ကပြဿနာမနေ့ကလေးကရှင်းပြီးမနေ့ကစီမှာပဲထားခဲ့တက်ကြတာအများစုပဲကျွန်တော်တို့မျိုးတွေကတွေးတဲ့ဘက်ကိုပို့ပြီးအာတန်ကြတဲ့ခုခုဆိုအာနာလို့မပြောချင်ဘူးမလောက်ချင်ဘူးအစင်မပြေရင်လည်းမပြောဘူးတော်ရင်လည်းမချီမွန်ဘူးပြဿနာရှိရင်လည်းမပြောချင်ဘူးမရှင်းချင်ဘူးစိတ်ထဲမှာပဲအဆိုင်ခဲတွေဖြစ်နေတတ်တယ်ဒီလိုနဲ့ဆက်ဆံရေးမှာအဖို့အထက်တွေစိတ်အခက်မတင်တာတွေဖြစ်လာတတ်ပါတယ်ဘဝနဲ့ရှင်တဲ့အခါမှာလည်းဒီလိုပါပဲကိုလုံးနိုင်တာကိုလုံးလို့ရတာပဲလှုပ်လိုက်ပါအများကြီးတွေးနေတာကိုဘွားကိုကိုဖြစ်တယ်မှုကိုအပြစ်တင်တာတွေလိုတာထပ်ပေါ်ပြီးတွေးတော့နေတာတွေကကိုစိတ်ကိုပင်ပန်းစေမှာပါကျွန်တော်တို့လူမျိုးတွေကတော့ပို့ပြီးနှွေးထွေးတဲ့စိတ်ခံရှိကြတာပါပဲအားလုံးမှာအကောင်ဆုံးတွန်တွဲနေကြသလိုပဲဒါပေမဲ့အတွေးများနေခြင်းကကျွန်တော်တို့အသိဒုက္ခပေးနိုင်တယ်ကျွန်တော်တို့ရဲ့စိတ်အင်အားကိုကုန်ဆုံးစေနိုင်တယ်ဒါကြောင့်ဘဝမှာစိတ်ထဲမှာဖြစ်ပေါ်နေမှာတွေးတော်နေမှာတင်းမှထားမှာမျိုးစိုးရိမ်နေမှာမျိုးထက်အလုပ်ကိုများများလုပ်ပါစကားများများပြောပါထုတ်ဖို့ပြတာတော့များများလုပ်ပါကောင်းတဲ့အရာတွေကိုပဲစိတ်ထဲမှာတင်စီထားပါဘသူအတွက်မှမဟုတ်ပါဘူးကျွန်တော်တို့အသက်ရှူချောင်ဖို့အတွက်ပါပဲ future self ကျွန်တော်လည်းနေထိုင်ဖြတ်သန်းရင်အနာကြီးကုန်တဲ့နေတွေအစဉ်ပြေတာတွေအထီးကျန်တာတွေလုံးလုံးနေရင်ဝမ်းနဲ့နေရတဲ့အချိန်ကုန်တဲ့နေတွေရှိပါတယ်။အဲ့ဒီနေရတွေရောက်တိုင်းကျွန်တော်ကိုယ်ကို motivate ပြန်လုပ်ဖြစ်တဲ့ဤလေကိုမျှဝေပေးပါစေ။အဲ့ဒါကတော့လွန်ခဲ့တဲ့9နှစ်10နှစ်မှာတွေ့ရမဲ့ကိုယ့်ကိုယ်ကိုပုံဖော်ကြည့်ခြင်းပါပဲ။ငါရဲ့အသက်30ငါရဲ့အသက်40မှာငါဘယ်လိုလူဖြစ်နေမလဲ။ငါဘယ်လိုလူဖြစ်ချင်နေလဲဆိုတာပုံဖော်ကြည့်ခြင်းပဲ။ပို့ပြီးတည်ငြိမ်လာမယ်။ပို့ပြီးစိတ်ရှည်လာမယ်။ပို့ပြီးအေးချမ်းလာမယ်ပို့ပြီးတော်လာမယ်အလုပ်စူးစမ်းမယ်ပို့ပြီးပညာရှိလာမယ်လုပ်ငန်းတစ်ခုခုမှာအခြေချနိုင်မယ်အသက်30အရွယ်5ဆဲကျော်အသက်မှာစွတ်စွတ်ဝဝအသက်ကွဲမှုတဲ့အကြောင်းရည်ရင်းမော်ရင်ပြန်ပြောနေနိုင်မယ်အသက်35ကျောင်းမှာစာမရတဲ့အကြောင်းစာမလိုက်နိုင်လို့ဒ
depression ဝင်မှုတဲ့အသက်20ခလေးသာသာငါကိုငါပြန်တွေးနေမယ်အသက်35နှစ်အရွယ်ငါ future self မှာတော့လောကဒဏ်တွေကိုပိုပြီးတည်တည်ငြိမ်ငြိမ်ဖြတ်တန်းခြင်းနဲ့အေးချမ်းတဲ့စိတ်လေးကိုပို့လို့ခြင်းနဲ့ဘေးရလူတွေပေါ်မှာဆောင်ရှောက်နိုင်တဲ့နှွေးထွေးမှုပေးနိုင်တဲ့လူတယောက်ဖြစ်လာခြင်းနဲ့ financial အရာကိုကျင့်နဲ့အားရခြင်းနဲ့ဘဝကိုပြန်ကြည့်တိုင်းငါအကောင်းဆုံးစူးစမ်းခဲ့တာပဲပြန်မှန်းသွားပြီလို့ပြန်တွေးခြင်းနဲ့အတိတ်ကကျွန်တော်တို့ကြုံရတဲ့ပြဿနာတွေဆိုတာလေအခုကနေပြန်ကြည့်ရင်တချို့ကိစ္စတွေကဘာမှမဟုတ်ပါဘူးတချို့ကြီးမားတဲ့ပြဿနာတွေကြလဲနေတာရို့တော့ရင်ဆိုင်ကြော့ဖြတ်နိုင်ကြတာတော်လိုက်တာခံနိုင်ရှိလိုက်တာလို့ပဲကိုယ့်ကိုချီးကျူးဖြစ်ပါတယ်။ဘယ်အခြေအနေကိုမှနေအတော့မကြလိုက်တာဒီထက်ပိုလုံနိုင်ရမှာလို့အဲ့ဒီတော့တွေးခဲ့တယ်လို့မျိုးအခုချိန်မှာတွေးမိတယ်လို့မျိုးမတွေးမိပါဘူး။ဘာလို့လဲဆိုရင်လူတိုင်းကကိုယ့်ဘဝအကောင်းဆုံးဖြတ်သန်းနေရလို့ကျွန်တော်ယုံလို့ပါပဲ။အခုချိန်မှာလည်းဒီလိုပါပဲ။တင့်ကိုတင်အားမရတာတွေမကျင်တတ်တာတွေရှိချင်းရှိနေလိမ့်မယ်။ဒါပေမဲ့တင့်အကောင်းဆုံးလုပ်နေတယ်ဆိုတာကိုတင့်တစ်ချိန်ကြတည်လာမှာပါ။နာခတ်မှာပိုကောင်းတဲ့တင့်ကတင့်ကိုစီချိုးနေမှာပါ။ငါတို့စုပ်ကင်ထားနိုင်တာပြစ်စုပ်ပံပဲရှိတယ်။တင့်ရဲ့အတိတ်ကတင့်ကိုမလိုအပ်တော့လို့တင့်ရဲ့အနာဂတ်ကလည်းတင့်ကိုမလိုအပ်သေးပါဘူး။တင့်ကိုလိုအပ်နေတာကပြစ်စုပ်ပံပါ။အဲ့လိုပဲကျွန်တော်တို့ကလည်းအတိတ်ကိုပြန်ပြင်လို့မရတော့တလို့အနာဂတ်ကိုလည်း control လုပ်လို့မရနိုင်သေးပါဘူး။ကျွန်တော်တို့လုံနိုင်တာတကူကပြစ်စုံပံမှာအကောင်းဆုံးရှင်တန်နေထိုင်ကြဖို့ပါပဲပြစ်စုံပံမှာရှင်တန်မှာဒီစကားလူတိုင်းပြောကြပေမဲ့တကယ်တော့လူတိုင်းလည်းမကျင့်သုံးနိုင်ကြသေးပါဘူးလူတိုင်းဟာအတိတ်မှာအနေနဲ့အများနေမြုံနေတာအနာဂတ်အတွက်ပူပန်နေတာတွေရှိကြတာပါပဲကျွန်တော်ဆိုလည်းအနာဂတ်အတွက်တခါတလေပူပန်မှုရဲ့အခိုက်အတန့်တွေရှိတာပါပဲဒါဟာဒီနေ့အတွက်ရှင်တန်ခြင်းစာအုပ်ထဲမှာကျွန်တော်ရေးခဲ့သလိုမျိုးကျွန်တော်တို့ကပြစ်စုံပံမှာနေထိုင်ဖို့ဆိုရင်တစ်နှစ်ချင်းစီကိုကောင်းကောင်းမွန်မွန်နဲ့ဖြတ်တန်းသွားဖို့ပါပဲဒီနေ့အတွက်အလောက်ကောင်းကောင်းလှုပ်တာဒီနေ့အတွက်အစ်စ်ဖြစ်တဲ့အရာတစ်ခုကိုအချိန်တစ်ခုပေးပြီးသင်ယူတာဒီနေ့အစားကောင်းကောင်းစားတာဒီနေ့အတွက်ချစ်ရတဲ့လူတွေပေါ်တာဝန်ကျေးပေးတာဒီနေ့ကိုအကျိုးရှိရှိဖြတ်တန်းတာစာမျိုးလှုပ်ပေးဖို့ပါပဲအတိတ်နဲ့အနာဂတ်ကိုတွေးနေရင်လက်ရှိနေရာကိုအာရုံစိုက်နိုင်မှုအာနယ်လာတဲ့အခါအလုတ်ကောင်းကောင်းမလုံနိုင်တော့ဘူးအစ်စ်တော့အရာတွေကိုမလေလာမတင်ယူနိုင်တော့ဘူးအဲ့ဒီအခါအနာဂတ်မှာအကျိုးရောက်တာကိုပဲဖြစ်လာမယ်ဒီနေ့အစားကောင်းကောင်းစားပါဆိုတာဈေးကြီးတဲ့အစားအစာမှစားတော့ဆိုင်သွားစားမှအစားကောင်းစားရတာမဟုတ်ပါဘူးဘလောက်အလုတ်များနေပါစေမနက်နေ့လည်းညစာသုံးနှစ်စာလုံးမပြတ်မကွက်စားတာအဟာရပြေဝအောင်စားတာတနက်စာလွတ်သွားရင်နောက်တနက်ကိုသိချစားပေးတာဒီလိုအသေးစိတ်လေးတွေနဲ့ကိုယ်ချမ်းမာရုံနေ့တိုင်းဂရုစိုက်သွားတာမျိုးပေါ့ချစ်ရတဲ့လူတွေနဲ့ဆက်ဆံရေးအကြောင်းဆိုလဲအနာဂတ်အတွက်အများကြီးပိုတွေးပြီးပူပန်နေတာထက်အနာမရှိတော့လေကိုယ့်ဘက်ကတာဝန်ကျေပြီးဂရုစိုက်ပေးတာမျိုးပို့ပြီးအားထားလုပ်ကြမှာပါလူသားတွေကကံကြမ္မာဘလောက်များထိန်ချုပ်နိုင်မှာမို့လို့လေဒီနေ့အတွက်ပဲအာယုံစိုက်ကြည့်ပါတဲ့ဘဝမှာပြင်ဆင်စရာတွေ၊တင့်အကျင့်တွေကိုပြုပြင်ချင်တာတွေ၊ပိုကောင်းအောင်ဘလို့နေရမယ်ဆိုတာတွေကိုသိလာမြင်လာတဲ့အခါပိုပြီးကောင်းတဲ့လူတယောက်ဖြစ်လာပါလိမ့်မယ်။ဒီနေ့အတွက်ပဲအရင်တွေးပါဆိုတာအနာဂတ်ပလန်မထားနဲ့ဆိုတာမျိုးနဲ့လုံးဝမတူပါဘူး။စာမုပ်ပဲအောင်ဖို့စာပုံမှန်ချက်ရမယ်ဆိုတာမျိုးပေါ့။အနာဂတ်ပလန်ဆိုတာကကိုဖျားရမယ်စာမုပ်ပဲလိုမျိုးပဲ။ပြစ်စုံပံဆိုတာကတော့ကိုစားကြက်ရမယ်ကာလာပဲကံကြမ္မာသူ့လို့သူ့လုံးလိမ့်မယ်ကိုကကို့အလုပ်ကိုလုပ်ယုံပါပဲရွေးချယ်ပြီးလှုပ်ဆောင်ရမှာပါပဲဘဝမှာလူတိုင်းကကိုပါဖြစ်ချင်တယ်ဆိုတာကိုသိတာမဟုတ်ပါဘူးကျွန်တော်တို့ဘလို့အတက်မိုးဝမ်းကြောင်းပြုချင်တယ်ဘလို့စီးပွားရေးလုပ်ငန်းလုပ်ချင်တယ်ဆိုတာလူတိုင်းကသိချာသိကြတာမဟုတ်ပါဘူးလူငယ်ဘဝမှာကိုပါဆက်လုပ်ရမယ်မသိလို့လမ်းပြောက်တဲ့နေရာတွေအများကြီးပါပဲ ဘာမေးချယူရမလဲမသိလို့ဘာဝါဒနာပါလဲမသိလို့ဘာလုပ်ချင်လဲသိချာမသိလို့စတာတွေပေါ့လူအများစုကအဲ့ဒီအတိုင်းပါပဲငါတော့တအားအောင်လုပ်ချင်တာဆိုပြီးသိချာမောက်တည်တဲ့လူကတော့ကံကောင်းတဲ့လူပေါ့ကျန်တဲ့လူတော်တော်များများတော့ဘာလုပ်ချင်လဲဆိုတာထက်ငါတော့ဘာကိုလုပ်ကြည့်မယ်ဆိုပြီးရွေးပြီးလုပ်ကြရတာပါငါဒီမိကြောင်ရွှေမယ်ငါဒီနယ်ပယ်သွားမယ်ငါဒီလုံလုံမယ်ဆိုရင်အများကြီးထဲမှာကိုဖြစ်ချင်လုံတာမရှိဘူးဆိုရင်လေကိုနဲ့အဆင်ပြေနိုင်တာဒါလို့ကြည့်လည်းမဆိုပါဘူး
ဒါလောက်ကြည့်မယ်ဆိုပြီးရွေးပြီးဖြစ်အောင်လုပ်ရတာအောင်မြင်အောင်စူးစမ်းရတာပါကျွန်တော်လည်းလမ်းပြောင်းလို့စိတ်နေရာရက်တွေအများကြီးပါဘယ်စီကိုသွားပြီးဘယ်စီကိုရောက်မှလဲမသိတဲ့ရက်တွေပေါ့ကိုပါဖြစ်ချင်မှလည်းမသိတော့ပါဘူးအဲ့ဒီအချိန်မှာတစ်ခုခုပဲရွေးပြီးအကောင်းဆုံးဖြစ်အောင်စူးစမ်းလို့ပန်းထိုင်အောင်ရောက်အောင်သွားပါတဲ့ကိုပါဖြစ်ချင်လာတယ်ဆိုတာကျွန်တော်နှစ်ပေါင်းများစွာစဉ်းစားတော့မသိခဲ့ပါဘူးဘယ်တော့မှသိမလဲဆိုတာလည်းမသိဘူးအဲ့ဒီအချိန်မှာတိရမစစူးစားရမယ်ဆိုရင်အရန်နောက်ကျသွားမှာပါဒါကြောင့်ကျွန်တော်တို့ကရွေးချယ်ချင်တာမရှိတော့ရင်အသင့်တော်ဆုံးတစ်ခုရွေးချယ်ပြီးပန်းနိုင်ထိရအောင်စူးစားရမှာပါအိမ်မက်ဆိုတာရှာဖွေရတာလည်းဟုတ်တယ်လို့တိဆောက်ရတာလည်းဟုတ်ပါတယ်ခရီးဘလောက်ရောက်ခဲ့လဲဆိုတာကပိုအရေးကြီးတယ်လူတွေကမွေးဖွားလာခြင်းရွေးချယ်နိုင်ခွင့်မရှိတဲ့အတွက်ကျွန်တော်တို့ဟာဘယ်နိုင်ငံမှာမွေးလာတယ်၊ဘယ်နေရာမှာမွေးလာတယ်၊ဘလို့မိဘအစီမှာမွေးဖွားလာတယ်ဆိုတာကိုရွေးချယ်ပိုင်ခွင့်မရှိကြပါဘူး။ဒီလိုပဲတချို့သောဘဝတရားအခြေအနေတွေကိုကျွန်တော်တို့ကိုယ်တိုင်ကရွေးချယ်ပိုင်ခွင့်မရှိကြပါဘူး။လူတိုင်းက24နာရီပိုင်ကြရဆိုရင်ပဲအဲ့ဒီ24နာရီမှာစူးစမ်းကြမယ်ဆိုရင်ပဲတကယ်လက်တွေ့ကွာမှာတော့ဘဝရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့စတောက်နေထိုင်မှုရာနေ့စဉ်အလုံးလုံးနေကြတဲ့လူတွေအားလက်ချင်မရတဲ့လူတွေတောင်အများကြီးပါပြည့်စုံတဲ့မိသားစုရဲ့ကလေးတွေကပညာအေးဆေးစွာရှာနိုင်ပေမယ့်မပြည့်စုံတဲ့မိသားစုစီရကလေးရတော့တော်နေသည့်တိုင်အောင်သူ့မှာတခြားပူပန်စရာဘဝအခြေအနေတွေကအများကြီးရှိနေသေးတာပါပဲလူတိုင်းရဲ့ဘဝတုံညာစကြတာမဟုတ်ပါဘူးတချို့က10လောက်ကစကြတာတချို့က1000လောက်ကစပြီးသက်တောင်းဖြစ်လာကြတာဒါကြောင့်1000လောက်ကစပြီးတက်တောင်းဖြစ်နေတဲ့လူရဲ့ဘဝကိုကြည့်ပြီးကိုကတုံညာစနေရတဲ့ဘဝကိုငါကတော့တက်တောင်းမရောက်ပါလားဆိုပြီးကိုကိုစိတ်အားငယ်နေလို့မရဘူးကိုကတုံညာစပြီး9000ရောက်နေတဲ့ဆိုရင်ဒါကိုအနေနဲ့ဘဝခီကိုစူးစမ်းပန်းစားရှောက်လာခဲ့တာပဲဘလောက်အမြင့်ကိုရှောက်နေပြီလဲဆိုတာထက်ငါရဲ့စမကနဲ့ငါဘလောက်ရှောက်လာနိုင်ပြီလဲဆိုတာကပိုအရေးကြီးတယ်ကံကိုမထိန်ချုပ်နိုင်တဲ့ဆုံးကိုကိုပဲထိမ့်ချုံနိုင်ကြမယ်မဟုတ်လားကားနဲ့မောင်းသွားတဲ့လူကမြန်မြန်ဝေးဝေးရောက်ရင်တော့စပင်းစီလာတဲ့ငါတန်တန်မာမာနဲ့ဘလောက်ထိခရီးရောက်လာပြီးပြီဆိုတာကိုဘဝမှာတခါတလေကိုကိုကိုအပိတ်တက်ဖို့လဲလိုသေးတယ်ကျမတို့ QQ Channel ကို Subscribe လုပ်ရသေးဘူးဆိုရင် Subscribe နှိပ်ထားပေးပြီးဗီဒီယိုအသစ်တင်နိုင်ပြအောင်လို့ဒီခေါင်းလောင်းလို့လဲနှိပ်ပေးခဲ့ပါအောင်ရှင်အမြဲပျော်နေမှဖြစ်မှာလားအခုနောက်ပိုင်းပျော်ပေးနေရတာဝိတ္တရားတစ်ခုလိုဖြစ်လာသလားလို့တော့ကျွန်တော်ခံစားရတယ်။ကျွန်တော်လည်းရှေ့မှာရေးဦးတဲ့အတိုင်းပျော်ရွှင်ခြင်းလမ်းညွန်ပေါ့။အဲ့လိုပဲအခုနှစ်တွေမှာပျော်ပျော်နေဆိုတဲ့စာအုပ်တွေအများကြီးထွက်လာတယ်။အဓိကကတော့လူရဲ့ချင်းချင်းစေတနာတွေပါပဲ။ဒါမှမဟုတ်တယောက်ကပျော်ပျော်နေနော်လို့ပြောတာအပြစ်စကားဖြစ်ကောင်းဖြစ်နိုင်ပေမယ့်တွေ့သည်မြင်သည်မြလူတိုင်းကပျော်ပျော်နေလို့ပြောနေရင်တော့ကိုကမပျော်မဖြစ်ကိုပျော်ပြပေးနေရမယ့်ဝိတ္တရားလို့ဖြစ်လာတယ်။အဓိကကပျော်ရွှင်တယ်ဆိုတာထက်စိတ်လေးကိုအေးချမ်းချမ်းထားတတ်ဖို့အရင်စူးစမ်းမှာပါပျော်ရွှင်တယ်ဆိုတာမျိုးကြာထိစုကြီးပေါက်တယ်လို့မျိုးဇီဝရေးအတွက်အရန်ချီမာတဲ့အခွင့်အရေးရလိုက်တဲ့အခါမျိုးမိသားစုတွေကတယောက်ယောက်ကအောင်မြင်တာမျိုးကိုယ်တိုင်အရန်မျှော်လင့်ထားတဲ့အရာအဆင်ပြေသွားတာမျိုးဆိုရင်တော့သိချာတယ်ဒါ happiness ပေါ့အရန်ပျော်တာပဲငါအရန်ဝမ်းသာတာပဲငါစူးစမ်းရတဲ့အရာထင်ပြီပေါ့တိုင်းမဲ့ဒီလိုအောင်မြင်မှုအဆင်ပြေမှုကအမြဲမဖြစ်နိုင်ပါဘူးနေ့တိုင်းမကြုံတွေ့နေနိုင်ပါဘူးအဲ့လိုနေရဆိုရင်တော့ထုခဲ့ပြီးဘယ်ပျော်နေပါမလဲနော်နောက်လူတွေမှာအကျင့်တစ်ခုရှိသေးတယ်ဘလောက်ပဲရှာပါတဲ့အရာဖြစ်နေပါစေသင်ခဏခဏရှာနေအဲ့ဒီရာဟာသင်အတွက်ပျော်စရာမကောင်းတော့ဘူးရှာရှာပါပါနဲ့တစ်ခါတလေရတဲ့အရာသာပို့ပြီးပျော်စရာပါဒါကြောင့်အမြဲပျော်ဖို့ဆိုတာမဖြစ်နိုင်ဘူးဘဝမှာအဆင်ပြေတာတွေအရင်များနေလေပျော်တယ်ဆိုတဲ့ခံစားချက်ကိုခံစားရတာရိုးသွားမှာပါဒီလိုမဖြစ်ဘူးမထင်ပါနဲ့ချို့တဲ့လူတွေပဲတက်သေးကြတာစိတ်ဆင်းရဲကြတာမဟုတ်ပဲကဘာကျော်ဆယ်လေးတွေအချမ်းသာဆုံးပုံကိုယ်တွေတောင်တက်သေးကြတာပါပဲအဲ့ဒီအခါကျဒီလိုလူတွေရဲ့ဘဝမှာငွေအောင်မြင်မှုအတိုင်းဝိုင်းအားလုံးပြည့်စုံနေရတဲ့ဘာလို့တက်သေးရလဲလို့တွေးမိကြမယ်တကယ်ကလူတွေကသူတို့မှမရှိတဲ့အရာတခြားလူတွေစီမှာရှိနေရင်ဒီလူသိပ်ပျော်နေတာပဲလို့ထင်ကြတာအမှန်တော့လူတွေကကိုယ်မှမရှိတဲ့အရာတွေအတွက်ပဲစဉ်းစားပြီးစိတ်တော်ကရောက်နေကြတာပါကျွန်တော်ပြောသလိုပဲခဏခဏရှာတဲ့အရာတွေအတွက်
လူတွေကမပြောတတ်တော့ဘူး။အောင်မြင်မှုငွေကြေးအချက်အကုန်ပေါ့။ပျော်ရွှင်မှုမူလတဲ့ဆင်။ဘဝရဲ့အခြေခံလိုအပ်ချက်တွေမပြည့်ပဲနဲ့ပျော်ဖို့ဆိုတာမဖြစ်နိုင်ဘူး။ဒါကိုဒီနှစ်တွေမှာကျွန်တော်သိလာတယ်။ငါဟာအယူပဲ။အဲ့လိုလူတွေဘဝကိုပျော်ပျော်နေဖို့ဘာလို့ပြောမိတာလဲ။သူတို့နေရာမှာငါဆိုရင်ရောပျော်ပါမလား။မပျော်ဘူးလေဆိုပြီးကိုယ့်ကိုပြန်ဆုံးမရသေးတယ်။ဒါပေမဲ့ကျွန်တော်ဘဝလဲအရင်မိကိုခင်ပြီးပြည့်စုံနေတဲ့ဘဝမဟုတ်ဘူး။တုံညနဲ့စာလာပြီးအခုမှတစ်ဖြစ်တုံးရှိသေး။တုံညကိုပြန်ရောက်ရင်လဲတုံညနဲ့ပြန်စားမယ်လို့ကိုယ့်ကိုအားပေးနေရတဲ့ဘဝမျိုးပဲ။အဓိကကဘဝမှာအခြေခံလွဲချက်ဖြစ်တဲ့နေဖို့စားဖို့အခြေခံအသုံးစရာတွေလောက်ငါဖို့ဆိုတာကိုအရင်စူးစမ်းရမယ်။အဲ့လိုဘဝမှာအလုပ်ဆိုလဲပြောပြောမပြောပြောအသက်ရှင်နေထိုင်ရေးအတွက်လုပ်ရမယ့်ကာလရှိတယ်။ဘဝမှာပျော်ဖို့ရာစူးစမ်းရမယ့်ကာလရှိလို့မပျော်လဲအသက်ရှင်ဖို့ပဲငါစူးစမ်းနေထိုင်မယ်ဆိုတော့ကာလလည်းလိုသေးတယ်။လူတိုင်းရဲ့ဘဝမှာစူးစမ်းရုံခံရတဲ့ကာလတွေရှိတတ်ကြတာပဲ။အစင်မပြေတဲ့နှစ်တွေတည်ချပေါင်းကြုံရမှာပဲ။အဲ့ဒီအခါမျိုးမှာလည်းပျော်ပျော်မပျော်ပျော်ဖြတ်တန်းရမှာပဲ။ဘဝကိုအရှုံးမပေးနဲ့ဆိုတဲ့စကားဒီလိုအချိန်အခါမျိုးအတွက်ထားခဲ့တာဖြစ်မယ်။ဖြစ်လာသည်များအကောင်းဆုံးဖြစ်ရှင်မယ်ဆိုတဲ့စိတ်ငါအကောင်းဆုံးစူးစမ်းမယ်ဆိုတဲ့စိတ်စတဲ့အတ္တမှုတွေနဲ့နေထိုင်ရတရားမယ်ဘဝရဲ့လိုအပ်ချက်ကိုအရင်ဖြစ်ရမယ်ကာလတွေရှိရယ်10နှစ်လဲကြာခြင်းကြာမယ်15နှစ်လဲကြာခြင်းကြာမယ်ဘာသာရေးရာကျင့်တော့ကျွန်တော်တို့ကလူဖြစ်ရခြင်းဒုက္ခကိုသိကြဖို့လူဘဝကိုရှာခဲ့တာမို့ဘဝကြီးကပျော်စရာလည်းမကောင်းဘူးလို့ငြင်းနေစရာတော့မလိုတော့ဘူးကျွန်တော်တို့လုံနိုင်တာအတ္တမီဖြတ်တန်းကြဖို့ပဲဘဝကနေဝင်တလဲနေထွက်တလဲကျွန်တော်တော့ဘဝအရှုံးမပေးခြင်းဘူးအရှုံးတွေများတဲ့လောကကြီးမှာကိုယ့်ဘဝကိုတော့အရှုံးမခံနိုင်ဘူးဒါကြောင့်ကိုယ့်ကိုအကောင်းဆုံးတဲ့အထိမပေးနိုင်ရင်တော့ဘဝကိုတတ်နိုင်သလောက်အကောင်းဆုံးဖြတ်တန်းကြမှာပါပဲဘဝရဲ့အခြေခံလိုအပ်ချက်တွေအရင်ဖြေပါပြီးမှပျော်ရွှင်မှုကိုရှာပါအတမဆန်ခင်အနာအရင်ခံဖို့လိုပါတယ်လူမှုရေးဆိုင်ရာကျင့်ဝတ်များဆက်ဆံရေးတကူအဆုံးတက်သွားတဲ့အခါကိုကိုကိုသင်ခန်းစာယူပါကျွန်တော်ကတော့မျက်ပြန်တိုင်းမှာပိုကောင်းတဲ့လူတယောက်ဖြစ်ချင်တဲ့အတွက်ဘယ်အခြေအနေမှာမဆိုကိုကိုပဲတုံ့တန်နိုင်အောင်ကြိုးစားပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဘဝမှာထိမ့်ချုံနိုင်တာဆိုလို့ကိုကိုပဲရှိလို့ပါဘဝဆိုတာခရီးတစ်ခုလိုပါပဲဘယ်နေရာပဲခရီးထွက်ထွက်ဒီခရီးမှာဘာလို့နိုင်နေငါတော့ဘာယူသွားဖို့မေ့ခဲ့တယ်ဘာလို့ဖို့မိခဲ့ရဆိုတာမျိုးနဲ့နောက်တစ်ခေါက်ဆက်ဆံရေးတကူကိုခရီးထွက်ရတဲ့အခါမျိုးမှာပို့ပြီးမိမိကိုယ်ကိုအတွက်ရောသူတစ်ပါးအတွက်ပါတာဝန်ကျေရလူဖြစ်အောင်စ조사ရပါတယ်။ဒီနေရာမှာနှစ်ပိုင်းခွဲပြောရရင်မိမိကိုယ်ကိုတာဝန်ကျေအောင်စ조사ရတယ်။အဓိကတော့ state trauma မရဘူးပါပဲ။လူတွေကိုဘဝတွေကိုဝင်ကွင်းရောထွက်ခွင်ရောပေးထားနိုင်မို့ဆိုတာ regular တဲ့ကိစ္စတော့မဟုတ်ဘူး။နုနယ်တဲ့နှလုံးသားအတွက်ဒီလိုကိစ္စမျိုးတွေကအလွယ်တကူတန်ရာရနိုင်တယ်။နှလုံးသားတကားတွေကိုဖွင့်ထားဖို့ဆိုရင်မိမိကိုယ်ကိုအရင်လုံလောက်စွာချစ်တတ်ပြီးတစ်ဖက်လိုလည်းချစ်တတ်ဖို့ရလိုသေးတယ်။နှလုံးသားတွေကထိလွယ်ရှာလွယ်ပါတယ်။ဒါပေမဲ့လူပိသားဟုဆိုနှလုံးသားတကားတွေကိုဖွင့်ထားရမှာပါပဲ။ဒါကြောင့်ဆက်ဆံရေးတိုင်းကိုအကောင်းဆုံးဆက်ဆံပေးပြီးဖတ်ခွာသွားတဲ့အခါလည်းသူ့အပြက်တွေငါ့အပြက်တွေဆိုတာထက်ကိုယ်လန်းကိုယ်သွားကြရလို့ပဲသတ်မှတ်ရပါတယ်။ကိုယ်နှလုံးသားကိုကိုယ်တိုင်းနှစ်သိမ့်တက်ရပါတယ်။ဘဝမှာမိမိကိုယ်တိုင်းကပထမပါပဲ။လူတိုင်းကကိုယ့်ကိုယ်အချစ်ဆုံးမှာဒါပေမဲ့ချစ်ပုံချစ်နေမတူကြတာကိုယ့်ကိုယ်မချစ်တတ်ကြတာပဲရှိပါလိမ့်မယ်။တချို့ဆက်ဆံရေးတွေမှာကျွန်တော်တို့ကကိုယ်မာနအရန်ချပေးကြတာတွေ။တချို့ဆက်ဆံရေးတွေကလည်းမာနတွေအရန်ထားကြတာတွေ။တချို့ဆက်ဆံရေးတွေမှာကိုယ်ကပဲတစ်ချိန်လုံးပေးနေတဲ့အခါကိုယ်ပေးတဲ့အရာတွေကတန်ဖိုးကျလာတာတွေ။အခါတလေကြဒီဆက်ဆံရေးမှာပဲနှိမ့်မြုပ်ပြီးဘဝတက်လန်းပန်းအာရှော်မိတာပဲဒီဆက်ဆံရေးတော့အချိန်မပေးပဲအရန်အလှန်လုံမိတာပဲလူတွေကိုလွယ်လွယ်တုံ့တက်မိတာစတဲ့ငါဘာတွေလွန်သွားလဲငါတော့ဘာတွေပိုသွားလဲဆိုတာကိုအမြဲပြန်တုံ့တက်ပြီးနောက်ဆက်ဆံရေးမှာငါဘာလေးစင်ချင်ရမယ်ဘာတွေတော့ပိုပေးရမယ်ဆိုတာမျိုးစတာတွေပဲအမြဲစင်ချင်ဖြစ်ပါတယ်သူတစ်ပါးပေါ်လဲတာဝန်ကျေအောင်စူးစားရတယ်ကျွန်တော်တို့ကိုယ်တိုင်ကကိုယ်စိတ်ကမတိချာမရေရာနဲ့သူတစ်ပါးကိုတွားရှုပ်ခဲ့တဲ့ဆက်ဆံရေးတွေမှာအများကြီးပါပဲတကယ်ဆိုကိုယ့်ရဲ့ခဏတာစိတ်တာယာမှုအတွက်တစ်ဖက်လူရဲ့အချိန်ကိုဖြုံပြတာစိတ်တို့လှည့်စားတာကောင်းတဲ့အရာတော့မဟုတ်ပါဘူးဒါကြောင့်ဆက်ဆံရေးတကူအဆုံးတတ်တဲ့အခါငါရောသ
tu po ba long ke le so ra ye naw ta khaw cha yin di lo ma phet se chin mu so le lu da san mu the sin sa bo lo ba ye ti ke so lu re ha lo ga dan ye nait san mu re cha ma a lu le khan sa ni ya pi da ba chin lo a chin chin that nait sa sia ma lo bu ma ho la tu da ba khan sa chat ko le the sin sa pe bo lo ba ye လူတိုင်းကအမြဲတမ်းကိုယ်ခံစားချက်ရှိတဲ့တင်ပြီးတစ်ဖက်လူတို့မစင်စားဘူးဆိုရင်ဒါဟာ selfish ဖြစ်တာပါပဲ။ငါတော့ငါနေချင်လို့နေ၊ငါလုပ်ချင်လို့လုပ်မှာ၊ငါစိတ်ခံစားချက်အဓိကပဲ။ငါရက်တက်ချင်ရက်တက်လိုက်မှာ၊ငါအော်ငေါက်ချင်အော်ငေါက်လိုက်မှာ၊ငါသွားချင်သွားမယ်၊လာချင်လာမယ်၊စရည်အားလုံးကတကူကောင်းဆန်တဲ့အတွေ့တွေပါ။မိသားစုတစ်ခုမှပဲဖြစ်ဖြစ်ပေါင်းတင်ဆက်ဆံရေး relationship စရည်အားလုံးကသူတစ်ပါးရဲ့ခံစားချက်ကိုလည်းချဲ့ပြီးစဉ်းစားပေးဖို့လိုတယ်။အ ਨੇ ဆုံးမချစ်တော့ရင်တော့သူ့ဘက်ကိုမငှဲ့တော့ဘူးဆိုတာမဖြစ်တင်ပါဘူး။ဘာဖြစ်လို့လဲဆိုရင်လူ့ကျင့်ဝတ်ထဲမှာကကိုယ့်ကြောင့်အစုံတရားကိုစိတ်နှောက်ရှက်ဖြစ်အောင်မလုပ်တင်လို့ပါပဲ။ကိုချစ်ရတဲ့လူဆိုပို့တော့ဂရုစိုက်ရပါအောင်မယ်။တစ်ဖက်ကလည်းနားလည်ပေးဖို့လိုအပ်သလိုကိုယ့်ဘက်ကလည်းလိုတာထပ်ပို့ပြီးအခွင့်အရေးမယူမိဖို့လိုပါတယ်။ဖုန်းလဲကင်ကျင်မှကင်မယ်၊စာလဲပြန်ကျင်မှပြန်မယ်။အဆက်အသွယ်မလုပ်ဘဲလဲပျောက်ချင်းပျောက်သွားမယ်။စိတ်အစင်မပြေရင်လဲပျောက်နေမယ်။စတာမျိုးတွေကလဲအမြဲလုံနေလို့ကောင်းတဲ့အရာတော့မဟုတ်ပါဘူး။အလုံများနေလို့ပင်ပန်းနေလို့ဖုံးမကင်နိုင်ဘူးကတော့တစ်မျိုးပေါ့နော်။ဆက်ဆံရေးတွေအားလုံးကကြိုးလေးတစ်ချောင်းလိုပဲအ short အတင်းနဲ့တွားရမှာ။တစ်ဖက်လူကလဲအကုန်လုံးလိုက်ချုပ်ချဲပြီးနားမလဲပေးလို့မရသလိုတစ်ဖက်ကိုကြီးငါပါလုံလို့နေရနားလဲပေးရမှာပေါ့ဆိုပြီးလဲပြောလို့မရပြန်ဘူးအိမ်ကအမေပုံစံရင်မကင်နိုင်တာစားကိုကတော့မအားလို့မကင်ဘူးအမေကတော့တခုခုဖြစ်ပြီလားဆိုပြီးစိတ်ပူနေနိုင်တယ်အဲ့ဒီခါကျမအားလို့မကင်လိုက်နိုင်တာတော့အားတာနဲ့အမေရဲ့အလုံများနေလို့နော်အားလုံးစင်ပြေတယ်ဆိုပြီးပြန်အကြောင်းကြားပေးတာမျိုးအားစားဆက်ဆံရေးတွေမှာလေးစားမှုရှိတင်တာပဲတစ်ဖက်ကလည်းအားတိုင်းတစ်ချိန်လုံးပုံစံနေတာမျိုးမလုပ်ဖို့လိုသလိုကိုကလည်းတစ်ဖက်ကိုဒလေးတစားနဲ့ပြန်တုံ့ပြန်ဖို့လိုတယ်ပေးရမဆိုပါအချင်းချင်းတယောက်ခံစားချက်တယောက်နားလည်ပေးဖို့နဲ့သူ့ဘက်ကိုလည်းငှဲ့ကြည့်ပေးမယ်ဆိုရင်တော့ရောဂါကြီးကပိုပြီးလှပမှအမှန်ပါပဲမိမိဘက်ကအသင့်ဖြစ်မှ relationship တစ်ခုကိုတည်ဆောက်ပါတဲ့အနေနဲ့အခုချိန်မှာ relationship တစ်ခုအတွက်အဆင့်သစ်ဖြစ်ပြီလားဆိုတဲ့မေးခွန်းကိုတင့်ကိုတင့်မေးဘူးပါလား relationship တစ်ခုအတွက်ကိုအချိန်ပေးနိုင်ပြီလားရိုးသားနိုင်ပြီလားတံပိုးထားနိုင်ပြီလားချစ်နိုင်ပြီလားဘဝကိုတစုံတစ်ယောက်နဲ့အတူတွဲသွားနိုင်ပြီလားစတဲ့အခြေခံချက်တွေကိုရင်ဆုံးမိမိကိုယ်ကိုပြန်မေးရတော့မယ်တခြားနေရာတွေမှာခလေးဆန်လို့မရသလိုအသက်တွေကြီးလာနေများ relationship မှာခလေးဆန်နေရင်လည်းမရည်ရွယ်ပဲနဲ့ကိုယ်ဟာစိတ်တန်ရာတွေရလိုက်တခြားလူတွေကိုစိတ်တန်ရာပေးမိလိုက်တဲ့အချိန်တွေကုန်နေကြမှာပဲလူတွေကိုယ်တိုင်ကအဆင်သင့်မဖြစ်သေးပဲ relationship တခုကိုရင်ခုန်လိုက်ုံနဲ့မြန်မြန်ဆလိုက်ကြတာများတယ်။ပြီးတဲ့အခါမှာအချိန်မပေးနိုင်လို့လူတယောက်ကိုမချစ်နိုင်သေးလို့ဘဝကရုန်းကန်နေရတော့မို့ပျော့ကျင်သေးလို့ရွေးချယ်ကျင်သေးလို့စတဲ့အကြောင်းပြချက်တွေအမျိုးမျိုးနဲ့ခလေးဆန်ဆန်အပြန်လဲထားခဲ့ကြတာပဲ။ဘာလို့လဲဆိုရင်ခလေးဆန်ဆန်ပဲစတင်ခဲ့ကြတာမို့လို့လေ relationship တခုမှာအချိန်လဲပေးရပါမယ်။relationship ကအချင်းချင်း communication ရှိနေဖို့လိုတယ်။အနည်းဆုံးတစ်နှစ်တစ်ခေါက်လောက်တော့ဖုန်းခေါ်ပြီးဒီနေ့ဘာတွေလုပ်ခဲ့တယ်ဘယ်လိုရှိတယ်အဲ့ဒီဘက်မှာရောအဆင်ပြေလားထမင်းစားပြီလားမေးတာမျိုးပေါ့။ဒါဟာအရေးမကြီးဘူးထင်ရပေမဲ့အရေးကြီးတဲ့စိတ်ပိုင်းပဲ။ long distance relationship ဆိုရင်ပို့လို့တော့အချိန်တစ်ခုတတ်မှတ်ပေးတာပေါ့လိုအပ်သေးတယ်။နှစ်ဖက်စလုံးကဒီဆက်ဆံရေးကိုတန်ဖိုးထားတယ်။မပြတ်တောက်ချင်ဘူးဆိုရင်မတူညီတဲ့အချိန်တွေတစ်ဖက်မှာနေတစ်ဖက်မှာညာတစ်ဖက်ကအိယာထားတစ်ဖက်ကအိယာဝင်ချင်းဖြစ်နေရင်တော့နှစ်ယောက်တူ communicate လုပ်ဖို့ရအချိန်တကူတတ်မှတ်ပေးတာမျိုးကကိုတိဆောက်ထားတဲ့ relationship ပေါ်တန်ဖိုးထားခြင်းပဲချစ်ရတဲ့လူတွေနဲ့ပဲချိန်ကုန်မှာထိတ်တရော quality time ရိုးသားနိုင်ပြီလားအခုခေတ်လူတွေကတော့ရွေးချယ်ချင်ကြတဲ့စိတ်တွေများတယ်ထင်ပါတယ်ဒါကလည်းလောကကြီးဟာရွေးချယ်စရာများလာအောင်နော်ဒါပေမဲ့ကိုနဲ့တူတဲ့လူကိုပဲရှာဖို့လိုတယ်ကိုက serious သမား old kind ဆန်ဆန်လို့ဖြစ်ပြီးတစ်ဖက်လူက pressure ပဲဖြစ်ဖြစ်နဲ့ dating နဲ့လုပ်ပြီးလူတွေအများကြီးတောင်မှပြန်ရွေးချယ်တဲ့လူမျိုးဆိုကိုပဲအသေးတွေ꽌နေရမှာပေါ့အဲ့ဒီလိုပဲကိုကရွေးချယ်ချင်တဲ့လူဖြစ်နေပြီး relationship ကို
serious ထားတဲ့လူကိုတွားပြီးကစားမိရင်တစ်ဖက်လူကိုစိတ်တန်ရာပေးစေတာပါပဲ။ဖောက်ပြန်တယ်ဆိုတာလည်းမျိုးသားချင်းပါပဲ။အနည်းဆုံးတော့လူတစ်ယောက်ကိုရွေးချယ်ပြီးအဲ့လူတစ်ယောက်ပေါ်မှာပဲရိုးသားမှုရှိနိုင်မှာတေချာမှာဆက်ဆံရေးတစ်ခုစတဲ့မှာတန်ဖိုးထားနိုင်ပြီလား။စကားတစ်ခုရှိတယ်။ခဏတစ်ဖြုတ်ကောင်းတာတော့ဘယ်သူမှစော်လုံနိုင်ပေမဲ့အမြဲကောင်းတာမျိုးအမြဲအတူရှိပေးနေတာမျိုးကတော့တကယ်ချစ်တဲ့လူအားမှလုံနိုင်တာပါ။ဒါကြောင့်ကိုက serious ဆက်ဆံရေးတစ်ခုတည်ဆောက်မယ်ဆိုရင်အချိန်ယူပါ။ကို့အကြောင်းတွေပေးသေးပါ။သူ့အကြောင်းတွေသိအောင်စူးစမ်းပါ။ဒီလိုနည်းရနဲ့အချိန်ယူပါ။ပြီးရင်တော့ကိုနဲ့သူ့ရဲ့ဆက်ဆံရေးတန်ဖိုးထားပေးမယ်။ကိုကလည်းဒီလိုနဲ့ငါနဲ့ဆက်ဆံရေးလေးကိုတော့တန်ဖိုးထားမယ်ဆိုတော့အသိဝင်တဲ့လူအပြန်လဲဆုတ်ကင်ထားပေးမယ်လူသားရွေးချယ်ပါ။ဘဝကိုစုံတယောက်နဲ့လက်တွဲသွားနိုင်ပြီလားဒီတပုတ်လုံးကရေရှည်တည်တံ့တဲ့ဆက်ဆံရေးတစ်ခုကိုတည်ဆောက်ခြင်းနဲ့လူတွေအတွက်ရေးတာဆိုတော့အဲ့လိုဖြစ်ဖို့စဉ်းစားထားပြီဆိုရင်တော့ကို့ဘဝမှာကဒီလူကဘဝရဲ့တစ်စိတ်တစ်ပိုင်းဖြစ်လာတော့မှာပါဘဝမှာတယောက်ထက်လွတ်လွတ်လပ်လပ်ပြန့်တန်းရမယ့်အချိန်တွေရှိသလိုတယောက်ထက်ရုန်းကန်နေရမယ့်အချိန်တွေလည်းရှိပါတယ်ငါတယောက်ထဲတော့မနှဲရှင်တန်နေရတာဘယ်စုံတယောက်ကိုဘဝတွေကိုခေါ်ရမှာလဲလို့တွဲမိတဲ့အချိန်တွေနှစ်တွေလည်းရှိမှာပါ။ဒါကြောင့်ကိုကရုံးကန်ရအောင်မယ်။အချိန်မကြသေးဘူး။အပြောင်းလဲတွေအများကြီးကြုံနိုင်သေးတယ်။ဒီအချိန်မှာတွေ့ရလို့လည်းစောင့်ဆိုင်ပေးမှတွဲခေါ်ပေးမှညှိနှိုင်းပေးမှတွေမလုပ်နိုင်သေးဘူးဆိုရင်တော့ serious relationship ကိုမစင်စားသေးတာမတိဆောက်သေးတာကောင်းပါရဲ့။ relationship တစ်ခုမိသားစုတစ်ခုတိဆောက်ပြီးဆိုရင်တော့အစစအရာရာသူ့အတွက်ပါထည့်စင်စားပေးရအောင်မယ်။တွဲခေါ်ပေးရမယ်ညှိနှိုင်းပေးရမယ်စတဲ့တာဝန်နဲ့ဝတ္တရားကိုခြေပေါ်အောင်လုပ်ရမယ်လူတွေကအထင်ကြလိမ့်မယ်တယောက်နဲ့တယောက်ကတော့ပေးနိုင်တာတွေပဲတူကြမလဲပေါ့ဟုတ်ပါတယ်မတူကြပါဘူးဒီထက်အများကြီးလက်လန်းမမီလောက်အောင်ကျေပြန့်ပါသေးတယ်ဒါမဲ့ကျွန်တော်အဓိကဆိုလိုချင်တာကလူတွေကအလုံမဆိုးအလုံတာဝန်အလုံဝတ္တရားဆိုပြီးတတ်မှတ်ကြပါမယ်လူတွေကြားကမိသားစုပေါင်းတင်ရေးချစ်သူရေးစားအိမ်အောင်ပဲစတဲ့ဆက်ဆံရေးတွေကလည်းခန်းစားချက်တွေနဲ့တိဆောက်ထားတာဆိုပြီးဂရုမစိုက်ကြပါဘူးကိုယ်ခန်းစားချက်ဖြောင်းခေါ်ချင်ခေါ်မယ်ပြောချင်ပြောမယ်ကိုယ်စိတ်ခန်းစားချက်အတိုင်းပဲလုပ်မယ်တကယ်ကဆက်ဆံရေးတစ်ခုမှလည်းတာဝန်နဲ့ဝတ္တရားဆိုတာရှိပါရဲ့မိသားစုဆိုလည်းမိဘပိသားဘူးသားသမီးပိသားဘူးအိမ်အောင်ပဲမှလည်းလင်ယောက်ျားပိသားဘူးဇနီးပိသားဘူးချစ်သူရေးစားဆိုရင်လည်းကိုယ့်ဘက်ကချစ်သူတာဝန်ကျေဖို့စာတွေကတာဝန်နဲ့ဝတ္တရားပါပဲကိုကဒါတွေကိုတိဆောက်ဖို့ကိုယ်တိုင်ရွေးချယ်ထားမှလို့အချိန်ပေးရမယ်တာဝန်ဂရုစိုက်ပေးရမယ်တန်ဖိုးထားပေးရမယ်တာဝန်ကျွန်တော်တို့မှရှိပါတယ် Change your personality လူတွေဟာ mosaic အကြည့်ကားတွေနဲ့တူရတဲ့အစိတ်ပိုင်းတည်တည်လေးတွေပေါင်းပြီးတိဆောက်ထားလိုမျိုးလူဆိုတာကူးစက်တတ်တဲ့တံဝါယောဂါတွေအကျင့်တွေ personality တွေအကြိုက်တွေအမှုကျင့်တွေအတွေ့အကြုံလူမှရှိတဲ့အရာအလုံးဟာကိုယ်ပိုင်မွေးတဲ့ဟာပါလာတယ်ဆိုတာထက်ကို့ဘဝမှာကြုံတွေ့ခဲ့ကြတဲ့လူတယောက်ချင်းစီရဲ့အပြုမူတွေစကားတွေအတွေ့အကြုံအကျင့်တွေကိုပုံစံတူလိုက်ကျင့်သုံးမိနေတာဖြစ်တယ်လူတယောက်ကြုံမွေးမှုတဲ့အစားအစာဟာကိုယ့်ရဲ့ favorite food ဖြစ်လာတာလူတယောက်နားထောင်ခိုင်းမှုတဲ့သခြင်းကိုအခုထိနားထောင်နေမိတာလူတယောက်ရဲ့အကျင့်တကူကိုသဘောကျလို့အဲ့ဒီအကျင့်ကိုအခုထိသင်ဟာကျင့်သုံးနေမိတာလူတယောက်ပြောပြတဲ့ဘဝဒသနာတစ်ခုတိုင်းတင့်ရဘဝကိုဖြတ်တန်းနေမိတာစတဲ့အသေးဖွဲလေးတွေကနေအကြီးဆုံးသောအရာတွေထိလူတွေကကူးဆက်နေကြတာဒါကြောင့်တင့်ဟာဘာတွေကိုလက်ခံပြီးဘာတွေကိုတမျက်မလဲဆိုတာကအရေးကြီးတယ်ဘယင်းတော့ကတင့်ရဲ့ personality နဲ့အခုတင့်ရဲ့ personality နဲ့တူပါသလားကျွန်တော်တော့မတူဘူးပြောင်းလဲလာတယ်လို့ခံစားရပြီးပြောင်းလဲလာတဲ့ personality ကိုကိုယ်သဘောကျပါတယ်။အရင်တုန်းကဒီလောက်မနှွေးထွေးသလိုကနေနှွေးထွေးလာတတ်ပြီးလောကကြီးမှာလည်းပို့ပြီးကြိုးကြိုးဆဆနေထိုင်တတ်လာလို့ပဲ။လူတွေကမိမိကိုယ်တိုင်းတော့မထိန်ချုံနိုင်ရင်လောကကြီးကိုဘယ်လိုလုပ်ထိန်ချုံနိုင်မှာလဲ။ဝိတ်ချမယ်ဆိုပြီးအစားတွေပဲစားနေမိတာ။အခန်းရှင်အောင်ထားမယ်ဆိုပြီးပစ္စည်းတွေအမြဲပွားစားကျဲနေသေးတာ။လူတွေကိုနှွေးနှွေးထွေးထွေးဆက်ဆံပေးတာ၊ပြတ်သားမှုဆုံးဖြတ်ပြီးတေချာပေါက်ပြတ်သားတာ။အလောက်ကြိုးကြိုးစားစားလုပ်မယ်ဆိုရင်တေချာပေါင်းကြိုးကြိုးစားစားလုပ်တာစတဲ့ကိုယ့်ရဲ့ personality ကိုတော့မပြောင်းလဲပြင်နိုင်လောကကြီးကိုအနိုင်မရနိုင်ပါဘူးဒါဆိုဘယ်လိုပြောင်းလဲရမလဲရှင်းပါတယ်လူတွေရဲ့ mosaic ပကြီးကားတွေဖြစ်ကြတဲ့အတွက်သင်ပေးနာလူတွေစီက
ကောင်းတဲ့အကျင့်ကိုယ်စီကိုလိုက်ပြီးကျင့်သုံးကြည့်ပါကိုကောင်းတဲ့ personality ကိုသင်တည်ဆောက်နိုင်ပါတယ်လောကကြီးကိုအကောင်းဘက်ကမြင့်တက်သူရဲ့အနာမှာနေတဲ့အခါဘလို့အကောင်းမြင်ရမလဲသိလာမှာပါပြတ်သားတဲ့နေရာမှာပြတ်သားတတ်တဲ့လူမျိုးမြင်တဲ့အခါပြတ်သားဖို့ကလည်းလိုချောင်သိလာမှာပါဘယ်အရာကမှတော့ပြည့်စုံတဲ့ version ဆိုတာမရှိပါဘူးဒီအတိုင်းသင်ဘလို့ personality မျိုးနဲ့သင်ကိုယ်သင်မြင်ကျင်တယ်လဲဆိုတဲ့အပေါ်မူတည်ပြီးသင်ကိုယ်သင်ဖန်တီးပါတည်ဆောက်ပါသင်ငန်းစာလူတွေစီကနေကောင်းတဲ့အကျင့်တွေအတူယူပါလိုက်နာကျင့်သုံးပါလူတွေကကိုယ့်အပေါ်ကောင်းခဲ့တဲ့လူတွေကိုပဲတစ်ချိန်ကြာရင်ပြန်သတိရမိမှာပါဘဝမှာကိုယ့်ဘက်ကချစ်ရတဲ့လူတွေကိုယ့်ဘက်ကချစ်ရတဲ့လူတွေရောကိုယ့်ဘက်ကပဲကောင်းပေးရတဲ့လူဆက်ဆံရေးတစ်ခုလုံးမှာကိုယ့်ဘက်ကပဲခက်ခက်ခဲခဲစုပ်ကိုင်ထားရတဲ့လူတွေရောရှိကြမှာပဲဒီလိုနဲ့အဲ့ဒီကိုချစ်ရတဲ့လူတွေနဲ့ရောကိုချစ်တဲ့လူတွေနဲ့ရောဝေးသွားကြပြီဆိုတော့အစပိုင်းမှာတော့ကိုကချစ်ရတဲ့လူတွေကိုတတိယကြလိမ့်မယ်သူတို့ runset တန်တာကြလိမ့်မယ်ဒါမဲ့အချိန်တွေကြာလာရင်တော့ကိုပေါ်တကယ်ကောင်းတဲ့လူတွေကိုပြန်အမှတ်ရကြလိမ့်မယ်အဲ့ဒီအခါကျမှဩငါအဲ့ဒီတုန်းကသူ့ငါအပေါ်မှာဒီလောက်ကောင်းပေးနေတာမသိခဲ့ပါလားငါတော့သူ့ပေါ်ပြန်ကောင်းပေးဖို့မိနေခဲ့ပါလားဆိုတာတွေကိုအဲ့ဒီလူတွေကိုချစ်ချင်ချစ်ချင်ပြန်တွဲမိတဲ့အခါသူတို့ရဲ့မေတ္တာကိုတော့အတိမတ်ပြုလိုက်မယ်လူတွေကချစ်ပုံချစ်နေမတူကြဘူးအရင်ချစ်ပြတတ်တဲ့လူတွေလည်းရှိကြသလိုတချို့ကချစ်ပေမဲ့ထုတ်မပြနိုင်တဲ့လူတွေလည်းရှိတယ်အဲ့ဒီထုတ်မပြနိုင်ခဲ့တဲ့လူတွေရဲ့အချစ်တွေကိုငါတို့ကဝေးပြီးမှတည်တာသူဟာသူ့ပုံစံနဲ့သူတော့ငါ့ကိုဂရုတစိုင်ချစ်နေကြတာပါလားဆိုတော့လေကိုကပေးခဲ့ရတဲ့လူတွေကြပေးနိုင်တာလဲအားလုံးပေးပြီးသွားပြီသူတို့စီကလည်းဘာမှပြန်မရနိုင်ဘူးဆိုတော့အချိန်တစ်ခုရောက်ရင် is stable ဖြစ်သွားတာကိုအကောင်းခဲ့တဲ့လူကြအဲ့ဒီလိုမဟုတ်ဘူးတေလာရဲ့ back to season မှာရလို့လိုမျိုးတစ်ခုစီသူကငါ့အကြောင်းတွေသိခဲ့ပေမဲ့ငါကတော့သူ့အကြောင်းတွေမသိခဲ့ပါလားဆိုတော့စိတ်ဝင်လာတာမျိုးအရင်ကတည်းကအဲ့ဒီလူကအလုံများနေတာပဲဒါပေမဲ့အလုံများနေရတဲ့ကိုငါတို့အကြောင်းဂရုတစိုင်ရှိနေကြတာပဲဆိုတာတစ်ဖြည်းဖြည်းချင်းသိလာရတာပေါ့လူတွေကသူတို့ပေါ်ကောင်းခဲ့တဲ့လူတွေတော့တစ်ချာတော့တတိယကြမှာပါဒါကြောင့်လူတိုင်းပေါ်ကောင်းမွန်စွာဖြူစင်စွာဆက်ဆံပါသူတို့ဟာတစ်ချိန်မှာတော့တင့်ရဲ့ဖြူစင်တဲ့မြတ်တာကိုတတိယကြမှာပါဘာကြောင့်လဲမှလမ်းလွဲမပြေရဘူးဘဝမှာတေချာပေါင်းအချိန်ယူရမယ်ကိစ္စနှစ်မျိုးရှိတယ်။ပြီးတော့တေချာပေါင်းလက်မလျှော့ရမယ်အရာနှစ်ခုဆိုလဲဟုတ်တယ်။အဲ့ဒါကအိမ်မက်ရီမန်ချန်နဲ့ချစ်ရတဲ့လူပဲမိသားစုတငယ်ချင်းချစ်သူပဲ။ခက်ခဲလို့ဆိုပြီးအိမ်မက်ကိုလည်းလက်မလျှော့ရသလိုအစစ်မပြေမှုတွေရှိလို့ဆိုပြီးချစ်ရတဲ့လူတွေကိုလည်းလွယ်လွယ်လက်မလျှော့ရဘူး။ဘဝမှာကိုဖြစ်ချင်တဲ့ဘဝဆိုတာကိုရဲ့အိမ်မက်ကိုဆိုလိုတာပေါ့။လိုချင်တဲ့ဘဝရဖို့ခက်ခဲတယ်ဆိုရင်တော့အိမ်မက်ကိုတော့ကိုယ့်ရဲ့ final destination ကိုတော့မေ့ပြလိုက်လို့လက်လျှော့လိုက်လို့မရဘူး။ဘာလို့လဲဆိုရင်မင်းရသားမင်းအိမ်မက်ကိုလက်လျှော့လိုက်ရင်ဘသူကလာပြီးဖမ်းဆုပ်ထားပေးမှာမို့လို့လဲခက်ခဲမှာဆိုရင်ပဲတက်နိုင်သလားတက်နိုင်တာထက်ပိုပြီးစူးစမ်းရမယ်။ဘာကြောင့်လဲမှလမ်းလွှဲမပြေရဘူး။တကယ်လို့မင်းကမင်းအိမ်မက်စီကိုမရောက်နိုင်ဘူးဆိုရင်လေလောကကြီးကမင်းကိုတက်နေရစားတော့လက်ဆောင်ပေးမှာပဲ။ငါတို့အရွယ်မတိုက်တဲ့ထဲမှာလောကကြီးလည်းပါတယ်ရလာသည်များအခွင့်အရေးတိုင်းကိုပေးလာသည်များအခွင့်အရေးတိုင်းကိုကောင်းကောင်းအသုံးချမယ်လိုချင်တာမပေးလို့ဆိုပြီးဘဝအရွယ်တိုင်းဖြတ်တန်းနေတာမျိုးခလေးမဆန်ရဘူးအဲ့လိုပဲချစ်ရတဲ့လူတွေကိုလည်းလွယ်လွယ်လက်မလျှော့ရဘူးမင်းကမင်းချစ်ရတဲ့လူတွေကိုလွယ်လွယ်လက်လျှော့လိုက်ရင်မင်းကိုလည်းသူတို့ကလွယ်လွယ်လက်လျှော့ကြမှာပေါ့လက်လျှော့လိုက်တာနဲ့လက်လွတ်လိုက်ရတာနဲ့မတူပြန်ဘူးလက်လွတ်လိုက်ရတာဆိုရင်တော့ဘာတန်နိုင်မှာလဲအဲ့ဒီလိုပဲကိုကတကယ်ချစ်တဲ့လူကိုလက်မလျှော့တင်တယ်လို့တကယ်လို့လက်လွှတ်လိုက်ရပြီဆိုရင်လည်းမင်းကိုတကယ်ချစ်တဲ့လူတွေ့တဲ့အခါအဲ့ဒီလိုဖန်ဆုပ်ထားဖို့မမေ့နဲ့မိသားစုတွေတငယ်ချင်းတွေချစ်ရတဲ့လူတွေနဲ့ရန်တွေဖြစ်ရတဲ့အခါရှိမှာပဲအစင်မပြေတဲ့အခါတွေရှိမှာပဲဒါမဲ့လွယ်လွယ်မစွန့်ပစ်ခဲ့ရဘူးမိသားစုတွေဖြစ်နေလို့အတိုင်းအတာတစ်ခုအထီးပေါ့အိမ်မက်ကိုလည်းစုပ်ကိုင်းထားလက်လွှတ်လိုက်ရရင်အခွင့်အရေးထားကိုလည်းစုပ်ကိုင်းထားကိုကချစ်တဲ့လူလဲစုပ်ကိုင်းထားဒါတော့မှလက်လွတ်လိုက်ရရင်ကိုချစ်တဲ့လူကိုတံပိုးထားမှတ်ထားနော်လောကကြီးကိုအရွယ်မတိုင်ရဘူးဘဝကိုလွယ်ကူမယ်လို့မထင်ရဘူးလူပိသားဖို့အနေနဲ့ဘဝတစ်လျှောက်လုံးကိုကလည်းသူ့တပါးကိုစိတ်တန်ရမပေးမိဖို့လိုတယ်လူတွေကကိုကစိတ်တန်ရရမှသာကြောက်ကြတာ
ငါလို့ရကြောင်သူစိတ်တန်ရာရသွားမလားဆိုတော့တော့ဘယ်တော့မှထည့်မတွေ့ကြဘူးကိုလို့ချင်တော့လှုပ်လိုက်ကြပဲအဲ့ဒီလိုပဲကိုစိတ်တန်ရာရလာရင်အလှဲကြလဲတစ်ဖက်လူဟာကိုအတွက်မစင်စားပဲသူလှုပ်ချင်တာလှုပ်သူပြောချင်တာပြောနေတာစပြီးဖြစ်လာတာပဲဒီလိုနဲ့လူတွေကကိုယ့်ကိုယ်တော်တတိမထားမိချိန်မှာအပြန်အလှန်စိတ်တန်ရာတွေပေးမိနေကြတာပဲစကားလေးတစ်ခုအပြုတ်မို့လဲတစ်ခုလောက်ရတဲ့တကူဟာတစ်ဖက်လူအတွက်လည်းထက်စင်စားပေးဖို့လိုတယ်။ကိုကြောင့်စိတ်ချမ်းသာရသွားတာမဟုတ်ရင်တော့ကိုကြောင့် trauma ရသွားတော့မဖြစ်သင့်ဘူးမဟုတ်လား။ဘယ်သူမှတော့သူ့ငါကြောင့်စိတ်ထန်ရရပါစေဆိုပြီးလောက်ခဲ့ကြတာမဟုတ်ပေမဲ့ငါလောက်ချင်လားလောက်လိုက်ပါမယ်။ तू ကခံစားရလဲခဏပေါ့အဆင်ပြေသွားမှာပါဆိုတာအနေနဲ့စကြတာပါပဲ။ Karma is waiting for you. ဝိကလည်းတင့်ကိုစောင့်နေတယ်။ကျွန်တော်တော့ဝက်ကိုယုံနေဒါမဲ့အချိန်လေးတခုရှိရဲ့ကျွန်တော်တို့ဝက်ကလည်းတကယ်မှန်တယ်ကိုကသူများကိုကောင်းတာလုပ်ပေးလိုက်ရင်အဲ့ဒီကောင်းတဲ့အတိုင်းကိုစီပြန်လာတာသူများကမကောင်းတာတခုခုလုပ်တာမကောင်းတာတခုခုပြောလိုက်ရင်အဲ့ဒီအတိုင်းကိုကဖြစ်လာတာပဲဒါတောင်ဆွဆွကဘာမှလုပ်တာမဟုတ်ဘူးနော်မတရားသဖြင့်လုပ်တာလည်းတခုမှမရှိဘူးနော်သူများကိုအရင်မပြောရဘူးလေဝက်လည်လိမ့်မယ်ဆိုတဲ့စကားတခုရှိရဲ့ तू ကမှားနေတယ်ဆိုရင်တော့ကိုနဲ့မဆိုင်ပဲအရင်မပုတ်ခရဘူးအပြည့်မပြောရဘူးဆိုတာမျိုးပေါ့ဥမာ तू ကအယမ်းဝါနေအသားမဲနေတယ်ဆိုရင်နေကအယမ်းဝါလိုက်တာ तू ကအသားမဲလိုက်တာနေမျက်နှာရဖောနေတာပဲလို့ပြောလိုက်မိရင်ကိုတကယ်သိမ့်မကြခင်ပဲကိုယ်တိုင်ဝါပြီးအသားတွေမဲလာတာမျိုးဒါနဲ့မဟုတ်ဘူးတယောက်ယောက်ကသူ့တို့ဘဝမှာအပြည့်တစ်ခုခုလုံမိပြီးသားအဲ့ဒီအပြည့်ကကိုယ်မရိုက်ခတ်နေဘူးဆိုရင်လိုတာထပ်ပေါ်ပြီးအတင်းတုံမိတာအချင်းချင်းအပြည့်ပြောမိတာဆိုကိုပါတစ်ချိန်ဖြစ်လာတတ်တယ်ဥမာနေရရေးစားမြလိုက်တာမျက်နှာများတယ်တော်ယုံပြောတာမဟုတ်ပဲဒါကြီးကိုကိုနဲ့လည်းမဆိုင်ပဲအပြစ်လို့ပုတ်ခတ်ပြောခဲ့ရင်တစ်ချိန်ကျကိုပါမရှိရွယ်ပဲဘဝမှာရွေးချယ်ခတ်တဲ့အခြေအနေတွေဖြစ်လာတာကိုစိတ်ကပါအဲ့လိုကျင်းနေကြတဲ့ရောက်ရတာမျိုးဖြစ်တတ်တယ်သူများကိုငွေကြေးခတ်ခဲအောင်လုပ်ရင်ကိုပါငွေကြေးခတ်ခဲလာတတ်တယ်သူများကိုစိတ်ပင်ပန်းအောင်လုပ်မိရင်ကိုပါစိတ်ပင်ပန်းလာတတ်တယ်လူတိုင်းတော့အဲ့ဒီလောက်မြဲမြဲအကျိုးပြုသလားမသိပေမဲ့ကိုအတွက်ကတော့ဝက်ကတကယ်ပဲနေရပြင်းလိုက်တာဘဝမှာကြွကြွဆဆမရှိဘူးလို့သူများတွေကိုအပြစ်ပြောမိလာရင်ကိုပါတစ်ချိန်ရောက်တော့ဘဝမှာလမ်းပြောင်းလာသလိုမျိုးပဲသူများကိုအရင်မပြောရဘူးလေဆိုတဲ့စကားအချိန်နေတိုင်းမှာတိတ်မှန်တာပဲလူတွေကတိတ်အပြစ်ပြောတတ်ကြတယ်မဟုတ်လားတခြားလူများရဲ့ဘဝတွေကိုလေအဲ့ဒီလိုပဲသူများကိုကောင်းတာလေးလှုပ်ပေးရင်လည်းချက်ချင်းကောင်းတာလေးပြန်ဖြစ်တာငွေကြေးဆိုင်ရာကိုညီပေးရင်ကိုလည်းတစ်ဖက်ကငွေပြန်ဝင်လာတာစားတောက်ကျွေးရင်ကိုလည်းစားတောက်ကျွေးရလူရှိလာတာကိုဆိုယုံလားမသိဘူးဘာလေးစားချင်လိုက်တာလို့စိတ်ထဲမှာတွေးမိရင်နေရင်ထိုင်ရင်တနေရာရာအလှလို့လို့ဆိုပြီးအဲ့ဒီကိုစားချင်နေတဲ့အရာကိုပဲမစီမဆိုင်လာပို့သွားတာလို့ငွေချင်းကဒါလေးချက်လို့ဆိုပြီးလာပို့တာလို့အမြဲတမ်းကြုံတယ်ကိုရဲ့ karma ကတော့မြန်သလားမမေးနဲ့ကို့ဘဝမှာတစ်ခုခုအထူးဆန်းနေပြောင်းလဲနေပြီဆိုပြန်တွေးကြည့်ရင်တဏှာရာမှာတတိမထားမိပဲသူများကိုပြောဆိုခဲ့တဲ့အတိုင်းပြန်ဖြစ်နေတာပဲ Karma is waiting for you ပဲကိုပြုတ်တော့ကံကိုပြောတော့စကားအလုံးဟာကိုစီကိုပြန်လာမှာပဲသူများကိုမကောင်းတာတွေပြောရင်လှုပ်ရင်တင်လဲမကောင်းတာတွေကြုံလာရမယ်သူများကိုကောင်းတာတွေလှုပ်ပေးရင်တင်လဲကောင်းတာတွေကြုံရမယ်မှတ်ထားနော်ဘာတွေပဲဖြစ်နေနေတခြားသူများကိုအယံမပြောရဘူးသူတပါးကိုစိတ်တန်ရာမပေးဖို့လဲတတိထားပါလူတွေကအချင်းချင်းထိတွေ့မိရင်အပြန်အလှန်စိတ်တန်ရာတွေရလာတတ်ကြတဲ့တတဝါတွေမဟုတ်လားသူ့ကြောင့်ကိုလည်းစိတ်တန်ရာတွေရခဲ့တာရှိသလိုကို့ကြောင့်လည်းတခြားသူတွေကစိတ်တန်ရာရသွားကြတွေရှိနိုင်တာပဲဆိုတာတွေ့မိရဲ့လားဘသူကမှတော့ထိခိုက်နာကျင်ပါစေတော့ဆိုတဲ့ရည်ရွယ်ချက်နဲ့ပြုမူခဲ့တာမဟုတ်ပေမဲ့မထင်မှတ်ထားတဲ့အမှုရာတွေအပြောအဆိုတွေကို့တေချာမစင်စားပဲလှုပ်လိုက်မိတဲ့အပြုမူတွေကသာတစ်ဖက်လူကိုထိခိုက်နာကျင်မှုတွေတဲ့တဲ့လေတွေအားနဲ့အကြီးကြီးထိဖြစ်သွားစေနိုင်တာပါပဲ။ဒါကြောင့်တစ်ဖက်လူကိုစိတ်ထင်ရမပေးမိဖို့လဲတတိပြုပါ။ကျွန်တော်တို့ကကိုယ်စိတ်မချမ်းသာမှာဟိုသာကြောက်ကြရင်မဲ့တစ်ဖက်လူကိုကြောက်ထဲ့ပြီးတော့မစင်စားမိကြဘူး။တစ်ဖက်ကလည်းဒီလိုပဲ။ငါတို့ကောင်းမဲ့ထင်တာပဲလှုပ်လိုက်ကြတယ်။ကြံတဲ့တစ်ဖက်တွေကိုထဲ့ပြီးတော့မစင်စားပေးတတ်ကြဘူး။ဒီလိုနဲ့အပြန်အလှန်ထိခိုက်နာကျင်စေမိကြတာပါပဲ။ဒါကြောင့်ကျွန်တော်တို့ဟာကိုယ့်ရဲ့တတိမထားမိတဲ့စကားတွေပြုမှုတွေမတိချာပဲချမိတဲ့ဆုံးဖြတ်ချက်တွေကိုယ့်ရဲ့တုံ့ဆိုင်မှုတွေကိုယ့်ရဲ့မရေရာမှုတွေကြောင့်တစ်ဖက်လူစိတ်တန်ရမပေးမိဖို့တတိထားမယ်လူတွေကတော့အချင်းချင်းပတ်သက်ပြီးရင်ထိခိုက်ရှာနာနေကြအောင်ပါပဲ
အဲ့ဒီတရားမှာဆင်ခြင်ဖို့လိုအပ်တဲ့အခြေခံချက်လေးတွေကိုတော့ကျွန်တော်လက်လံပြီးတော့ရေးထားပါတယ်။စကားကိုလည်းစိတ်တုံနေချိန်မှာမပြောပါနဲ့စဉ်းစားပြီးမှပြောပါဒီစကားသူ့အတွက်ရောကိုယ့်အတွက်ရောကောင်းတဲ့စကားမဟုတ်ဘူးတယောက်ယောက်ကိုအပြစ်ပုံချလိုက်မဲ့စကားဝိုင်းမျိုးဆိုရင်မပြောတာပိုကောင်းပါတယ်ကိုကမသိချသေးရင်တစ်ဖက်လိုမျှော်လင့်ချက်တွေမပေးပါနဲ့အဆအဆအရာရာမှာပေါ့လောက်ပေးနိုင်မှမသိချတာကိုအာမခံမိလိုက်တာမျိုးကိုခံစားချက်ကိုသိချမသိပဲဆက်ဆံရေးတွေမှာဇွတ်ရှိတိုးလိုက်တာမျိုးတယောက်တည်းဆုံးဖြတ်တာမျိုးစတဲ့အချက်တွေမလုပ်ပါနဲ့အဓိကကတော့တင့်ကောင်းတယ်မှာငါလို့ရက်ကငါစကားတစ်ဖက်လို့စိတ်တရားရစေနိုင်တဲ့အရာဖြစ်သွားနိုင်သလားဆိုတဲ့အတွေ့အလဲတစ်ခုဝင်သွားရင်တော့အတော်လူပိသားနေပါပြီဒီလိုကနေတစ်ဖြည်းဖြည်းစင်ကျင်တက်သွားမှာပါလူတိုင်းကတော့အမှားမကင်နိုင်ပါဘူးဒါပေမဲ့ကိုယ့်ရဲ့မသိချာမှုတွေကြောင့်မရေရာမှုတွေကြောင့်မထင်မှတ်ထားတဲ့လှုပ်ရက်တွေစကားတွေကြောင့်တစ်ဖက်လူရဲ့စိတ်မှာဒဏ်ရာဖြစ်သွားတာမျိုးကတော့ဘယ်သူအတွက်မှမကောင်းနိုင်ပါဘူးတဖက်လူကလက်မခံခြင်းဟာလဲသူ့အခွင့်အရေးပဲဘဝမှာပေးတိုင်းလဲပြင်ရတယ်ဆိုတာမရှိပါဘူးတခါလဲကိုကမပေးပဲရခဲ့တာတွေရှိသလိုကိုကပေးခဲ့ပေမဲ့ပြင်မရခဲ့တာလဲရှိပါတယ်ဒါကြောင့်အဆုံးတရားကိုပေးတဲ့အခါမေတ္တာပဲဖြစ်ဖြစ်တစီဥစ္စာလက်ဆောင်ဘာပဲဖြစ်ဖြစ်တဖက်ကပြင်ရလိမ့်မလားဆိုတဲ့စိတ်နဲ့မပေးပါနဲ့တဖက်ကပြန်ပေးခြင်းမပေးခြင်းကအဲ့လူကကိုပေါ်ထားတဲ့စိတ်စေတနာအတိုင်းပဲဖြစ်လာမှာပါအဲ့ဒီရာကိုလဲကိုကလောက်ယူလို့မရဘူးဘဝမှာကျွန်တော်တို့ချစ်ပေမဲ့ကျွန်တော်တို့ကမရွေးချယ်ခဲ့တဲ့လူတွေရှိသလိုကိုကချစ်ရပေမဲ့ကို့မရွေးချယ်တဲ့လူတွေလည်းရှိပါတယ်ဒီအတွက်လည်းဘသူအပြစ်မှမဟုတ်သလိုဘသူကမှလိုအပ်နေလို့အချစ်မခံရတာမျိုးလည်းမဟုတ်ပါဘူးလူတိုင်းဟာသူတို့ဘဝအတွက်လူကိုသူတို့စိတ်ချရွေးချယ်ခြင်းကြတာသူတို့အခွင့်အရေးပါပဲငယ်စဉ်ကလို့ငါပို့တဲ့စာတွေမပြန်လို့ငါခေါ်တဲ့ဖုန်းတွေမကန်လို့ငါချစ်သလိုငါကယူဆသလိုပြန်မပေးလို့ဆိုပြီးကလေးဆန်ရမယ့်အရွယ်တွေဟာလဲစဲ့ကြောတက်အရွယ်ထိပဲကောင်းပါတယ်လူတိုင်းဟာသူ့ရွေးချယ်ခွင့်နဲ့သူပါပဲကို့မိွေးချယ်တာဟာလဲသူ့အခွင့်အရေးပဲပေါ့ဟောင်းမှန်ချင်မှာသင်္ကန်းစာယူရောကနေသင်္ကန်းစာကြီးကြီးတစ်ခုရလိုက်တာရှိတယ်အဲ့ဒါဘာလဲဆိုရင်အစ်စ်တို့တိစားဖို့ထက်အဟောင်းတွေကိုလဲတံမိုးထားပြီးအမြဲပြုပြင်ထိမ့်သိမ့်နေရမယ်ဆိုတာပဲယူရောကအဆောက်အုံနဲ့လမ်းတွေတော်တော်များများကရှိခဲ့အဆဆကအဆောင်အောင်ကြီးတွေပါသူတို့စီမှာခက်တဲ့အဆောင်အောင်ထပ်တောင်းခေအောင်အဆောင်အောင်ကပို့ပြမယ်ထင်တယ်ဒါတွေဟာလည်း EU ရဲ့ကုန်တည်ပို့ထားတဲ့ဒီကအကြောင်းပြချက်တွေပါပဲဒါကိုကြည့်ခြင်းအဖြစ်ကျွန်တော်တို့ဘဝမှာလည်းအစ်စ်တို့တည်ဆောင်ရင်ဘဝတွေရဲ့အဟောင်းတွေရှိပြီးသားပိုင်ဆိုင်ပြီးသားအရာတွေကိုလည်းတန်ဖိုးထားရမယ်ဆိုတာပါပဲလူဆိုတဲ့အမျိုးဟာအစ်စ်တုံးကတော့တတနဲ့ဟောင်းမှန်လာတဲ့အခါပြစ်ပယ်ခြင်းကြတာတဘာဝပါပဲမပြစ်ပယ်ရင်တော့အစ်စ်တုံးကတော့တန်ဖိုးမထားတော့ဘူးမယူရတော့ဘူးအရင်ကတိတ်ဖြစ်ခြင်းခဲ့တဲ့အိမ်မက်ကဖြစ်လာရင်လည်းကြာလာရင်အစကတော့တန်ဖိုးမထားတော့ဘူးကိုယ်ဝါသနာပါလို့လုပ်နေတဲ့အလုပ်ပေါ်အစကတော့တော့စိတ်အားမထက်သန်တော့ဘူးကိုယ်နဲ့အမြဲအတူတူရှိနေတဲ့မိသားစုဆိုတော့လည်းတယုတ်တရားနဲ့တန်ဖိုးထားရကောင်းမှမသိတော့ဘူးအစ်စ်တွေကိုပို့ပြီးနှွေးထွေးချင်တော်မိကြတာမှန်ပဲကိုယ်ပါပိုင်ဆိုင်ထားတယ်ဆိုတော့မေ့ပြီးအစ်စ်တွေပဲလိုချင်နေတယ်ဒီလိုကနေကျွန်တော်တို့ကတကယ်အနှစ်ဖြစ်တဲ့အဟောင်းတွေကိုဆုံရှုံကြလိမ့်မယ်အဟောင်းကသာအကောင်းဆုံးပါဘဝမှာအစ်စ်တော်အရာတို့ဖန်တီးတစားဖို့လိုသလိုအဟောင်းတွေကိုမထိန်သိမ်းထားဘူးဆိုရင်ဘဝဟာဘယ်တန်ဖိုးရှိပါတော့မလဲ Love language ငါ့ကိုအကြောင်းနဲ့ပတ်သက်ပြီးတည့်ရဲ့လူတွေလည်းရှိမှထင်ပါတယ်ဒါဟာ personality test သဘောတရားမျိုးပဲလူမှုရေးနဲ့ပတ်သက်လာရင်သင်ဟာဘယ်အရာကိုလိုချင်တဲ့လူလဲဘယ်အရာကိုရောပို့ပေးတတ်တဲ့လူလဲဆိုတာကိုခွဲခြားစိတ်ဖြာပေးရဲ့ test တစ်ခုပါပဲ။တကယ်လို့စစ်ဆေးကြည့်ချင်တဲ့ဆိုရင် Google မှာ Love Language Test ဆိုပြီးရှာဖွေစစ်ဆေးကြည့်နိုင်ပါတယ်။ဒါဆိုရင်ဒီကောင်းစဉ်လေးနဲ့ပတ်သက်ပြီးကျွန်တော်အမြင်လေးကိုဆက်လက်ရေးသားပြရစီ။လူတွေကလူမှုရေးတကယ်ချင်းချစ်သူမိသားစုတွေချောင်းမှာတစ်ခုခုလှုပ်ပေးရတဲ့အခါစိတ်တရားနဲ့လှုပ်ပေးခြင်းလုံးလို့လှုပ်ပေးတာပါဆိုတာပဲလိုချင်ကြတယ်။တာဝန်နဲ့ဝတ္တရားရလှုပ်ပေးတာပါဆိုတာကိုသိမလို့ချင်ကြဘူး။တကယ်ကကျွန်တော်လည်းတစ်ချိန်ကဒီလိုပါပဲ။ငါ့အတွက်တည်တံစိတ်တရားနဲ့ဖြစ်တည်လာလို့ပေးတာပဲလိုချင်တယ်။တာဝန်ရလှုပ်ပေးတာပါဆိုတာကိုမကြိုက်ခဲ့ပါဘူး။ဒါပေမဲ့ကျွန်တော်တို့ကစိတ်ခံစားချက်တွေနောက်လိုက်ပြီးပြုမှုနေမယ်ဆိုရင်အမားတွေမလှုပ်တင်တာတွေကိုလုံမိနေတော့မှာပေါ့။စိတ်ခံစားချက်ဆိုတာမျိုးကလည်းအစပိုင်းမှသာပြင်းထန်နေတဲ့အခြေလိုင်းတွေလိုရိုက်ခတ်နေပေမဲ့န
ောက်ပိုင်းကျရင်တော့တာဝန်နဲ့ဝတ္တရားဆိုတာတွေဆက်ဆံရေးတစ်ခုကိုထိမ့်သိမ်းဆောင်ရှောင်ရမယ်ဆိုတဲ့အတိတ်တရားပို့ပြီးအရေးပါလာပါတယ်။တင့်ဟာဆက်ဆံရေးတွေနဲ့ပတ်သက်ပြီးတာဝန်ကျရဲ့လူတယောက်ဖြစ်ပါလား။မိသားစုအတွက်တာဝန်ကျရဲ့လူဖြစ်သလား။တငယ်ချင်းတွေပေါ်တာဝန်ကျရဲ့လူဖြစ်သလား။ချစ်သူရေးစားဆက်ဆံရေးမှာရောတာဝန်ကျရဲ့လူဖြစ်ရလားဆိုတာကိုတင့်ကိုယ်တင်ပြန်မေးဖြစ်ပါသလား။ကျွန်တော်ကိုယ်တိုင်လည်းသိပြီးတော့မနှွေးထွေးတတ်တယ်လို့ဆိုတော့မိသားစုဝင်ကြမှာတငယ်ချင်းတွေကြမှာချစ်သူထားတဲ့အခါတာဝန်မကျေမိဘူးအေးဆန်နေမိတယ်ဘလို့နှွေးထွေးပေးရမလဲမသိဘူးစတဲ့ပြဿနာတွေအများကြီးရှိခဲ့ပါတယ်ဒီ love language 5ခုကြောင်းဖတ်ပြီးတဲ့အခါမှာတော့ဟောငါတို့ကငါတို့ချစ်ရတဲ့မိသားစုတငယ်ချင်းချစ်သူအိမ်နောက်ဘက်ပေါ်မှာဒီရာတွေပေးရမှာပါလားဒါမှငါကိုယ်တိုင်ကဆက်ဆံရေးတစ်ခုအတွက်တာဝန်ကျရဲ့လူဖြစ်မှာပါလားဆိုတာကိုနားလေသဘောပေါက်လာခဲ့ပါတယ်ဒီကောင်းစင်တွေကအရေးပါတဲ့ကောင်းစင်တွေမို့လို့အနေနဲ့အများတော့အကျွမ်းတဝင်ရှိကြတော့ပါပြီဒါမဲ့ကျွန်တော်ကတော့ဒါတွေက love language အချစ်ကိုဖော်ပြခြင်းဆိုတာတွေထက် relationship မိသားစုတငယ်ချင်းမိတ်ဆွေချစ်သူတွေကြားမှာတိကျပေါက်ထားရှိရမယ်တာဝန်ဝတ္တရားတွေလို့ပဲပြောချင်ပါတယ်တကယ်လို့ဒီလိုတာဝန်တွေကိုမလုပ်နိုင်သေးဘူးဆိုရင်တော့သင်ဟာ relationship တစ်ခုအတွက်တာဝန်ကျရလို့မဖြစ်နိုင်သေးပါဘူးဘာလို့လဲဆိုရင်မိသားစုတစ်ခုဆက်ဆံရေးတခုဆိုတာရုပ်ပိုင်းဆိုင်ရာဖြည့်ဆည်းမှုတင်မကပဲစိတ်ပိုင်းဆိုင်ရာတွေပါအချင်းချင်းစောင့်ရှောက်ကြမလို့ပါဒါမှသာကျွန်တော်တို့ဟာချစ်ရတဲ့လူတွေဆိုတာရဲ့ခေါင်းစဉ်အောက်မှာရှိနေကြမှာလေအောက်မှာခေါင်းစဉ်တစ်ခုချင်းစီကိုအသေးစိတ်ပြောပြသွားပါမယ်နံပါတ်1 words of affirmation စကားလုံးတွေဟာအတိုင်းအတာတစ်ခုထိတော့အရေးပါပါတယ်ဆိုသလိုပဲကျွန်တော်တို့ကဘေးတစိမ့်တွေနဲ့ခဏတာတွေ့တဲ့လူတွေနဲ့ကြလေးလေးစားစားစကားပြောပြီးချီးကျူးပေးကြပြီးကျေးဇူးတင်ကြပြီးခုခုဆိုအားနာတတ်ကြပြီမဲ့တကယ်မိသားစုတွေတငယ်ချင်းချစ်သူပေါ်မှာကြားထားမျိုးစကားလေးတွေပြောပေးဖို့မေ့နေကြပါတယ်ကျေးဇူးတင်ပေးဖို့ချီးကျူးပေးဖို့နှစ်သိမ့်ပေးဖို့ဒီလိုအခြေခံချက်လေးတော့မေ့နေကြပါတယ်တင်ချင်ရတဲ့မိတ်ဆွေတငယ်ချင်းချစ်သူမိသားစုတွေကိုချီးကျူးစကားတွေဆိုပေးပါတော်လိုက်တာအလောက်ကြိုးစားလိုက်တာအကောင်းဆုံးကြိုးစားနေရပဲဆိုတာမျိုးလေးတွေနေရှိလို့အကုန်ယူပါတယ်နေနားမှာရှိနေတာတကယ်အားဖြစ်တဲ့စတဲ့သူ့ရဲ့ဘဝတွေဖြစ်တည်မှုအတွက်ကျေးဇူးတင်ပေးတာအမားလုံးမရင်တောင်းပန်ပေးတာကျေးဇူးတင်တာစတဲ့အတိအမှန်ပြုရဲ့စကားတွေပြောပေးပါဒါအပြင်ကိုယ်စိတ်ထဲမှာရှိနေတဲ့ခံစားချက်တွေကိုပြောပြတာကိုယ့်အကြောင်းတွေအတိပေးတာကိုယ့်တနေတာလုပ်နေတဲ့အကြောင်းတွေပြောပြပေးတာစတွေကနှုတ်နှစ်ဖန်ဆက်ဆံရေးတွေကိုအပြန်လဲတည်ဆောက်နေကြတာပါပဲနံပါတ်2 times အချိန်ပေးပါလူတယောက်ဟာအမြဲတမ်းအလုပ်များနေသလိုအမြဲတမ်းအားမနေနိုင်ပါဘူး။ဒါကြောင့်ချစ်ရတဲ့မိသားစုကိုတငယ်ချင်းတွေကိုအချိန်ပေးပါ။ဒါဟာအမြဲဖုန်းဆက်နေပါစပို့နေပါလို့ပြောတာမဟုတ်ပါဘူး။တစ်နှစ်တစ်ခါတော့ဖုန်းဆက်ပြီးဒီနှစ်တစ်နှစ်တာဘလို့ရှိကြအောင်ပြောပြတာ။သူ့တစ်နှစ်တာရောအဆင်ပြေလားမေးတာ။မတွေ့တာကြားတဲ့တငယ်ချင်းတွေဆိုရင်တွေ့ဆုံဖို့စူးစမ်းတာ။ထို့သဖြင့်ရက်ဝဲမှာခွဲခွာနေရတဲ့မိသားစုတွေချစ်သူတွေဆိုကိုတော့အချိန်ပေးရပါသေးတယ်။အိမ်နဲ့ဖုံပြောဖို့အချိန်တစ်ခုသတ်မှတ်ထားတာမျိုးပေါ့ဒါတွေဟာတကယ်လိုအပ်ပါတယ်မဟုတ်ရင်ဆက်ဆံရေးတွေကဝေးကွာသွားစေတော့မှာပါနံပါတ်3 ask or service အသေးဖက်ကူဆိုင်မှုလေးတွေပေးတာအဝေးရနေဆိုရင်အဖေထမင်းစားပေးပြီလားအမေစိတ်မမှန်တောက်ရလားစတဲ့အသေးစိတ်ကူဆိုင်မှုလေးတွေပေးတာအနည်းမှရှိနေရင်တော့ ask or service ကလုပ်ပေးစရာအများကြီးပါဟင်းအတူတူချက်ပေးတာအင်တန်ရှင်အတူတူလုပ်တာအလောက်ကူလောက်ပေးတာတည်တည်လေးခွဲပေးတာစားစတဲ့အသေးမွားဂယုဆိုင်မှုလေးပေးခြင်းအားလဲချစ်ချင်းမြတ်တော်ဖော်ညွှန်ခြင်းပါပဲနံပါတ်၄ gifts လက်ဆောင်ပေးရမယ်ဆိုတိုင်းတံမိုးကြီးရတဲ့ပေးရမယ်မှမဟုတ်တာပန်းလေးတစ်ပွင့်မာဖလာလေးတစ်ထည်အချိုကိတ်လေးတစ်ခုဝိုင်ပလင်းလေးတစ်ခုအားစားလက်ဆောင်ပါပဲဒီထဲမှာပါတဲ့အချက်တွေကလူတိုင်းတော့၅ခုစလုံးအားမကောင်းနိုင်ပါဘူး၁၂၃၄၅ဆင့်ဆိုပြီးကိုအနေနဲ့အားကောင်းဆုံးကနေအားနည်းဆုံးကဘာလဲဆိုတာကိုကိုပါသားရှာဖွေရမှာပါဒီလိုပဲကိုကဘာကိုပို့လို့ခြင်းလဲဆိုတာကစမ်းစစ်ကြည့်ပါအင်ကြီးတစ်ထည်မြင်ရအစဒါလေးဆိုငါအမေနဲ့လိုက်မှာငါတငယ်ချင်းလိုချင်တယ်ပြောမှုတဲ့အရာလေးပဲငါအိမ်တော်ပဲတနေ့ကပြောတဲ့ပစ္စည်းပဲစားတဲ့အရာအားလုံးက gifts တွေပါပဲနံပါတ်5 physical touch ဆိုတဲ့ပွေဖက်ခြင်းထိတွေ့ခြင်းမိသားစုတွေတည်းမှာဆိုလဲအဖေကိုနမ်းမို့ဆိုတာနည်းနည်းအလံဝေသွားပြီအမေနဲ့ဖက်ဖြစ်တာဘယ်တော့မှနောက်ဆုံးလည်းမသိဘူးစတဲ့ physical touch တွေဆိုတာဖွဲ့ဖက်ပေးတာနှစ်သိမ့်ပေးတာသ
ငယ်ချင်းချာမမိသားစုချာမချစ်သူရိစားချာမပြုမူရတဲ့နှွေထွေးခြင်းပါပဲ။ဒီနေရာမှာကိုကဘာလို့ခြင်းလဲဆိုတော့ကိုသိဖို့လိုတယ်။ကို့အနေနဲ့ physical touch ဖြစ်တဲ့ချစ်သူနဲ့အမြဲပွေဖန်နေခြင်းနဲ့လက်ကလေးကင်ထားခြင်းနဲ့အမြဲတွေ့ခြင်းနေတဲ့စတဲ့အဲ့လိုလူက long distance relationship နဲ့အဆင်မပြေသလိုပေါ့။တယောက်နဲ့တယောက်ပေးနိုင်တာတွေလိုချင်တာတွေကမတူညီကြဘူး။ခြေကံအဖြစ်တော့၅ခုစလုံးကရှိနေရမယ်။ဒါပေမဲ့ကိုကဘယ်ရောက်တော့အများဆုံးပေးနိုင်မယ်။ဘယ်ရောက်တော့အနည်းဆုံးပဲပေးနိုင်မယ်ဆိုတာနဲ့ခုပါတနာကိုအနည်းဆုံးပေးနိုင်တာကိုသူကအများဆုံးလိုချင်တာဖြစ်နေရင်အဆင်မပြေနိုင်တော့ဘူးစသဖြင့်ပေါ့ဘလို့ပဲဖြစ်ပါစေဒါဟာ relationship တိုင်းဖြစ်တဲ့ချစ်သူရည်စားမှမဟုတ်ဘူးမိသားစုတငယ်ချင်းအိမ်တော်ဘက်စတဲ့ဆက်ဆံရေးအားလုံးပေါ်မှာဒီဆက်ဆံရေးတစ်ခုကိုတည်တံ့စေခြင်းတွေအပြန်အလှန်ပေးရမယ်နှွေးထွေးမှုဆိုတဲ့တာဝန်ဝတ္တရားတွေပဲကိုယ်စိတ်ခံစားချက်အေးဆန်နေလို့ဘေးရလူတွေပေါ်ပါလိုက်အေးဆန်နေရင်အေးဆန်မှုတွေကကူးဆက်ပြီးဘေးရလူတွေကထိခိုက်နာကျင်စေမှာပါဆက်ဆံရေးတိုင်းမှာတာဝန်ချေရလူဖြစ်ပါစေကျွန်တော်ကိုရှင်းဖွင့်လာတဲ့လူတိုင်းစီကကြားရတဲ့စကားတစ်ခုရှိပါရဲ့ဆရာမရဲ့ကျွန်တော်တို့ကျမတို့ကတော့သူ့ပေါ်တာဝန်ချေလိုက်ရတာချစ်လိုက်ရတာတစ္ဆာရှိလိုက်ရတာသူကတော့အဲ့လိုမဟုတ်ဆရာမရဲ့အချက်ကပေးတိုင်းပြန်မရပါလားဆိုတာပေါ့ဟုတ်ပါရဲ့အချက်ကကိုကစက်မှန်စွာပေးတိုင်းလဲသူကပြန်ပေးမှာမဟုတ်ပါဘူးအားလားတဲ့မိခွက်ဆောင်ဂျင်းကြီးရဲ့မဖြစ်စည်းပေးနိုင်တဲ့အရာသုံးမှုမှာတော့လူတယောက်ကချစ်အောင်မလုပ်ပေးနိုင်ဘူးဆိုတာပါတယ်မဟုတ်လားဒါပေမဲ့လောကကြီးမှာဘသူကတော့သူ့တာဝန်မကျေလို့ဆိုပြီးကိုကပါတာဝန်လိုက်မကျေရင်တော်တော်လေးကိုနေကျင်စရာမကောင်းတဲ့လောကကြီးဖြစ်သွားမှာပေါ့အဲ့လိုလောကကြီးကိုနေကျင်စရာမကောင်းလို့နေတဲ့လူတွေထဲမှာကိုမပါပါစေနဲ့သူမကောင်းတာသူကိစ္စကိုကောင်းတာကိုကိစ္စပါပဲသူတာဝန်မကျေတာသူအပိုင်းကိုကတော့ကိုတာဝန်ကိုကျေပြီးကိုလှုပ်ပေးနိုင်တော့လှုပ်ပေးရမှာပါဒီလိုဆိုတိုင်းဘလောက်မကောင်းတဲ့လူဖြစ်ဖြစ်လက်ကင်ထားလို့ပြောတာတော့လုံးဝမဟုတ်ပါဘူးသူမကောင်းလို့သူကလူဆုံးမို့ကိုပါလိုက်အစိုးအဖြစ်မခံပါနဲ့လမ်းခွဲတဲ့အခါကောင်းကောင်းမွန်မွန်လမ်းခွဲပါချစ်ကြတဲ့အခါကိုကရိုးရိုးသားသားချစ်ပါဒါမှလမ်းခွဲပြီးနောက်ပိုင်းလဲကိုကလက်ပြာလုံးလုံးဆက်ပြီးရှင်တန်းနိုင်မှာပါသူကသူ့တာဝန်သူမကျေနော်ငါတော့အကောင်းဆုံးတာဝန်ချေအောင်လုပ်ပေးခဲ့ပြီးကောင်းကောင်းမွန်မွန်ပဲလမ်းခွဲနှုတ်ဆက်ခဲ့မှာဆိုတာမျိုးပေါ့လောကမှာကိုကပေးတိုင်းလဲပြန်မပေးသွားတဲ့လူတွေအများကြီးပါအဲ့ဒါကိုပြန်မရလို့ဆိုပြီးကျွန်တော်တို့တွေကကိုဘာသာမိခွန်းတွေမင်းနေရင်ဥဆွေးတော့ကရောက်နေုံပြင်မရှိနိုင်ပါဘူးဒါကြောင့်ကိုပေးနိုင်တာကိုသာအကောင်းဆုံးပေးလိုက်ပါလမ်းခွဲပြီးရင်လဲလူတိုင်းကဆက်ပြီးရှင်တန်ရအောင်ပါပါဆက်ဆံရေးတိုင်းမှာကိုယ့်ဘက်ကတာဝန်ချေခဲ့ရင်အနည်းဆုံးတော့လက်ပြတ်တန်းစွာရှင်တန်းနိုင်မှာပါလူတွေဟာဘသူအားမှမသိရင်တော့ကိုယ့်ကိုယ်တော့သိကြအောင်မလို့ကိုယ့်လက်ပြတ်ကိုယ်လုံဖို့ပဲလိုပါရဲ့ဘာမှမမျှော်လင့်ထားနဲ့ပေးနိုင်တဲ့လောက်ပဲပေးပါလွန်ခဲ့တဲ့နှစ်လောက်ကကြိုက်မိတဲ့စာသားတခုရှိတယ်ဘာမှဖတ်မိတာလဲတော့မမှတ်မိတော့ဘူးမင်းစီရလည်းဘာမှမမျှော်လင့်ထားလို့ငါစီရလည်းဘာမှမမျှော်လင့်ပါနဲ့ဆိုတဲ့စကားပဲမျောလင့်ခြင်းကလူကိုပင်ပန်းစေတယ်။သူ့စီကမျောလင့်တာလဲကိုကိုရောသူ့အပေါ်ရောပင်ပန်းစေတယ်လို့ကိုစီကတယောက်ယောက်ကတခုခုတောင်းဆိုနေတာမျောလင့်နေတာလဲလူလာထပ်ပေါ်ပြီးကိုကိုလည်းပင်ပန်းစေတာပဲ။ဒီနေရာမှာဘယ်ရာစီရမှာမမျောလင့်နဲ့ဆိုတာအကုန်ပဲမိသားစုတငယ်ချင်းချစ်သူနောက်ဆုံးလောကကြီးစီရပါ။ငါ့ကိုရောကောင်းတာတွေပေးမှာပါ။ငါ့ကိုရောပျော်ရွှင်မှုတွေပေးမှာပါ။ငါ့ကိုရောအချစ်တွေပေးမှာပါလို့မျောလင့်လို့မရဘူးမိသားစုတစုမှာဖြစ်စေတငယ်ချင်းဆက်ဆံရေးမှာဖြစ်စေစစ်သူဆုံးနှမ်းမှာဖြစ်စေသူစီကကိုမျောလင့်တော့သူမပေးတဲ့အခါလဲကိုကပူလောင်ရတယ်ကိုစီကနဲ့ကိုမပေးနိုင်တဲ့လူတွေကလာတောင်းဆိုနေလဲသူတို့လည်းစိတ်ပင်ပန်းလို့ကိုလည်းစိတ်ချင်းကြက်ရတာပဲဒါကြောင့်ရှင်တန်ရေးမှာဘယ်သူနဲ့မဆိုမိသားစုဖြစ်ဖြစ်တငယ်ချင်းဖြစ်ဖြစ်စစ်သူဖြစ်ဖြစ်ငါလဲနေစီရဘာမှမမျောလင့်ထားလို့နေလဲငါစီရဘာမှမမျောလင့်ထားနဲ့လို့ပဲပြောဖြစ်တော့တယ်ဂတိတွေလည်းမပေးတော့သလိုဂတိတွေလည်းမတောင်းတော့ဘူးတစ်ဖက်ကမတောင်းလဲကိုကပေးချင်တာရှင်ပေးနိုင်လောက်ပေးနေဦးမှာပဲတစ်ဖက်ကတောင်းနေပေမဲ့ငါကပေးချင်တာမရှိနေရင်တစ်ခုတလေမှပေးမှာမဟုတ်လို့ပဲအဲ့ဒီနေရာမှာငါ100ပေးတာလို့နေက30တော့ပြန်ပေးတင်တာပေါ့ဆိုတဲ့အတွေ့ကိုလည်းမတွင်းမိအောင်နေတယ်ဘာလို့လဲဆိုရင်အဲ့ဒီအတွေ့ကကိုကိုပဲအရှင်လောင်မြိုက်စင်မှာမို့လို့ပဲငါရဲ့တရားငါပေးချင်တဲ့စိတ်တတ်တဲ့ပေးလိုက်တာဖြစ်ပြီးပြတ်မပေးတာနေ့အပိုင်းမှာဒါကလည်းငါပေးနိုင်တော့ပေးရတာငါတပွားလုံးလဲပေးနိုင်ချင်မှာပေးနိုင်မှာ
ငါလည်းပေးနိုင်သလောက်ပေးပြီးမပေးနိုင်တော့တဲ့အခါရက်တန်လိုက်မှာမို့လို့နေ့ဘက်က100ပေးမလား100ပေးမလားလုံးဝမပေးဘူးလားဆိုတာလည်းနေ့အပိုင်းမှာပဲအဲ့ဒီလိုပဲနေရ100ပေးလို့ငါ3ညပဲပြန်ပေးတာမျိုးလည်းဖြစ်နိုင်တာမို့ဘာပေးရင်ဘာပြန်ပေးရမယ်ဆိုတာမျိုးမရှိနိုင်ဘူးမပေးနိုင်တော့တဲ့အခါရက်တန်လိုက်အောင်ပါပဲလူတွေကဒီလိုပဲလုပ်နေကြတာမဟုတ်လားသင်စီကဘာလို့မှမမျှော်လင့်ထားသလိုကျွန်တော်စီကဘာမှမမျှော်လင့်ထားစေချင်ဘူးပေးလိုက်သမျှကိုအမျှဝေးထားတာပဲကောင်းတယ်တဲ့ကျွန်တော်ဘဝမှာ logic တကူရှိတယ်အရန်ခင်မင်ရတဲ့မိတ်ဆွေတွေကိုပတ်စံချေတယ်ဆိုရင်တော့သူ့ပြန်မဆက်လဲကိုယ်အစဉ်ပြင်နိုင်တဲ့အမောင်းအထိပဲချေတယ်ဒါဟာတစ်ဖက်လိုယုံနာမယုံနာနဲ့မဆိုင်ဘူးတစ်ဖက်လိုယုံခြင်းမယုံခြင်းနဲ့လောင်းကြီးထက်တာကတချို့ကိစ္စတွေမှာကိုယ်အသက်ကိုသူများလက်ထဲထားလို့ပဲဘာမှမဖြစ်ရင်ဘာမှမဖြစ်ဘူးပေါ့ဖြစ်ရင်တော့ကိုပဲတိမ်မှာဒါကြောင့်ကျွန်တော်ကဘယ် solution မဆိုငါဖြေရှင်းနိုင်ပါလားဆိုတာနဲ့ပဲအဖြေရှာတယ်ဒီပတ်စံကိုသူ့ပြန်မဆက်ရင်ရောငါအဆင်ပြေမှာလားဒီအမောင့်ပြန်မရလဲငါနဲ့သူနဲ့ဆက်ဆံရေးရဆက်ပြီးကောင်းမွန်နေဦးမှာလားဆိုပြီးကိုယ့်ကိုယ်ပဲအရှင်မေးခွန်းထုတ်တယ်တစ်ဖက်လူကရှုံမာတွေပါရောထဲ့ဦးမစင်စားဘူးကိုယ့်အတ္တမှာသူများလက်ထဲမထားနိုင်တာလေနော်ဘဝရဲ့အခြေအနေတော်တော်များများမှာလူတွေကကိုယ့်အတက်ကိုသူများလက်ထဲထားတဲ့တင်စားပေးတာပါပတ်စံလိုပဲယုံကြည်မှုမြတ်လို့မှုချက်ချင်းမြတ်တာစရွေအကုန်လုံးလည်းကျွန်တော်ကကိုယ့်ဘက်ကပေးလိုက်ပြီဆိုရင်ကိုယ်ပေးလိုက်တဲ့အမောင်းကကိုယ့်ဒုက္ခမပေးလောက်တဲ့အတိုင်းအတာတစ်ခုနဲ့ပဲချိန်ပေးတယ်တစ်ဖက်လူကငါ့ကိုပြန်ပေးမပေးရင်မကြည့်နေဘူးဥမာလူတယောက်ကိုယုံကြည်မှုထားတယ်ဒါမဲ့ဒီလူကဒီယုံကြည်မှုကိုဖောက်ဖျက်ခဲ့နော်ကိုယ့်လည်းပဲကျိုးခွင့်မစွန်မဲ့ယုံကြည်မှုအထီးပဲထားတယ်။ तू ကယုံကြည်မှုအလွဲသုံးစားလုပ်ရင်တော့ငါဖြည့်ရှင်းနိုင်တဲ့အထီးချစ်မြတ်တာတွေမှလည်းဒီလိုပဲ။ကိုတို့ချစ်တဲ့ချင်ဟာကို့ဘဝမနှံ့မွန်းစေတဲ့အထီးပဲချစ်တယ်။ချစ်လုံလို့ဆိုပြီးဘဝတွေအရာတွေအကုန်ဆွန်လို့အချစ်ကိုမိခိုးအချစ်နောက်လိုက်နောက်အချစ်တွေပြောင်းလဲသွားမှငါတော့နေကိုချစ်လို့ပေးဆက်လိုက်ရတာ။အခုငါဘဝပြတ်ပြီဆိုပြီးလုံလို့မရဘူး။အဲ့ဒီအခါကျအပြစ်တွေပြောချလိုက်လဲဘွားကပြတ်သွားပြီလေအချိန်တွေကကုန်သွားပြီလေပြန်မရတော့ဘူးဒါကြောင့်ဘယ်နေရာမှာမစိုးအတိုင်းတာနဲ့ပဲလူတွေကိုပေးပါပြန်မရလဲဖြစ်တဲ့အတိုင်းတာတကူကိုယ်လည်းပင်ဟိုကိုကြိုးကွင်းဆော့တလို့မဖြစ်တဲ့အတိုင်းတာတကူကိုယ်တိုင်းပြန်ဖြည့်ရှင်းနိုင်မဲ့အချိန်တွေတကူအထီးပဲသွားပါလူတွေကိုယုံကြည်ပြီးဆော့တဲ့ပွဲတွေကရှုံသွားရင်အဲ့ဒါနေချောင်းဆိုပြီးအပြစ်ပဲပြောပြောရှုံးတဲ့ပွဲကရှုံးနေပါပြီမနိုင်တော့ပါဘူးအဲ့ဒီပွဲကလောကဒဏ်ဆိုရင်နောက်ပြန်လှည့်လို့မရပါဘူးလူတွေကိုယုံပါဒါမဲ့ကိုယ့်ကိုယ်တော့ပို့ပြီးယုံကြည်ပါပေးနိုင်သလောက်ပဲပေးပါအချိန်နဲ့တိုင်းမှာတာဝန်ကျတဲ့လူဖြစ်ပါစေငယ်စဉ်ကပေါ့လူတွေကငယ်ရွယ်ချိန်မှာအုံနောက်ထက်နှလုံးသားပို့ကြည့်ကြတယ်လေခံစားချက်ကလည်းပို့များကြတယ်အဲ့ဒီတော့တယောက်ယောက်ကများတစ်ခုခုအလုပ်ဖြစ်ဖြစ်လူ့ဖြစ်ဖြစ်တော်ဝင်နဲ့ဝတရားရလှုပ်ပေးတာမျိုးဆက်ဆံတာမျိုးဆိုအယံမုံတာတကယ်စိတ်ပါလို့လှုပ်ပေးတာမျိုးပဲပို့လို့ခြင်းတာဒါပေမဲ့တဖြည်းဖြည်းသိလာတာကကျွန်တော်တို့ကစက္ကန့်နဲ့မျှပြောင်းနေတဲ့ခံစားချက်နောက်ပဲတောက်လျှောက်လိုက်နေလို့မရဘူးဆိုတာပဲခံစားချက်ဆိုတာနှိမ့်မယ်မြင့်မယ်တက်မယ်ကြာမယ်ရော့သွားမယ်တိုးလာမယ်ဒီပုံလိုက်ပြီးလူတွေပေါ်မှာအလုပ်တာဝန်တွေပေါ်မှာလိုက်လုံနေလို့မရဘူးလှုပ်တဲ့တာဝန်ဆိုရင်လှုပ်ကိုလှုပ်ရမယ်မိသားစုထဲမှာဖြစ်ဖြစ်အပေါင်းအသင်းထဲမှာဖြစ်ဖြစ်အလုံမှာဖြစ်ဖြစ်ပညာရမှာဖြစ်ဖြစ်လှုပ်ချင်တဲ့မလှုပ်ချင်ဘူးဆိုတာတွေထက်လှုပ်တဲ့ရင်လှုပ်ကိုလှုပ်ရမယ်လှုပ်ချင်တဲ့မလှုပ်ချင်ဘူးဆိုတဲ့ဆုံးဖြတ်ချက်ကိုအစမှာပဲခြားမယ်လှုပ်ချင်တာတေချာလားမလှုပ်ချင်ဘူးဆိုတာကိုအစမှာပဲတေချာစဉ်းစားလှုပ်မှာလားဒီလှုပ်ကိုတောင်းဝင်ကြည့်ကြည့်လှုပ်မှာမဟုတ်ရင်မလှုပ်နဲ့သင်တန်းတစ်ခုခုလားအဆုံးထိမတက်ဘူးဆိုရင်မတက်နဲ့ကျွန်တော်ဆိုရင်လည်းငယ်စဉ်ကဟိုဆက်ဆက်ဒီဆက်ဆက်နဲ့ရှောက်တက်ထားတဲ့သင်တန်းတွေမှာတပုံကြီးပဲနော်ပြီးတော့ဘာမှလည်းသိချမတက်ဘူးခါတလေပြန်စဉ်းစားမိတယ်အဲ့ဒီငါတက်ခဲ့တဲ့သင်တန်းတွေတိုင်းသာငါဆုံးထိသင်ခဲ့ရင်ဘဲပါသာရက်တွေမှာတော့ငါကျွမ်းကျင်သူဖြစ်နေပြီဆိုပြီးနှံ့မျောလိုက်တာဆိုတာလေအဲ့ဒီနောက်ကိုကိုတတိပေးထားလိုက်တယ်အဆုံးထိမလုပ်ဘူးလားအစတော့မလုပ်နဲ့အစလုပ်ပေးပြီလားအဆုံးထိပြီးအောင်လုပ်မြစ်တာရေးမှလည်းဒီလိုပဲလူတယောက်ချစ်တာမသေးချဘူးလားစအောင်မစနဲ့စပြီးရင်လည်းအကောင်းဆုံးဆက်ဆံပေးမိသားစုတစ်ခုလုံးတပွားလုံးတာဝန်မယူနိုင်ဘူးဆိုတာမသေးချရဲ့မတည်ဆောက်နဲ့တည်ဆောက်ပေးပြီလားဘာတွေဖြစ်ဖြစ်တာဝန်ကိုယူရမယ်
ကျမတို့ KQ channel ကို subscribe လုပ်ရသေးလို့ဆိုရင် subscribe နဲ့ထားပေးပြီး video အသစ်တင်နိုင်သေးအောင်ဗီဒီယိုခေါင်းလောင်းလို့လည်းနှိပ်ခဲ့ပေးခဲ့ပါရှင်။ဘဝကစိလွတ်ဝါလွတ်နေတယ်ဆိုတာငယ်တုန်းပဲကောင်းတယ်။မရင်ချက်သေးတဲ့စေကျော်တက်ရွယ်လောက်ပဲကောင်းတယ်။ကိုကဘဝကိုကိုနေခြင်းလို့စိလွတ်ဝါလွတ်ကိုစိတ်ရှိလို့နေနေရင်ကိုကြောင့်နစ်နာရတဲ့လူတွေကိုတာဝန်မကျင်ပျက်စီးသွားမယ်ဘဝတွေခံစားချက်တွေအလုပ်တွေစာတွေဖြစ်လာမယ်။ဒါကြောင့်လှုပ်ပြီးဆိုရင်တာဝန်ကျင်အောင်လှုပ်တာဝန်ကျင်အောင်လှုပ်ဖို့ယုံကြည်ချက်မရှိနဲ့အစာတွေကမလှုပ်တာကောင်းပါတယ်စစ်ထုတ်ဖို့ကကိုတာဝန်ပဲဘဝမှာကောင်းတာတွေဆိုတာတွေနှစ်ခုစလုံးရှာမှာပဲကောင်းတဲ့ကံကြမ္မာရည်စက်တွေလည်းတွေ့မှာဖြစ်လို့မကောင်းတဲ့ကံကြမ္မာရည်စက်တွေလည်းတွေ့ရမှာပဲလွတ်မြောက်ဖို့ခက်တဲ့နှောင်ကြိုးတွေရုန်းထွက်ဖို့ခက်တဲ့အခြေအနေတွေလည်းကြုံလာမှာပဲဒါတွေကိုစစ်ထုတ်ဖို့နဲ့ဖြတ်တောက်ဖို့ဟာကိုတာဝန်ပဲတချို့လူတွေပေါ့အမြဲတမ်းရေရွနေတာမကောင်းတဲ့ဆက်ဆံရေးတွေလက်စုပ်ကိုင်းတာပြီးငါဝေကျွေးပါလားဆိုပြီးတော့ဒါမဲ့ဒါဟာသူတို့ကိုယ်တိုင်ကစုပ်ကိုင်းထားဖို့ရွေးချယ်ထားကြတာအဲ့လိုပြောရင်သူတို့ကအကြောင်းပြချက်အမျိုးမျိုးပြန်ပေးလိမ့်မယ်အဲ့လောက်မလွယ်ဘူးဘာညာပေါ့တကယ်ကအကြောင်းပြချက်ဆိုတာအကြောင်းပြချက်တသက်ပါပဲလူတွေကသူတို့ထွက်ပြေးခြင်းရင်ဘသူမှတားလို့မရသလိုသူတို့မလွတ်မြောက်ခြင်းလည်းဘသူမှကယ်တင်လို့မရပါဘူး။တင့်အစင်မပြေတဲ့အခြေအနေတွေရောက်နေပြီလား။မကောင်းတဲ့လူတွေနဲ့ကြုံနေရပြီလား။မကောင်းတဲ့ဆက်ဆံရေးကိုလက်စုပ်ကင်ထားမိနေပြီလား။ဒါဆိုရင်ရှုံးထွက်ဖို့ကတင့်စီမှာပဲတာဝန်ရှိတာပါ။လောကမှာကောင်းတာတွေနဲ့မကောင်းတာတွေကရောနှောနေတာပါ။ဒါတွေကိုစစ်ထုတ်ဖို့တာဝန်ကတင့်စီမှာပဲရှိပါရဲ့။အခြေအနေတိုင်းမှာမိမိကိုယ်တိုင်ပဲသင်ယူပါလူတွေကပြောကြတယ်တစုံတစ်ခုပြဿနာကြုံလာပြီဆိုကိုကိုကိုအပြစ်မတင်ဘူးလေကျွန်တော်တနေရရမှာအဆင်မပြေတာတခုခုဆက်ဆံရေးတခုခုပြတ်လာပြီဆိုရင်လည်းကျွန်တော်တငယ်ချင်းတွေကဝိုင်းပြောကြတယ်နေမမှားဘူးဆိုတာပေါ့ဒါကလည်းအဖြစ်စရာစကားပါတကယ်အဖြစ်ပါတယ်တချို့အခြေအနေတွေကကျွန်တော်တို့တကယ်မမှားခဲ့ကြဘူးလေဒါပေမဲ့ဆိုးရတဲ့အခြေအနေတခုကြုံရတိုင်းမိမိကိုယ်ကိုပြန်သုံးသပ်ရမယ်ငါဘာမှားသွားလဲဆိုတာထက်ငါဘယ်နေရာမှာလိုအပ်သွားလဲငါလွတ်သွားတာဘယ်နေရာလဲဆိုတာကိုအမြဲသင်ခန်းစာယူနေရမယ်ဒီလိုသင်ခန်းစာယူရလဲချက်ချင်းတော့မရဘူးကြုံတွေ့လာရတဲ့အခြေအနေပေါ့ကိုကနည်းနည်းစိတ်အနေထိုင်ပြီးတည်ငြိမ်သွားပြီဆိုမှငါဘာလိုသွားလဲနောက်ကျရဲ့ငါဘလို့ပို့တတိထားမလဲဘယ်အပိုင်းကိုပို့ပြီးစူးစမ်းမယ်ဘယ်နေရာလေးတော့ငါမှားသွားတယ်ဆိုပြီးသင်ခန်းစာယူနိုင်ရမယ်ကိုလိုအပ်နေတာကိုပြန်ကြည့်ရနဲ့ငါပြက်ငါပြက်ဆိုပြီးခံယူခိုင်းတာနဲ့မတူပါဘူးအမနဲ့ပြန်ဆင်ခြင်းတက်မှကျွန်တော်တို့တွေဟာရှေ့ရှောက်ကိုအစဉ်ပြေတဲ့အခြေအနေတို့ပိုင်ဆိုင်ရမှာပါတခုခုကြုံလာရင်ကျွန်တော်လည်းငါလည်းအမမကင်ပါဘူးဘယ်နေရာမှာမှားသွားရလဲအလောက်မှာဆိုငါဘယ်နေရာမှာလွတ်သွားရလဲဒီနေရာလေးတော့ငါလိုသွားတာပဲလူမှုရေးဆိုလဲတွားပတ်တတ်မိတဲ့ငါမှားတာပဲတိချမလိလာမိတဲ့ငါမှားတာပဲဆိုပြီးအပြစ်တင်နေတာတွေမဟုတ်ပဲကိုကိုပဲပို့ပြီးဆုံးမှာဖြစ်ပါရဲ့အဓိကအရာရာကိုကို့ပြစ်လို့ခံယူခိုင်းတာမဟုတ်ပါဘူးငါရောဗာလေးလိုသွားလဲဆိုတာတစ်ချက်ကြည့်ခိုင်းတာဘဝဟာရှေ့မှာအရှိကြီးကြံတရားမို့အမားနဲ့တင်ငန်းစာဆက်ယူဖို့ပါပဲတင်ဘဝအတွက်တင်တာဝန်ကျေးရလား Learn to live alone Learn to love someone တယောက်တည်းနေဖို့လဲတင်ယူပါတယောက်ယောက်ချစ်ဖို့လဲတင်ယူပါအထီးကျန်လို့ဆိုပြီးလူတယောက်မချစ်ရဘူးရဲ့လူတွေကလူတယောက်နှလုံးသားရွေးချယ်ပြီးတဘာဝအရာချစ်မိသွားကြတဲ့အထက်အထီးကျန်နေတဲ့စိတ်ကြောင့်လူတွေကိုချစ်ဖို့လိုက်ရှာရင်အဲ့ဒီလူတွေထဲမှာအဆင်ပြေမယ်ထင်ရတယ်လို့ချစ်လိုက်ကြတာများတယ်။ချစ်မိသွားတာမျိုးမဟုတ်ပဲချစ်လိုက်တာမျိုးပေါ့။အဲ့ဒီခါကျအချစ်ကဓမန်းများလာတယ်။အချစ်ရဲ့ငကိုတဘာဝကပိဆက်ခြင်းနဲ့ unadjusted ဖြစ်ခြင်းလို့ကျွန်တော်ထင်တယ်။လူတယောက်ချစ်မိတဲ့အခါအဲ့ဒီလူကကွယ်ပေးခြင်းလို့ကိုယ်တိုင်ကတန်မာလာပြီ။အဲ့ဒီလူကိုပျော်အောင်ထားခြင်းနဲ့စိတ်နဲ့ကိုကလိမ်မာလာပြီလောကကြီးမှာကောင်းကောင်းမွန်မွန်ရှင်သန်တက်လာတာမျိုးပေါ့အချစ်ဟာအသက်ရှင်မှုအာရုံတစ်ခုဖြစ်ရမှာပေါ့လူတယောက်ကိုချစ်တဲ့အခါကိုယ်တည်းကနေအလိုလျောက်ဖြစ်လာတဲ့ငကားနဲ့တောင်ရှင်တိုင်နိုင်တဲ့အာရုံမျိုးကိုယ်တည်းကနေထွက်ပေါ်လာတာမျိုးပေါ့အထီးကျန်လို့ချစ်လိုက်ကြကြမတူဘူးအချစ်အရေးကြုံထောင်းဆောင်မှုတတ်တတ်ပဲအချစ်အရေးကြုံချီနှောင်မှုတတ်တတ်ပဲစတဲ့ကအထီးကျန်နေလို့ချစ်ခဲ့ပါတယ်ဆိုမှတော့ဒီအထီးကျန်မှုပဲတစ်ဖက်လူရဲ့တာဝန်တစ်ခုလို့ကိုစားခိုင်းတော့မှကိုရဲ့လုံနေတဲ့ quality ကိုဖြည့်ပေးဖို့သူ့ကိုပဲတောင်းဆိုတော့မှဘူရစီကတောင်းဆိုလို့မရဘူးဆိုတာသိကြတယ်မဟုတ်လား
အဲ့လိုတောင်းဆိုလေးနာကျင်ရမှာကိုဖြစ်လေးပဲအထီးကျန်လို့ဆိုပြီးလူတွေကိုမချစ်ရဘူးအဲ့ဒီလိုပဲလူတယောက်ချစ်မိလို့အထီးကျန်သွားတယ်ဆိုရလဲမဖြစ်ရဘူးမိမိဘာသာရှင်သန်ရမယ်လမ်းဟူရှာအချစ်ဆိုတာကြအမှောင်မဲနေတဲ့ဘဝကောင်းကင်မှာလင်းလန့်နေတဲ့ကျဲလိုပဲမနှိမ့်မြိုစရာတွေများတဲ့ဒီလောကကြီးမှာနှိမ့်မြိုစရာလေးသူရှိနေသေးတာပဲဆိုတဲ့စိတ်နဲ့ရှင်သန်နေခြင်းပေါ့အချက်နဲ့ပတ်သက်ပြီးငါတို့ကဘယ်ဖျားစီမှာမှဆူတောင်းလို့မရဘူးဆူတောင်းတွေတိုက်မိနေကြလို့ဖျားလည်းအချက်တွေမဖြည့်ဆည်းပေးဘူးတဲ့ငါတို့တတ်နိုင်တာအ ਨੇ ဆုံးကိုယ်ကောင်ပေါ်ထားဖို့ပဲကျန်တာကတော့ကံတရားအလိုချပါပဲတင့်ကိုယ်တိုင်းအကောင်းဆုံးဖြစ်အောင်လုပ်ပါဘဝမှာလူတိုင်းကအကောင်းဆုံးတွေလိုချင်ကြတာကြီးပဲကောင်းမွန်တဲ့ဘဝကောင်းမွန်တဲ့မိသားစုကောင်းမွန်တဲ့အိမ်တော်ဘက်ဆရာတွေလိုချင်ကြတာပဲဒါဟာမမှားပါဘူးအကောင်းဆုံးမျှော်လင့်ပိုင်ခွင့်နဲ့ကောင်းနာကိုရွေးချယ်ခွင့်ကလူတိုင်းမှာရှိတာမဟုတ်လို့လေ။ဒါပေမဲ့ကောင်းနာတွေလိုချင်ရင်ကိုယ်တိုင်ကလည်းအကောင်းဆုံးဖြစ်အောင်လုပ်ရမယ်။လောကမှာအရာအလုံးကအပြန်အလှန်သက်ဆိုင်နေခြင်းပဲ။သင်ကအကြောင်းကောင်းကောင်းတစ်ခုမှတက်ခြင်းလို့ကြောင်းကလည်းတော်တဲ့ကြောင်းသားပဲလိုချင်ကြတာ။သင်ကထက်မြက်တဲ့ကောင်းမွန်တဲ့ရည်ချင်းရှိတဲ့မိသားစုအတိုင်းအဝန်တစ်ခုလိုချင်နေဆိုသလိုမိသားစုဝင်တွေကလည်းသူတို့အတွက်ဂုဏ်ယူလို့ရတဲ့ပြခုလို့ရတဲ့တော်တဲ့မိသားစုဝင်တယောက်ကိုပဲလိုချင်ကြတာအိမ်နောင်ဘက်ဆိုလည်းအဲ့ဒီတိုင်းပဲသင်ကလည်းတော်တဲ့အိမ်နောင်ဘက်နှွေးထွေတဲ့တစ္ဆာရှိတဲ့အားကိုရတဲ့အိမ်နောင်ဘက်ကိုလိုချင်သလိုတစ်ဖက်ကလည်းအဲ့လိုလူမျိုးပဲလိုချင်ပါပဲဒီကပိုင်းမှာအရာအလုံးကအပြန်အလှန်တက်ရောက်နေကြတာကိုကကောင်းမွန်တဲ့အရာတစ်ခုပိုင်ဆိုင်ဖို့အရေးချင်းမရှိသေးရင်မထိုက်တန်သေးရင်ပိုင်ဆိုင်ရအောင်မှမဟုတ်ဘူးအလောက်ကောင်းကောင်းတစ်ခုလိုချင်ရင်တင့်မှာအလောက်ကောင်းကောင်းရနိုင်တဲ့အရေးချင်းရှိမှရမယ်ရဲ့ချင်းမရှိပဲအလောက်ကောင်းကောင်းမရလို့ဆိုပြီးညှိထွားနေလို့မရဘူးကိုကဘာလို့ကျင်လဲဆိုရင်ကိုကဘာကိုပေးနိုင်တယ်လဲဆိုတာကိုလည်းအရင်စဉ်းစားရမယ်တော်တဲ့အရာတွေကိုလိုချင်လားကိုကအရင်တော်တဲ့လူဖြစ်အောင်လုပ်ရမယ်ကောင်းတဲ့အရာတွေကိုလိုချင်လားကိုကအရင်ကောင်းတဲ့လူဖြစ်အောင်လုပ်ရမယ်လူတိုင်းကသူ့အကျင့်စရိုက်နဲ့သူပဲပေါင်းတင်ဆက်ဆံရေးမှာလူတွေရဲ့အကျင့်စရိုက်ကိုပဲမြင်အောင်ကြည့်ပါလူတွေပေါ့မကောင်းမြင်လေရှိရဲ့လူကသူမကောင်းမြင်သလိုကိုယ်လည်းမကောင်းမြင်ပါပဲအတင်းပြောလေးရှိရဲ့လူကလည်းသူ့အတင်းကိုကိုယ်စီလာပြောသလိုကိုယ်အတင်းကိုလည်းသူ့စီတွားပြောမှာပါလူတွေပေါ်အမြင်တွေဆိုတာသူတို့အကျင့်စရာတွေနဲ့ပဲဆိုင်တာပါအပြစ်မြင်လေးရှိရဲ့လူကလူတိုင်းအပြစ်မြင်ပါတယ်မရှိရှိတာကိုရှာချန်ပြီးအပြစ်မြင်တာပါအကောင်းမြင်တဲ့လူကကောင်းတာတွေပဲပြောနေရင်တော့ "तू ကမကောင်းတာတကူရွေးပြီးသူ့မှာဒါမကောင်းဘူးလေ"နေတာမတွေ့ဘူးလားဒီမကောင်းတာကိုဆိုပြီးတော့ရှာချန်ပြမှာပါအကောင်းမြင်ခြင်းအဆိုးမြင်ခြင်းဆိုတာတစ်ဖက်လူပေါ်မှာသက်ဆိုင်တာပါလူတိုင်းဟာပြည့်ပြည့်စုံတယ်ဆိုတာမရှိပါဘူးဒါကြောင့်လူတွေရဲ့အမြင်ကိုလည်းလိုတာထက်ပိုပြီးတော့အာယုံဆိုင်ခန်းစားနေဖို့လည်းမလိုပါဘူး The set မှာ touch me this သူမချစ်လာနိုင်ဘူးမဖြစ်လာနိုင်ဘူးထင်ရင်စွန့်လွတ်လိုက်လူတွေကိုတေချာပေါ့ပြန်ချစ်လာနိုင်အောင်လုပ်နိုင်ရအောင်ငါအာလာဒင်ဂျင်းနေလည်းမဟုတ်ဘူးတစ်ခါတလေငါတို့ဟာသူများလူဖြစ်မဲ့လူကိုကိုယ်လိုလိုထင်အောင်ထင်မှဖြစ်နေတာမျိုးလဲရှိနိုင်တာပဲလှုပ်ချင်တာရေးရအောင်မရှိလဲလှုပ်တဲ့တော့လှုပ်ရမှာတော့လှုပ်လိုက်ပါလူအများစုဟာကိုယ်ပါလှုပ်ချင်တယ်ဆိုတော့သိကြတာမဟုတ်ဘူးလှုပ်တဲ့နာတွေကိုလှုပ်ရင်ရှင်သန်နေကြတာပဲဒဏ်ရာတွေကိုခုဖို့ဆိုရင်တော့တောင်တွေကအကောင်းဆုံးပဲ December was hard ma touch me a lot တင့်မှာပဲတာဝန်ရှိတာပါတင့်ကိုတင်ပို့ကောင်းတဲ့လူတယောက်ဖြစ်အောင်လုပ်ဖို့တင့်မှာပဲတာဝန်ရှိရပါတင့်မွားကိုပျော်ရွှင်အောင်နေထိုင်ဖို့တင့်မှာပဲတာဝန်ရှိတာပါပို့တော်ရဲ့လူတယောက်ဖြစ်ပေါ်နဲ့ပို့ပြည့်စုံတဲ့ဘဝတစ်ခုရဖို့တင့်မှာတာဝန်ရှိဆုံးပါအားနည်းချက်တွေကိုပြုပြင်ဖို့ဒဏ်ရာတွေကိုကုသဖို့ထရောမာတွေကလွန်မြောက်ဖို့ရည်မှန်းချက်တွေအကောင့်ထည့်ဖို့ပျော်ရွှင်ဖို့အားလုံးကတင့်စီမှာပဲတာဝန်ရှိတာပါလူတယောက်ကပို့ကောင်းတဲ့လူတယောက်ဖြစ်ဖို့ပို့တော်တဲ့လူတယောက်ဖြစ်ဖို့ပို့ကောင်းတဲ့နေရာကိုရောက်ဖို့မိမိဘာသာမလျှော့တော့ဇွဲကြီးမားတဲ့ရည်မှန်းချက်ပန်းနိုင်တဲ့အရှော့မပေးပဲအရောက်သွားဖို့ကလည်းတင့်ကိုယ်တိုင်ရဲ့တာဝန်ပါပဲစာမှုဘွက်လို့ပေါ့စာတွေခတ်လို့ငိုလို့ရတယ်ဒါပေမဲ့ငိုနေရင်လည်းစာချက်ရအောင်ပါပဲငိုနေရင်လည်းစာဆက်တင်ရအောင်ပါပဲဒါမှတက်မှာလေမဟုတ်ပဲငိုပြီးလက်လျှော့လိုက်ရင်လည်းမတက်မှာကိုယ်ပဲဖြစ်မှာဒါကြောင့်ဘဝမှာလည်းတခြားလူတွေကအပေးလို့ရတာကုညင်လို့ရတာအတိုင်းအတာတစ်ခုအထီးပါပဲတင်ကိုယ်တိုင်ကသာလက်မလျှော့ပဲအဆုံးထိသွားမှသာရောက်မှာပါအားပေးမဲ့သူမရှိလို့ကိုညီမဲ့သူမရှိလို့ကံကိုအပြစ်တင်အရွယ်တိုင်ပြီးအရှုံးပေးလိုက်လဲခံရမှာတင်ပါပဲဒါကြောင့်တင်ကတင်ဘွားကိုအပြေအဝါတာဝန်ယူထားတယ်ဆိုတာကိုမမေ့ပါနဲ့တင်ဘွားကိုပျော်ရွှင်အောင်လုပ်ပေးနိုင်တာလဲတင်ပါပဲရုပ်ရှင်တွေ
ဝိတ္ထုတွေကတခါတလေလူတွေကိုတကယ်အတွေးများစေတာပါပြင်လောကမှာရုပ်ရှင်တွေရလို့ပူပန်စရာတွေများတဲ့ကိုယ်ဘဝကိုအေးချမ်းအောင်လုပ်ပေးမယ်လို့ဆိုတာမရှိတော့ပါပဲကိုယ်စိတ်လေးအေးချမ်းနေအောင်ကိုယ်ဘဝလေးကိုပျော်နေအောင်ကိုယ်တိုင်းပဲနေတတ်အောင်စူးစမ်းနေထိုင်ရမှာပါရပူတဲ့စိတ်တန်ရာတွေ trauma တွေဆိုတာလဲတရားလေးနားလိုက်စားလေးဖတ်လိုက်လောကကြီးကြောင့်လေ့လာလိုက်နဲ့ကိုယ်ဘာသာကိုယ်တန်ရာစိတ်ထည့်ပြီးဘဝကိုဆက်လျှောက်ကြမှာပါပါပဲလူ့ဘဝကြီးကပြင်းမှန်းပါတဲ့အတိုင်းပဲကိုယ်ကိုယ်ကိုအာမကိုပဲသူတပါးပေါ်ဤကိုအာကိုနေရတာတော့လူ့ဘဝကိုပြင်းမှန်းခက်ခဲစေတာပါပဲတင့်ဘဝတာယာပျော်ရွှင်၍အောင်မြင်ရေးတင့်စိတ်လေးအေးချမ်းအောင်နေထိုင်ရေးတော့ဟာတင့်စိတ်မှာပဲတာဝန်ရှိတာပါကိုယ့်ချောက်ပေါ်ကိုမမတ်ရပါကိုယ်လံတက်တက်ကြည့်ရှောက်ပါဘဝဟာစကားတကားသာဆိုရင်အရှင်ကားတကားဖြစ်တယ်ကြောက်တယ်ဆိုပြီးငိုနေတဲ့လူကတော့အရင်ကြရှုံးပါပဲတန်ရာရလာရင်ကိုယ်အောင်စိတ်ထက်ဆက်လျှောက်တဘာဝတရားချစ်မိမိကိုယ်ကိုချစ်ချစ်ရတဲ့လူတွေကိုစောင့်ရှောက်ပါတင့်မှာအဲ့လိုလုပ်နိုင်တဲ့အာရုံပြေဝါရှိပါတယ်တင့်ထုတ်မတုံးရသေးလို့ပါကိုယ့်ကိုယ်ကိုဖိအားပေးပါတစ်ခါတလေကြာရင်ကိုယ့်ကိုအယမ်းညာတာနေတာဟာနီးလန့်မှန်တော့မဟုတ်ပါဘူးကိုယ့်ကိုအယမ်းညာတာတွေအလိုလိုက်တာတွေများသွားရင်ဘဝမှာဘာမှတိုးတက်ပြောင်းလဲလာတော့မှမဟုတ်ဘူးငါမလုပ်ချင်ဘူးဆိုရင်မလုပ်ရင်မသွားချင်ဘူးဆိုရင်မသွားရင်ဘာမှဖြစ်လာမှာမဟုတ်တော့ပါဘူးတချို့အခြေအနေတွေမှာဖိအားပေးကိုပေးမှရမယ်အနေထားတွေရှိပါတယ်ဥပမာစတင်တာထားပါစို့မလုပ်ချင်လဲဒီစာအောင်လုပ်ရမယ်မတင်ချင်လဲရအောင်တင်ရမယ်ခက်လဲစူးစမ်းပြီးရအောင်တင်ရမယ်ဒါမျိုး force ပါမှတက်မှာပါမတင်ချင်ဘူးဆိုရင်မတင်ရင်စာမလုပ်ချင်ဘူးဆိုရင်မလုပ်ရင်ဒီစာပဲရတော့မှာလေအလုံးမှာဆိုလဲဒီလိုပဲဘာလုပ်ရမလဲမသိလို့မလုပ်ရင်မလုပ်ချင်လို့မလုပ်ရင်ဘယ်လုပ်ဖြစ်တော့မှာလဲဘဝမှာတချို့အခြေအနေတွေကကိုယ့်ကိုဖိအားပေးနေမှအရာမှာလုပ်ဟဲ့သွားဟဲ့စူးစမ်းဟဲ့ဆိုပြီးတော့ကိုယ့်ကိုလည်းစီကံချမရမယ် must should ဆိုတဲ့ငါလုပ်တဲ့နဲ့ငါလုပ်ချင်တဲ့ဆိုတာတွေထက် have to ငါလုပ်လို့ရမယ်ဆိုတာမျိုးငါရောက်အောင်သွားရမယ်ငါဖြစ်အောင်လုပ်ရမယ်ငါရတဲ့အနေနဲ့စူးစမ်းရမယ်ဆိုပြီး self control ရှိဖို့လိုတယ်။ဒါအောင် self control လို့ခေါ်တာပေါ့။စိတ်အလိုသာလိုက်ကြည့်ဘဝထင်ရတွေကိုကျဲနေမှာ self control မရှိတဲ့လူတွေကမိမိဘဝကိုတင်ထိခိုက်မှာမဟုတ်ဘူး။သူတစ်ပါးဘဝတွေကိုပါထိခိုက်မှာ။သူတစ်ပါးပေါ်လဲမလုတဲ့နာလုတ်ကိုမလုရဘူး။မပြောတဲ့နာပြောကိုမပြောရဘူး။စတဲ့လူကျင်ဝင်စည်းကမ်းတွေကိုတည်ချာပေါင်းထိမ့်သိမ့်ရမယ်။စိတ်အလိုလိုက်ပြီးကိုယ့်ကိုလိုတာထပ်ပို့ပြီးလိုက်လျောနေလို့မရဘူး။အဓိကကမိမိကိုယ်ကိုလိုတာထပ်ပေါ်ပြီးအလိုမလိုက်ဖို့ပဲ Don't hard on you ဆိုတဲ့ topic တွေကျွန်တော်လည်းရေးဥပါရတယ်။ဒါပေမဲ့ဘဝအမြဲတော့ရေဆုံမျောနေလို့မရဘူး။အမြဲလည်းရေဆုံဖြစ်နေမှာမဟုတ်ဘူး။ရေဆန်ရောက်နေရင်စူးစမ်းပြီးလှော့ခတ်ရမယ့်အချိန်တွေလည်းရှိတယ်။ဘဝမှာအယမ်းစင်နဲ့တက်တာတွေများလာရင်လည်းဘာမှတိုးတက်မလာတော့တာမျိုးဖြစ်တတ်တယ်။အတိုးလျှော့လေးတော့ရှိဖို့လိုတာပေါ့။ဘာမှမရှိသေးပဲစင်နဲ့နေလို့မရဘူး။ဘဝအတွက်အခြေအခိုက်ရှိသွားပြီဆိုမှစဉ်နဲ့တယ်ဆိုတာကိုစလို့ရမှာပါအချိန်နဲ့ပြည့်တဲ့နဲ့အရွယ်မှာပြေးပြီးစဉ်နဲ့လို့ရတဲ့အနေထားရောက်မှစဉ်နဲ့ရမှာအသက်60လောက်မှာတော့ဘဝကိုအေးချမ်းချမ်းပဲဖြတ်တန်းတော့မယ်လို့လို့ရပါမယ်အသက်20မှာတော့ဘဝကိုအေးချမ်းချမ်းဖြတ်တန်းခြင်းလို့မရသေးဘူးရုန်းကန်နေရမယ်အရွယ်လှော့ခတ်နေရမယ်အရွယ်ပိုင်ဆိုင်လာဆိုလို့ဘာမှမရှိသေးဘူးရှာဖွေနေရမယ်အရွယ်ပညာအဥ္စာစသဖြင့်အကုန်ပဲမိမိကိုယ်ကိုဖိအားပေးတဲ့အခါဖိအားပေးပါဘလောက်ထိရှောင်နိုင်မလဲလောကကြီးမှာတည်ချရဲဆိုတဲ့ဘန်းနိုင်မရှိပါဘူးဒီလိုပဲရှောက်ကြည့်ရပါပဲစူးစမ်းရင်ဘန်းနိုင်ရအောင်တွားကြမှာပါပဲမစတင်ခင်မှာတော့လူတိုင်းဟာဆွဲရှိကြပါတယ်ဒါပေမဲ့စတင်ပြီးနည်းနည်းခက်လာပြီးအဆင်မပြေဘူးထင်ရင်တချို့ကလက်လျှော့ကြပြီအဲ့ဒီမှာတစ်ဆင့်ဆောင်းမဝဲကြပြီဝရိယနဲ့လူရဲဆိုကြရှုံပြီဒီကတစ်ဆင့်ကြရှုံးစေအခိုက်တန်းကြရှုံးတဲ့အခိုက်တန်းဆိုပြီးလဲကြုံကြရအောင်ပါပါအဲ့ဒီချိန်မှာလက်လျှော့ပြီးလှည့်ပြန်သွားရင်စိတ်တက်ကြသွားရင်လဲပန်းနိုင်ကိုမရောက်နိုင်တော့ပါဘူးအဲ့ဒီအချိန်မှာပြန်ပြီးစတင်နိုင်တဲ့တုံ့ညစနိုင်တဲ့စိတ်တက်ရှိဖို့ရလဲလိုပါသေးတယ်အဲ့ဒီလိုမျိုးကြပဲရှုံရှုံဘာပဲဖြစ်ဖြစ်အဆုံးထိရအောင်သွားနိုင်တဲ့လူမှအောင်မြင်ပါပါအောင်မြင်မှုကပန်းခင်လန်မဟုတ်ပါဘူးအိမ်မက်ဆိုတာလူတိုင်းလွယ်လွယ်ရောက်နိုင်ရင်အိမ်မက်လိုတောင်ဘယ်ခေါ်နိုင်ပါတော့မလဲအခုလဲကျနေပြီလို့ထင်ပေမဲ့တကယ်တမ်းကိုယ်မှာဆက်လျှောက်ခြင်းတည်းစိတ်ရှိသေးရင်ဆက်လျှောက်လို့ရပါသေးတယ်။စ
ချစ်တလန်းဆုံလိုက်ရတာတွေလဲကျသွားတာတွေရှိပေမဲ့အဆုံးထိရအောင်သွားမှပဲစိတ်နဲ့မှအလျှော်မပေးမှရောက်မှာပါတချို့ဆိုမစခင်ကတည်းကဖြစ်ပါမလားလို့တွေးနေပြီရှောက်ကြည့်ပါရှောက်ကြည့်မှဘလောက်ထိရှောင်နိုင်မလဲသိမှာပါမရှောက်ကြည့်ပဲမစူးစားပဲဘယ်ထိရှောင်နိုင်မလဲဆိုတာဘယ်သူမှမသိပါဘူးကိုကအရှုံးမပေးသေးရဲ့ကြာရှုံးသွားတယ်ဆိုတာမရှိပါဘူးကိုဘွားအရင်ရှာဖွေပါအသက်20မှာရှာဖွေရမှာဘဝဖြစ်ပါရဲ့ကိုယ့်အိမ်မက်ကိုအရင်ရှာဖွေပါကိုဘလို့ဘဝမျိုးဖြတ်တန်းကျင်လဲဆိုတာပုံဖော်ပြီးအဲ့ဒီအတိုင်းဖြတ်တန်းပါစူးစားပါတစုံတယောက်ကိုမချစ်ကြွန်ခင်ထမဥစွာမိမိကိုယ်ကိုချစ်တတ်ရပါမယ်တစုံတယောက်ကိုမိကိုယ်ဖို့မစူးစားပဲကိုချစ်ရဖို့ကိုရက်တည်နိုင်အောင်ဥစွာစူးစားပါတစုံတယောက်ကိုဘဝကြီးပုံအပ်လိုက်တာမျိုးမလုပ်ပဲဘသူရှိရှိမရှိရှိကိုဘဝကိုယ်တိုင်းလက်ပတ်နေနိုင်အောင်စူးစားပါတဲ့ရဲ့တနေ့တော်တယောက်တီကောင်းမွန်စွာဖြတ်တမ်းပါဘဝလက်တွဲပေါ်ထက်အလုတ်ကိုအရင်ရှာပါဝင်းဝေးလမ်းကြောင်းရှာပါကို့ဘဝတစုံတယောက်ကိုတောင်းဝင်ယူခိုင်းလို့လဲစိတ်နဲ့လက်မထပ်ပါနဲ့ကို့ဘဝသွားတဲ့လမ်းမှာတိုင်မင်ပေါ်အားပေးပေါ်ဖြစ်တာလူတယောက်ကိုလက်ထပ်ပါတင့်ခန်းစားချက်ကိုတင့်ကထိန်ချုပ်ပါတင့်ရဲ့ခန်းစားချက်ကတင့်ကိုထိန်ချုပ်တာမဖြစ်ပါစေနဲ့ဒီကောင်းစဉ်ကိုစပြီးစဉ်းစားပြီးတော့ကျွန်တော်တို့ခနာကိုကိုပြန်မေးမိတယ်။ငါကရောခန်းစားချက်ကိုထိန်ချုပ်တဲ့လူလားငါခန်းစားချက်ငါ့ကိုထိန်ချုပ်နေတာလားဆိုတော့လေတော်သေးတာပေါ့ကျွန်တော်ကတော့ကိုကခန်းစားချက်တူချုံးနေပြီးထိန်ချုပ်ထားတာပါလို့အပြေထွက်လာလို့တကယ်ဆိုလူပဲနော်အားလုံးကခန်းစားချက်ရှိတာပေါ့အားလုံးကစိတ်တကြရှိတာပေါ့ဒါမှမစိတ်ပြောင်းလဲဆိုတာသိတဲ့အတိုင်းအယံမြန်နေတဲ့အရာဒီကမ္ဘာမှာစိတ်ထက်မြန်တာဘာမှမရှိနိုင်ဘူးစိတ်နဲ့နေရာတိုင်းကိုတွေးလို့ရတယ်ဖြစ်နိုင်မဖြစ်နိုင်ဆိုတဲ့အကြောင်းအရာအလုံးစိတ်နဲ့ပုံဖော်လို့ရတယ်မဖြစ်ဘူးတဲ့အကြောင်းအရာတွေတွေးလို့ရတယ်မှန်နေတဲ့အကြောင်းတွေတော့မှားနေအောင်တွေးပြလို့ရတယ်ဒါဟာစိတ်ပဲလေထက်တောင်စိတ်ကမြန်အောင်မယ်စိတ်နဲ့တကဘာလုံးမကဘူးစကြဝဠာအထိပတ်သွားနေလို့ရတယ်ဒါကြောင့်ကျွန်တော်တို့ဟာ emotion အတိုင်းသာလိုင်းလုံးနေရင်ဘဝမှာအလုပ်ဖြစ်မှာမဟုတ်တော့ဘူးမှားလို့လည်းပြီးမှာမဟုတ်တော့ဘူး emotion မှာလည်းဒီအတိုင်းခဏတာဖြစ်လာတဲ့စိတ်ခံစားချက်နဲ့တကယ်စိတ်အားထက်သန်စွာဖြစ်လာတဲ့စိတ်အားထက်သန်မှုဆိုတာကမတူဘူးစိတ်အားထက်သန်တယ်ဆိုတာကတကယ်လိုချင်တာတကယ်ဖြစ်ချင်တာအိမ်မက်တွေရီမန်းချက်တွေဆိုတာလည်းစိတ်အားထက်သန်မှုကဖြစ်လာတာဒါတွေကကျွန်တော်တို့ဘဝကိုမောင်းနှင်ပေးတဲ့အင်ဂျင်တွေလိုပဲဒါပေမဲ့ခဏတာဖြစ်လာတဲ့စိတ်ခံစားချက်ကြောင့်မတူဘူးဥပမာအလုပ်လုပ်ဖို့ပြင်းနေတာအချိန်ဆွဲနေတာမတည့်တာလေးကိုစားချင်နေတာမလုတ်တဲ့အောင်လှုပ်ချင်နေတာရက်လိုက်တဲ့အောင်ဆက်လှုပ်ချင်တာကြီးစားဟောင်းတတိယနေတာစတဲ့ခဏတာ emotion ဖြစ်တာတွေအများကြီးပါမိမိကိုယ်ကိုသုံးသပ်ကြည့်ပါတစ်ခုခုဆိုဒါခဏတာဖြစ်တဲ့ခံစားချက်ပဲခဏနေပျောက်သွားမှာပါဆိုတာသိနေတယ်လူတိုင်းကတော့ခံစားချက်ရှိကြပါတယ်တက်လွဲကြလွဲကြတယ်ဒါမဲ့ကိုယ်ခံစားချက်ကိုဘယ်သူကအလိုလိုက်တဲ့မလိုက်ဘူးလဲဆိုတာပဲမူတည်တယ်ခဏတာခံစားချက်ကဘာမှမဟုတ်ဘူးကိုယ်တိုင်းလည်းအကျိုးမရှိဘူးတခြားလူတို့လည်းအကျိုးမရှိပါဘူးဒီလိုမျိုးနေ့ရက်တိုင်းခိုက်တန်တိုင်းမှာကိုယ့်ကိုယ်သတိလေးထားနေကြပါတင်ဟာတင့်စိတ်ကိုထိန်ချုပ်နေတာလားတင့်စိတ်ကတင့်ကိုထိန်ချုပ်နေတာလားဆိုတာပေါ့အသက်20 30အရွယ်ဟုတ်မိမိအတွက်ကုံဆုံးပါဒါတော့မိမိကိုယ်ကို focus ထားပါဆိုတဲ့ဒီပုံနဲ့ပြန်ဆက်ဆက်ရမှာပါသိရတိုင်းရုပ်ဝတ္ထုကိုယ်ကမှုတွေများလာတဲ့27ရာစုကြီးမှာကျွန်တော်တို့ဟာလူတန်းစေဖို့နဲ့အခြေခံဘဝလိုအပ်ချက်တွေမြင့်လာတော့လက်လန်းမိနိုင်ဖို့တော့အမိလိုက်နေရတဲ့ခက်ကြီးဖြစ်လာတော့ကျွန်တော်တို့ရဲ့စူးစမ်းမှုနှုံတွေကိုလည်းမြင့်တင်ထားမှရမယ်မဟုတ်လားဘဝမှာ20 30အရွယ်ဟာတိတ်ပြီး challenges များတဲ့အရွယ်ပညာရှာတဲ့အရွယ်အလုပ်ရှာတဲ့အရွယ်အခုမှလောကကြီးကိုစပြန်ရတဲ့အရွယ်ကလေးဘဝနဲ့လူကြီးဖြစ်ပြီးဟဲ့ဆိုပြီးကလေးလှုပ်လာတဲ့အရွယ်ကနေအိမ်မှာလူကြီးဖြစ်လာပြီးအိမ်ရဲ့တာဝန်ကမတိမတာတပြေးပြေးနဲ့ကိုယ့်ပခုံးပေါ်ရောက်လာတဲ့အရွယ်ဘောကကြီးမှလူတန်းစေဖို့အသေးအတန်စူးစမ်းနေရမယ့်အရွယ်ဒါ့အပြင်ငယ်ရွယ်တဲ့အရွယ်လောကအကြောင်းပို့တည်ဖို့ခရီးတွေများများထွက်ရမယ့်အရွယ်အပေါင်းအသင်းများများထားရမယ့်အရွယ်လွတ်လွတ်လပ်လပ်နေရမယ့်အရွယ်ဒါတွေဟာခေတ်သစ်ရဲ့တောင်းဆိုလာမှုတွေလွတ်လွတ်လပ်လပ်နဲ့သူ့ထံကအပြိုင်ပြေးလွှာနေရမယ့်အရွယ်ဒါကြောင့်ကျွန်တော်ကတော့ဒီတက်ရွယ်မှာမိမိကိုယ်ကိုပဲအာယုံဆိုင်ထားစေချင်တာပေါ့ဒီလိုဆိုတာရည်စားမထားရဘူးလားမဟုတ်ဘူးရည်စားထားဒါမှလူတွေအကြောင်းဘဝအကြောင်းသိမှာဒါမှမဟုတ်ရည်စားထားရင်မိမိကိုယ်ကိုအာယုံဆိုင်
မိမိဘဝလမ်းကြောင်းပို့အယုံဆိုင်ထားလွတ်လွတ်လပ်လပ်ပြန်တမ်းမှာအိမ်အောင်ပြုတ်ဖို့ရအောင်တိတ်နှမျောစရာကောင်းတဲ့အရွယ်လောကကြီးကိုအပြေးအလွှာလိုက်ကြည့်နေရမယ့်အရွယ်အထိုင်ချမယ့်အရွယ်မဟုတ်သေးဘူးအဝင်းကျင်ရဲ့အမြင်ကြောင့်ရွယ်လူတွေကအတေတကြလေးဖြစ်နေပြီမို့အထီးကျန်လို့အစုံတရာကိုမိခိုးခြင်းလို့ဘဝအာမခံချက်ရှိခြင်းလို့စတဲ့အကြောင်းပြချက်တွေနဲ့အိမ်အောင်ပြုတ်ဖို့မကြိုးစားနဲ့လောကကြီးကိုတကယ်လက်ပြက်ကိုပြီးငါတယောက်တည်းရက်တည်နိုင်တာတောင်မှလူတယောက်ကိုငါဘေးမှာထားကျင်သေးတဲ့ဆိုမှအိမ်အောင်ပြုဖို့စဉ်းစားပါအားကိုလိုချင်လို့အမိကိုလိုချင်လို့စတဲ့အတွေ့တွေနဲ့အိမ်အောင်မပြုပါနဲ့ငယ်ရွယ်မှုတွေကပြန်မရပါဘူးတင့်ဘဝရဲ့ငယ်ရွယ်မှုကိုတင့်အတွက်သာအပြည့်အဝအသုံးချပါတင့်ကိုတင့် focus လုပ်ပါဘဝဟာတယောက်တည်းပဲဆိုတဲ့အမှန်တရားခါတက်ပေးမယ်မှန်ကန်ပါတယ်ဘေးနာလူတွေဆိုတာတင့်အောင်ကိုညီအထောက်ပံ့တခုပြုထားရုံသာဖြစ်ပြီးတကယ်တမ်းဘဝမှာရှင်သန်ရမှာတင့်ကိုယ်တိုင်ပါပဲမိသားစုဆိုတာလည်းဝေးကွာရတဲ့ချင်းဆိုတာရှိလာအောင်မှာတငယ်ချင်းဆိုတာလည်းကိုယ်လန်းကိုရှောက်ရတဲ့ချင်းဆိုတာရှိလာမှာချစ်သူအီစာဆိုတာလည်းလမ်းခွဲသွားနိုင်တယ်တကယ်တမ်းလောကမှာဘယ်သူမှမကြံနေရင်တော့တင့်ပဲကြံနေမှာပါဒါကြောင့်မိမိကိုယ်ကို focus လုပ်ထားပါစိတ်ဓာတ်ပိုင်းဆိုင်မှာဖြစ်စေဘဝရက်ဒီမှာဖြစ်စေကိုချောက်ပေါ်ကိုရက်တည်နိုင်တဲ့လောကဝင်ဝင်ပညာရည်ချင်းလောကကြီးကိုရင်ဆိုင်နိုင်တဲ့စိတ်ဓာတ်တယောက်တည်းရက်တည်နိုင်မှုအလေးချင်းစာတွေကိုတင့်ကိုယ်တင်ပုံသွင်းထားပါ focus လုပ်ထားပါဒီစကားအပြိုကြီးလူပြိုကြီးတွေလောက်ကြတော့ဟဲ့ဆိုတာမျိုးမဟုတ်ပါဘူးလောကကြီးမှာဘယ်သူမှဆိုဟာကျွန်တော်တို့ရဲ့ဘဝတွေကနေပုံစံမျိုးစုံနဲ့ကျွေလွန်သွားနိုင်ပါတယ်နောက်ဆုံးချိန်တွေမှာစက်နေခဲ့မှာကျွန်တော်တို့တယောက်တည်းပါပဲဒါကြောင့်မိမိကိုယ်တိုင်ရှင်သန်တန်အောင်အရင်စူးစမ်းပါဘဝရက်တည်ရေကိုဦးစားပေးပါမိမိအစွမ်းဆောင်မြင့်တယ်မှာကိုယ်ပေါ်အရင်ဆုံး focus ထားပါငါဘလို့အလုပ်မျိုးနဲ့အတန်မွေမယ်ငါတော့ဘဝဘလို့ပုံစံမျိုးနဲ့ရှင်သန်ရက်တည်မယ်ကိုယ်ပိုင်ဝင်ဝဲတစ်ခုခိုင်မာနေအောင်စူးစမ်းမယ်စတဲ့မိမိကိုယ်ကိုမိမိဘဝကိုပဲအရင် focus ထားပါမိမိ goal တွေစီရောက်အောင်သွားပါဘဝအင်ဆိုင်ဖို့တင့်ကိုယ်တင့်လက်နဲ့အပြည့်ဆုံးတင့်ကိုယ်တိုင်တက်စင်ပါမိမိကိုယ်ကိုစောင့်ရှောက်ဖို့တာဝန်ကျွန်တော်တို့ဟာကိုယ့်ကိုစောင့်ရှောက်ဖို့တာဝန်ရှိပါတယ်လောကကြီးကရုပ်ရှင်မဆန်ဘူးဗျကိုယ့်ကိုယ်မှမစောင့်ရှောက်ရင်ဘယ်သူမှလာပြီးစောင့်ရှောက်ပေးမှာမဟုတ်ပါဘူးတခြားလူတွေမိဘတငယ်ချင်းမိတ်ဆွေစတွေကစောင့်ရှောက်ပေးရထားဒါမဲ့သူတို့ကလည်းအမြဲတမ်းတော့ရှင်းအောင်မကွာစောင့်ရှောက်မပေးနိုင်ပါဘူးကျွန်တော်တို့နဲ့အမြဲတူတူရှိနေနိုင်မှာကကျွန်တော်တို့ပါပဲဒါကြောင့်ကျွန်တော်တို့ကိုယ့်ကိုစောင့်ရှောက်ရပါမယ်ဒီထဲမှာအခြေခံကြဆုံးနှစ်ချက်ကိုအရင်ရေးပေးထားပါတယ်။ကျန်တဲ့အချက်တွေကိုလည်းခေါင်းစဉ်ကွဲနေနဲ့ထပ်ပြီးတော့ရေးပြပေးသွားပါအောင်မယ်။ကိုယ်ခန္ဓာကိုယ်စောင့်ရှောက်ရမယ်။ကျွန်တော်ကတော့ဘဝမှာကျန်းမာရေးအထူးကားလိုပဲထင်ပါတယ်။ကျန်းမာမှာစတင်လို့ရမယ်။ကျန်းမာမှာအလုံးလုံးလို့ဝေရှာလို့ရမယ်။ကျန်းမာမှာအစာစားနိုင်မှပျော်နိုင်မယ်။ကျန်းမာမှာချစ်နိုင်မယ်။ကျန်တဲ့အရာတွေအလုံးကိုလူကျန်းမာနေမှလုပ်လို့ရမှာပါ။ဒါတော့ကျွန်တော်တို့အများစုကကျန်းမာရုပ်ဂရုမစိုက်တတ်ကြဘူး။ကျမ်းမာရုပ်ဂရုစိုက်တယ်ဆိုတာအစာအချိန်မှစားတာကျမ်းမာရည်နဲ့ညီညွတ်အောင်မကြရင်တော့အရွက်တွေအသီးနှံတွေစားပေးတာရေတစ်နှစ်နှစ်လီတာတောက်ပေးတာစားလေ့ကျင့်ခံလုပ်တာလေ့ကျင့်ခံလုပ်တယ်ဆိုတာလည်းဂျင်ကိုသွားနေမှာမဟုတ်ဘူးသွားနိုင်ရင်တော့အကောင်းဆုံးပေါ့လမ်းလျှောက်တာလည်းလေ့ကျင့်ခံမယ်အစုံအိမ်တန့်ရှင်းတော့လေ့ကျင့်ခံမယ်ပြီးတော့ကိုတွင်းကလေးစားတွေထိခိုက်စေမယ့်အလုပ်တွေကိုတတ်နိုင်သလောက်ရှောင်တာဥပမာအရက်တို့ဆေးလိတ်တို့ပေါ့ဒါတွေကမကင်းကြတာများပေမဲ့အတက်နိုင်ဆုံးထိမ့်ပြီးတော့တောက်တာတောက်ပြီးရင်အဟာရပြည့်အောင်ပြန်စားပေးတာစတဲ့ balance ညီအောင်ညီပြီးနေထိုင်တာမျိုးပေါ့မတောက်ရင်တော့အကောင်းဆုံးပေါ့တစ်နှစ်တစ်ခါအနည်းဆုံး medical check လုပ်တာလူငယ်လည်းလုပ်ရမယ်နော်လူကြီးဆို6လတစ်ခါလုပ်တင်တာပါစရိယာစပြီးမိမိရဲ့ physical ဘိုင်းဆိုင်ရာအလုံးဂရုစရာမှာပါကျွန်တော်ဆိုကိုယ့်ကိုယ်ဂရုစရာကောင်းမယ်မသိခင်ကမိုးရွာလို့ပြင်သွားရင်ဘယ်တော့မှထိမပါဘူးမိုးမီရင်ဖျားတယ်ဒါရီယာကိုကိုဂယူဆိုင်ရမယ်တာဝန်မကြေတာအစအိုးအချိန်မှမစားလို့အခုဆိုအစာရင်ဖြစ်နေပြီဒါလည်းကိုကိုဂယူမဆိုင်တက်လို့ဖြစ်လာတာတွေပဲအရင်ကလက်တာရှာတာချော်လဲလို့ဒူးပြဲတာစားစိတ်ထက်ရကောင်းမှမသိဘူးအချိန်တန်ကြောက်နေမယ်ဆိုပြီးပေတင်နေတာနေမကောင်းရင်စိတ်မတာဘူးဒါရီယာကိုကိုဂယူဆိုင်ရမယ်တာဝန်တွေပြက်ကွက်နေတာ self love အတွက်အချိန်လိုအပ်ချက်တွေထဲမှာဒါရီလည်းသိချပါပါဝင်နေတာပါတဲ့ကိုတဲ့ဂယုဆိုင်ပါစိတ်ကြမ်းပါရဲ့လူဆိုတာစိတ်နဲ့ကိုတွဲပြီးရှင်သန်နေကြတာပါခန္ဓာပဲကြမ်းမာနေလို့မရပါဘူးစိတ်ကြမ်းမာရေးဟာလည်းအရေးကြီးအောင်ကျွန်တော်တို့ရဲ့စိတ်ကလေးကိုလည်း
送小家伙的业绩吧的。谁家妈也对这种过来的业绩的路帮我们家的业绩吧的。这种过来的谁过去那么差的欧闹的过过去我路来的看啥子谁的喵喵的。别少的我多少的我偏要听听一下吧。哎呦喂这种谁嘛那第二片来的这种啊孤单的。第四天也是没过下的。大家把路撇大了。我拿着看啥你要了把来说了哦对茶成用美味。过世过那得 healing time 就要完美。看那过片的人为高发撇不成路的了呗。谁片的人变成马屋拉你那天加瓦的。他们片那里的谁过谁没谁不读啊谁谁为拉古大被马了。啊这个等谁过闹下被你的路呗帮我整理呢微微马你来不完呗。等也对于啊等谁过闹下被你的所言嘞等对于下站别破路啊嘞。慢得哈佛嘞弄出啊业绩吧嘞。谁帮谁啊嘛阿比你嘛这种路啊看开路告诉啊走乱来没啊路对高高路来嘛撇吧嘞。他讲等也过江马一个哟谁江马一个哟给又塞不啊不啊嘛切干家中一样撇吧嘞。第二天圣诞也地南部就在亚马嘎大文吧嘞。这些年别别的学员杀了这种路的呀过去要包括别话一些地方没学的哦这批批小拉维这种路也没法的呀这批批呢这种路变阿姑呀的带月哦小拉加麻吧。这里车嘛这种路啊不啊车的呗 background 呗老家只有一些电脑呗干我一些电脑呗路的哦过亚大我当初来了你要让妈妈好呗丁梦在一面产的老家人嘛果然是地难哦就是亚罗马吧。他把土一些被奶奶变积极高高这边没骗了奶奶呢过夜到面呢过一段时间奶奶变这边呢骗了就是勇敢亚马吧。他妈的这种路啊过外着大文哦过节的路数亚马吧。等到这个月要来的时候等你把变在哪里不怕被钱流一别的哪里路的时间妙的哪里没漏呗过来妈妈慢慢的笑着你要吗但来的了下地来哦就在要吗吧路的哈各国上校部单位是的嘞那种国啊都的话我上校哪里呢国啊都的话的问题问不我们漂亮的老家起码下地要吗你的要吗谁帮三亚亚下地来钱也不怕也钱也路的车票的杀到你台钱哦不都套办法没办法过来漏奶不办法。第二天多夜拉夜漏夜干夜的特地啊提前嘛没找到的谁就来的卡变成来的定义目呢不过你谈目的路爱的夜间啊地边呀啊这边呀萨瑞我这么要他我路爱的。大哈顾米把参加这完你啦顾我套办法都来免你让你们塞马屋不过也请你哈免表来多奶吧嘞。别你要要要等嘛过完一堆的心里骂的过完一些地来骂吧。路高没骗来呢路走了没骗谁呢大家路爸爸里面插了一样的苦吧。路高骗不走了一样开开玩的路流姑娘啦真啦啦傻啦啦娘大啦屁生啦过真傻啦别干也有啦修大啦傻瑞妙一心嘛路高骗大吧。路高骗不走了来吧哦。这个路高的心里老家人嘛都有对啊就算老老要送看一下吧第二的心等一下吧路高说了下楼吧路来看来老个人的账要清清来心跟来家的谁等一下的账要罢了不但没路高没骗来呢路有嘛路走了没骗罢这呢路走说了了不爱吃对呢三千八不都是把做事话不死不啦死苦啦都得把面一内他们杀啦都得把都卡逼啦过前杀死没他啦亚大套他们死啦路路间上天涯没为地下里没听得那吧。路高没好一内路走了没骗死内说啦等不完嘛都得把没过年一内都得把做事话没骗死内表现要没老辈一内谁都卡没辈内没过年一内过长都得把都卡没有死内过前没杀等你把这过高没生内说啦里吧呗。大瑞亚阿罗爸爸里吧大妹路漫言上天亚妹大文对吧呗。Writer won't give you everything. 这种呢为土爷的啥意思啊撇着为土爷是蓝瑞章地拉波那种呢为土爷的是蓝神的所言
ဖတ်တဲ့သူရဲ့ရှင်ထဲမှာဒီဇလန်ဒီဝဲတူနဲ့ပတ်သက်ပြီးတခုခုကြံသွားအောင်ရေးကြတာပါပဲ။ဒါပေမဲ့တခုခုကြံနေဆိုတိုင်းသိကွဲကွဲမှရှင်ကွဲကွဲမှကြံတာမျိုးမဟုတ်ဘူး။တကယ့်ဘဝအတိုင်းစဖတ်သူတို့ဘဝဇလန်ချိဖူးသူတို့ဘဝမှာဟဲဒါတော့ငါဘဝနဲ့တူလိုက်တော့ဘလို့လေးတူနေတာဆိုပြီးဖြစ်ပူကြမှာပဲ။အလုံးစုံမတူနိုင်ပေမဲ့တနည်းနည်းနဲ့တော့တူနေရဆိုတာမျိုးရီယလတီဆန်အောင်ရေးကြတာပေါ့။ဒါကြောင့်စာရေးသူကဘလောက်ပဲပျော်ရွှင်စရာသက်သိမ်းဖြစ်နေပါစေတရားရဂိုင်တော့ပျော်ရွှင်စရာဖြစ်အောင်မသိမ်းကြဘူးတခုခုတော့ဝမ်းနည်းစရာကြံခဲ့တာပဲဒါဟာတမင်လောက်တာလားဆိုရင်မဟုတ်ဘူးတကယ် reality ဆန်အောင်စာရေးသူရဲ့စိတ်ကားကိုဖြစ်တည်လာတာဘဝမှာအလုံးစုံတရားရဂိုင်တော့ပျော်ရွှင်အေးချမ်းစွာနေထိုင်ရတဲ့ဘဝဇလန်းဆိုတာမရှိနိုင်လို့ပါစာရေးသူဟာတင့်ကိုတရားရဂိုင်တော့ပျော်ရွှင်တဲ့သက်သိမ်းကိုမပေးဘူးတဲ့ဘဝမှာလည်းဒီလိုပဲဖျားခင်ကတင့်ကိုတရားရဂိုင်တော့ပျော်ရွှင်စရာကောင်းတဲ့ဘဝကိုပေးမှာမဟုတ်ဘူးတစ်ဖက်ဖက်မှာတော့လက်ဟာနေမှာပဲတနေ့အရာမှာတော့ရုပ်လျော့နေမှာပဲတစ်ခုခုတော့ဆုံရှုံရခြင်းနဲ့ကြုံတွေ့ရမှာပဲဒါကသာစစ်မှန်တဲ့ဘဝရဲ့အရာသာဖြစ်နေလို့ပဲဖျားကတင့်ကိုမှမပေးတာမဟုတ်ဘူးလူတိုင်းကိုမပေးတာမပြည့်စုံနေတာကလူဘဝရဲ့အနှစ်သာရဖြစ်နေတာမျိုးပေါ့အုံနောက်ကိုအလုံများများပေးပါအသက်တွေတစ်ပြေးပြေးကြီးလာတဲ့အခါရင်ကျက်လာတဲ့အခါအဋ္ဌဉာဏ်တွေကျွဲဝလာတဲ့အခါခန်းစားချက်ထက်အုံနောက်ကိုပို့ပြီးတုံးလာကြမှာပါဒီလိုမျိုးရင်ကျက်လာလို့ဆိုရင်လည်းအုံနောက်ကိုခန်းစားချက်ထက်ပို့ပြီးရှေ့မှာထားတာမှာအုံနောက်နဲ့စဉ်းစားဆုံးဖြတ်အုံနောက်နဲ့တွေးခေါ်မှရင်ကျက်လာမှာပါအားကြောင့်အသက်ကြီးလာတိုင်းလည်းလူတွေကရင်ကျက်လာတာမဟုတ်ဘူးဆိုတာပါပဲအုံနောက်ကိုဘယ်သူကပို့တော့လဲအခုခုဆိုဘယ်သူကအုံနောက်နဲ့ကိုစဉ်းစားလဲဒီလူကရင်ကျက်လာတာပါပဲကျွန်တော်တို့စိတ်ခံစားချက်နဲ့အုံနောက်ဆိုတာကအချင်းချင်းလွန်ဆွဲနေကြတာစီးစော့ကစားနေကြတာမျိုးပဲတစ်ခုခုကတာနေပြီဆိုရင်နောက်တစ်ခုကရှုံးနေပြီပဲအဲ့ဒီတည်းကမှတစ်ခုကအောက်သွားပြီဟဲ့ဆိုရင်လည်းကြံတစ်ခုကရှုံးသွားပြီပဲဒီတော့ဘယ်တစ်ခုရဲ့ဆုံးဖြတ်ချက်နောက်ကျွန်တော်တို့ကလိုက်မလဲအဲ့ဒီလိုက်တဲ့အရာတစ်ဖြည်းဖြည်းပို့ပို့တာလာပြီနောက်ဆုံးမှသူကဝင်းနာဖြစ်လာတဲ့အခါကျွန်တော်တို့အလုံးစုံထိမ့်ချုပ်တော့မှာပါအုံနောက်ရဲ့ဆုံးဖြတ်ချက်ကိုတစင်တစင်ဆင်လာရင်အုံနောက်ကအလေးသာပြီးအုံနောက်ကကျွန်တော်တို့ထိန်ချုံလိုက်မယ်။ခန်းစားချက်နောက်ကိုလိုက်တဲ့အခါခန်းစားချက်တဖြည်းဖြည်းအနိုင်ရလာပြီးအသိဉာဏ်ကတိတ်ဝင်ပါလို့မရတော့ပဲခန်းစားချက်တွေနဲ့ပဲလူဟာဆက်လက်ရှင်သန်နေရတော့တာ။တကယ်တော့ခန်းစားချက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အားလုံးကတော့အုံနောက်ထဲကသင်ခင်တွေပါပဲ။အဲ့ဒီမှာကျွန်တော်ပို့ပြီးထင်ရှားအောင်လွယ်လွယ်နားလည်လွယ်အောင်ရေးပြထားတာပါ။အဓိကဟာကိုယ့်ရဲ့အသိစိတ် control နဲ့မသိစိတ်ရဲ့ control ဘယ်အရာနောက်ကိုလိုက်မှလဲဆိုတာကိုယ့်ဘာသာအမြင်သုံးသပ်နေရမှာပါမိမိကိုယ်ကိုထိန်ချုပ်ပါဘဝရဲ့အရာအလုံးထဲမှာမိမိကိုယ်ကိုထိန်ချုပ်ရတာအခက်အခဲဆုံးပဲမိမိကိုယ်ကိုနားလည်အောင်စူးစမ်းရတာမိမိကိုယ်ကိုထိန်ချုပ်ရတာစာရွေအကုန်ခတ်တယ်စာမုပ်ပိုက်အောင်ခြင်းပေမဲ့စာမကြက်ချင်ဘူးဆိုတော့ကလေးတွေလိုဖြစ်နေတယ်ကျွန်တော်ကိုယ်တိုင်ရောပါပဲစာချက်ပေါ်အခုကြက်မဲလုံလိုက်ခဏနေမှကြက်မဲလုံလိုက်စတာမျိုးကိုကိုမထိန်ချုံနိုင်ဘူးလှုပ်လှုပ်ဖို့ကိုကိုမထိန်ချုံနိုင်ဘူး daily planner တွေဆွဲတာရယ်တကယ်တမ်းကျမလုပ်ဖြစ်ဘူးမနှက်ချဆော့ဆော့ထားမယ်ဆိုပြီးအလံပေးတာရယ်တကယ်တမ်းကျမထားဖြစ်ဘူးကျမ်းမာရင်လည်းညီညွတ်အောင်စာမယ်လေ့ကျင့်ခန်းလုပ်မယ်စဉ်းစားထားတဲ့အတိုင်းမဲ့မလုပ်ဖြစ်ဘူးစတဲ့အသေးမွှားလေးတွေအားစားဒီတစ်နှစ်မှငါပါဖြစ်အောင်လုပ်မယ်ငါဘယ်ပညာရပ်ကိုတော့တင်းနဲ့ရအောင်တင်မယ်ဆိုပြီးနှစ်ကကုံတော့မယ်တလာပဲကြံတယ်ဘာမှလည်းမတင်ဖြစ်လိုက်ဘူးဘဝစီမင်းချမယ်ငါတော့ငါစိတ်ကိုနိုင်အောင်ထိန်ချုပ်မယ်ငါ့ကိုလေးစားတဲ့သူလည်းငါစိတ်တကောင်ဖွင့်ပေးမယ်ကိုယ့်ကိုယ်ပဲ focus ထားမယ်စတဲ့ဘဝနဲ့ချီတဲ့ life goal တွေအစားလုပ်မယ်ဆိုပြီးမလုပ်ဖြစ်ကြဘူးဒီလိုမျိုးမိမိကိုယ်တိုင်းတော့မထိန်ချုပ်နိုင်ရင်ကျွန်တော်တို့ကဘလို့လို့ကဘာကြီးကိုရင်ဆိုင်နိုင်တော့မှလဲအထူးသဖြင့်ဒီလိုမျိုး comfort zone ထဲမှာနေထိုင်နေတာကကိုယ့်ကိုယ်လေးစားမှုလျော့စေတယ်ကိုကိုယုံကြည်မှုတွေမတိမတာကြလာစေတဲ့ကိုကိုပေးထားတဲ့ကလေးတွေပြက်လာတော့မတိမတာကိုကိုကိုအပြစ်စာမြင်လာတော့နေရထိုင်ရမကောင်းတော့ဘူးမစိုးစားတော့ဘူးလို့မြင်လာတယ်။ဒါကြောင့်ပဲဖြစ်ဖြစ်ဘာကြောင့်ပဲဖြစ်ဖြစ်ကျွန်တော်ကတော့လူတိုင်းကဘဝမှာကိုတောင်ဝင်ကိုထန်ရင်အကောင်းဆုံးရှင်သန်နေထိုင်ရမယ်လို့မြင်နေ။ဒါမှသာလောကကြီးကကိုပေးထားတဲ့အခွင့်အရေးကိုကိုကထိုက်တန်စွာပြန်သုံးချပေးနေတာဖြစ်မှာပေါ့။ဒါကြောင့်မိမိကိုကိုထိန်ချုပ်ပါအများကြီးလုံနိုင်ရမယ်လို့မပြောပါဘူးဒီအတိုင်းကိုလုံနိုင်တဲ့အပိုင်းခြားလေးတစ်ခုတတ်မှတ်ပြီးမိမိကိုယ်ကိုစီကံရှည်စွာရှင်သန်ပါတစ်နှစ်ရေ2လီတာပြည့်အောင်တောက်တာစားဒီနှစ်အတွင်းဘယ်ပညာရက်ကိုတက်အောင်တင်ပါ
ဝါမှာတော့ငါပေါ်ကောင်းတဲ့လူတွေနဲ့ပဲပတ်တံမှာငါ့ကိုလိုအပ်တဲ့လူတွေစီပဲသွားမှစတဲ့စီမင်းလေးတွေချပြီးနေထိုင်မှာကျွန်တော်တို့စိတ်တွေအုံနောက်တွေဆိုတာလိုသလိုပုံဖော်လို့ရတဲ့ဖျောင်းတွေလိုပါပဲအကျင့်တွေဆိုတာကျင့်ယူရတာပေါ့စပိုင်းမှာခက်ခဲပေမဲ့တပြေးပြေးနဲ့အဆင်ပြေသွားမှာပါကျွန်တော်လည်းအခုမှစူးစမ်းနေစဲမို့ကျွန်တော်နဲ့အတူတူစူးစမ်းရအောင်ပါကြောရှင်မှုကတင့်စီမှာပဲတာဝန်ရှိပါတယ်ပြောရှင်မှုဆိုတာအတွင်းစိတ်ကနေလာတာပါကိုယ့်ရဲ့အတွင်းစိတ်ကမှောင်မိုက်နေတယ်မိုင်းပြနေမယ်ပြောရှင်ဖို့အားရင်လုံလောက်မှုမရှိဘူးစိတ်ထဲမှာမရှင်းထုတ်ထားတဲ့အရာတွေအရင်များနေမယ်မလို့တဲ့အရာတွေအရင်များနေမယ်ဆိုရင်ဒါဟာဘယ်နေရာဝင်ရောက်ရောက်ဘလို့အခြေအနေပဲဖြစ်ဖြစ်ဘယ်သူနဲ့ဖြစ်ဖြစ်တင်ပြောနိုင်မှာမဟုတ်ပါဘူးဘေးကလူတွေနေရာတွေအခြေအနေတွေကတင့်ကိုပျော်ရွှင်စေနိုင်တာမျိုးမဟုတ်ဘူးပျော်ရွှင်မှုကိုတိုးပေါင်းလုပ်ပေးနိုင်တာမျိုးပဲဖြစ်တယ်ကိုမမပြောရွှင်တဲ့စိတ်အခြေအနေတွေရှိနေရင်ဖျီးသွားနေရလဲမပြောပါဘူး။တငယ်ချင်းတွေနဲ့အပြင်ထွက်သွားလာနေရလဲလူကထိုင်မှိုင်းနေပြီးမပြောရွှင်ပါဘူး။မိမိစိတ်မှာအပျော်ဓာတ်လေးရှိနေရင်တော့မိမိအိမ်မှာနေရရင်တော့ပျော်ရွှင်စိတ်ရှိပါရယ်။ပျော်ရွှင်စိတ်ဆိုတာကြည်နေတဲ့စိတ်ကလေးငြိမ်သက်နေတဲ့အခြေအနေလေးကိုဆိုလိုတာပါ။ဒီလိုစိတ်အခြေအနေရဖို့ဆိုရင်မိမိကိုယ်တိုင်ကကိုယ့်ကိုစောင့်ရှောက်ဖို့လိုပါရယ်။လူတွေကိုဂရုမစိုင်နဲ့လူတွေကိုတကယ်ကြိုးမဆိုင်ဖို့လိုတယ်။လူတွေဆိုတာပတ်ဝန်းကျင်ကိုစိုးလို့ခြင်းဖြစ်တယ်။မိမိကကိုယ်မှန်တဲ့ထင်တော့လုပ်နေတွေ့မိမိလုံရက်ကသူတစ်ပါးရဲ့ဘဝကိုထိခိုက်စေနိုင်တာမဟုတ်သေးဘူး။လူတွေရဲ့စကားတွေပတ်ဝန်းကျင်အမြင်တွေကိုလိုတာထက်ပိုပြီးကြိုးမဆိုင်ဖို့လိုတယ်။လူဆိုတာမျိုးဟာကိုယ်မှန်တာလုပ်နေရင်ကိုယ်ကောင်းတာတွေလုပ်နေမချီးကျူးကြဘူး။မသိကျင်အောင်စောင့်နေကြပေမဲ့ကိုယ်တစ်ခုခုဝဲမှားသွားရင်တစ်ခုခုအပြစ်လေးလုပ်လိုက်ပြီးရင်သဘောထား क्वे စရာအပြစ်ပြောစရာလေးတွေ့ရင်တော့ထပြီးအပြစ်တင်မယ်ဝေဖန်မယ်ဆိုတာကြီးပါပဲဒါဟာလူတွေရဲ့တဘာဝပဲပဝင်ကျင်းဆိုတဲ့အတိုင်းဝိုင်းတစ်ခုရဲ့အကျင့်စရိုက်ပဲဒါကြောင့်ပဝင်ကျင်းကဘလို့မြင်မလဲလူတွေကအပြစ်ပြောပြန်ပြီဝေဖန်ပြန်ပြီဆိုတာတွေကိုတင့်မှန်တာလုပ်နေတွေ့တင့်အကျိုးစီဝါတစ်ဖက်တောင်ထိခိုက်စေနိုင်တာမဟုတ်သေးဘဲခေါင်းနဲ့မထဲပါနဲ့ပဝင်ကျင်းကတင့်ကိုဘာအကူကြီးမှမပေးပါဘူးဒါပြင်သူတို့စိတ်ဝင်စားတာလည်းတင့်အကြောင်းတစ်ခုတည်းမဟုတ်တဲ့အတွက်တင့်ကိုဝေဖန်ရင်တော့အပြစ်ပြောရင်တော့အချိန်တစ်ခုပါပဲ။ဘာလို့လဲဆိုရင်သူတို့မှာတခြားမကောင်းပတ်ပြောစရာရှိနေသေးလို့ပါပဲ။လူတွေဟာသူတို့အကျင့်စရာအတိုင်းပဲသူတို့ဘဝဖျက်ဆီးနေကြတာ။မကောင်းမြင်စိတ်ရှိတဲ့လူကလူတိုင်းကိုမကောင်းမြင်စိတ်အပြစ်တင်စိတ်နဲ့ကြည့်မှာပဲ။အတင်းပြောတတ်တဲ့လူကလူတိုင်းရဲ့အတင်းကိုပြောမှာပဲ။ဘလောက်မှန်ကန်တဲ့လူဖြစ်ဖြစ်မရအောင်အတင်းလိုက်ပြောနေမှာပါပဲ။ပဝင်းကျင်ကထမင်းမကြွေးပါဘူး။တင့်ဘဝရဲ့ပုံမြင်တစ်ခုလုံးလည်းသူတို့ကမသိပါဘူး။တင့်ဘလို့နေထိုင်နေလဲဆိုတာကိုလည်းကောင်းတဲ့ဘက်ကကြည့်ပေးခြင်းစေသူတို့မှမရှိပါဘူး။တင့်ကိုချစ်တဲ့မိသားစုခင်နဲ့မိဆွေကသာတင့်ဘဝရဲ့ကောင်းခြင်းဆိုးခြင်းကိုစိတ်ဝင်စားကြလိမ့်မယ်။နှစ်သိမ့်ကြလိမ့်မယ်။လူစိမ့်တွေထဲမှာမကောင်းတဲ့လူတွေကတော့တင့်ကိုအပြစ်ပြောဖို့သာကြည့်နေတာမို့အပြစ်ပဲတင်ချမှာပါ။တင့်ကောင်းတာတွေလုပ်နေရင်ပါဇက်ပိန်နေပြီးအပြစ်ပြောစရာတွေ့လာရင်လည်းညိုဝိုင်းထိုတတ်တာလူတချို့ရဲ့အချင်းပါပဲချစ်တဲ့မျိုးလုံးလည်းရှိသလိုမုန်းတဲ့မျိုးလုံးတွေလည်းရှိတာကိုကဘဝပါငြိမ်သက်လာတာဟာရင့်ကျက်လာခြင်းတစ်မျိုးလားဆယ်ကျော်သက်ဘဝတုန်းကရင့်ကျက်တယ်ဆိုတာဘာလဲဆိုပြီးသိသိချင်းနေတာကိုပင်နာလူမိကြည့်တဲ့အခါမှာလည်းသူတို့ပြောတဲ့ရင့်ကျက်ခြင်းကတယောက်တစ်မျိုးပဲဘယ်သူမှတိကျတိကျတဲ့အဖြစ်ကိုမပေးနိုင်ကြဘူးဒီနှစ်တွေနောက်ပိုင်းကိုကတစ်ဆင့်အဖြစ်ဖြစ်သိလာရတဲ့ရင့်ကျက်ခြင်းဆိုတာကတော့တိတ်ဆိတ်လာခြင်းငြိမ်သက်လာခြင်းအဖြစ်ပြက်တွေပေါ်နားလေလာခြင်းပဲကြောင်းလဲသွားတဲ့လူတွေပေါ်လဲမခံစားနေတော့ဘူးအရာအလုံးဟာပြောင်းလဲမှာပဲဆိုတာနားလေသိရှိခြင်းဖြစ်တယ်ရုပ်ချင်းပြောင်းလဲသွားတဲ့ဘဝအပြောင်းလဲတွေပေါ်လဲခံနိုင်ရရှိပြီးတည်ငြိမ်လာခြင်းမျိုးပေါ့ဘဝတွေကရှင်ကွယ်တေကွယ်စတဲ့ခွဲခွာခြင်းတွေပေါ်လဲငယ်စဉ်ကလာဝမ်းနဲ့ပလက်မဖြစ်မိတော့ဘူးဝမ်းနဲ့ရရင်တော့ဒါဟာဓမ္မတာပဲလောကရဲ့ဖြစ်စဉ်တစ်ခုပဲဆိုတာကိုနားလေသဘောပေါက်လာပြီအောင်မြင်ခြင်းရှုံးနေခြင်းတွေအပေါ်မှာလည်းခံနိုင်ရှိရမယ်။ဘဝဆိုတာအောင်မြင်လိုက်ရှုံးနေလိုက်နဲ့လောကဒဏ်တွေနဲ့လက်ပတ်နေတဲ့အခြေအနေပဲဆိုတာနားလည်လာတဲ့အခါလောကဒဏ်ကိုလည်းခံနိုင်ရှိလာတယ်။ရင့်ကျက်ခြင်းဆိုတာတည်ငြိမ်လာခြင်းငြိမ်သက်လာခြင်းပဲ။ပြောင်းနေခြင်းတွေအောင်မြင်ခြင်းရှုံးနေခြင်းတွေတွေ့ဆုံခြင်းကိုယ်ကွင့်ခြင်းတွေအပေါ်မှာလိုတာထက်ပိုပြီးမတုံ့လောက်တော့ပဲငြိမ်သက်သွားတာခံနိုင်ရှိသွားတာရင့်ကျက်ခြင်းလို့ကျွန်တော်တော့အတိတ်ပဲဖွင့်ခြင်းပါတယ်။ကြာရှုံးတာကိစ္စမရှိပါဘူးကျွန်တော်တို့အားလုံးကတော့ကိုယ့်ဘဝမှာတစ်ခုခုအဆင်မပြေဖြစ်လာမှအရန်ကြောက်ကြပါလေအလုံးမရမှကြောက်တယ်ကြာရှုံးမှကြောက်တယ်
ဝင်းဝေးလန်းဆုံဆောင်မှာကြောက်တဲ့အခြေရဲ့ဆင်ပြေမှာကြောက်တဲ့ချစ်ရလူတွေဆုံဆောင်ရမှာကြောက်တဲ့စားတဲ့ကြောက်နေမျိုးစုံနဲ့ကြောက်နေကြတာပါပဲအစင်မပြေခြင်းဆိုတာလေဘဝမှာတွေ့ဖက်ပါနေအရာတစ်ခုဖြစ်နေလို့ဒီရောက်ကြောက်ရွံ့နေခြင်းထက်ဩအစင်မပြေခြင်းဆိုတာလေဘဝရဲ့တစ်စိတ်တစ်ပိုင်းပဲဆိုပြီးလက်ခံနေထိုင်ရမှာပါပဲအဓိကအပိုင်းကတော့အစင်မပြေတာကြုံရတဲ့အခါငါအပြစ်ငါအမှားငါအသုံးချတော့ဆိုပြီးမတွေးမိဖို့ပါပဲအလုံးမရသေးတဲ့အခါကိုယ်မှရှိနေတဲ့ career တစ်ခုကိုဆုံရှုံသွားတဲ့အခါကြာရှုံးသွားတဲ့ခိုက်တန်တွေမှာလူမှုရေးတွေမှာမကောင်းတာတွေကြုံလာရတဲ့အခါကိုယ်တိုင်ကငါကိုကအသုံးမချတာပါ၊ကံမကောင်းတာပါဆိုပြီးအတွေးမိဖို့လိုပါရဲ့။ဘာလို့လဲဆိုရင်ဒီအချက်ကကျွန်တော်တို့စိတ်ဖိစီးမှုအများဆုံးနဲ့ဒီအမှောင်တွေကပြန်ထွက်ဖို့အခက်ခဲဆုံးမှုလို့ပါ။ဘာတုနေတွေမှာမဆိုအစင်မပြေတာတွေ၊ကြာရှုံးတာတွေ၊ဆုံရှုံးတာတွေ၊လောက်တိုင်းမဖြစ်တာတွေ၊စိုးစားပေမဲ့အရာမတင်တာတွေဆိုတာဖြစ်နေမှာပါပဲ။ဒါဟာဘဝတိုင်းအတွက်ဖြစ်လေဖြစ်တာရှိရဲ့အရာတွေပါပဲ။တင်စိုးစားပေမဲ့ကြာရှုံးတာတွေကြုံရနိုင်တာပဲ။တင်ကောင်းပေမဲ့မကောင်းလာတဲ့ချက်ရည်တွေရှိမှာပဲတိတ်ကိုမျှော်လင့်ထားပေမဲ့ဖြစ်မလာတဲ့အလုပ်တွေလည်းရှိပါတယ်အဓိကကတင်အနေနဲ့အကောင်းဆုံးစူးစမ်းခဲ့ဖို့ပါပဲဘဝမှာအဆင်ပြေတဲ့နေတွေဟာပုံမှန်ဖြစ်သလိုအဆင်မပြေတဲ့နေတွေရှိတာလည်းပုံမှန်ပါပဲအဆင်ပြေတဲ့နေတွေကိုယ့်ကိုထုခဲ့ပြီးဂုဏ်မပြုပေးမချီးမွမ်းပေးရင်အဆင်မပြေတဲ့နေတွေတွေလည်းကိုယ့်ကိုအပြစ်မတင်ပါနဲ့မိမိကိုယ်ကိုချစ်တဲ့စိတ်ဆိုတာအဆင်မပြေတဲ့ချိန်တွေမှာကိုယ့်ကိုစောင့်ရှောက်ခြင်းတစ်စိတ်တစ်ပိုင်းဖြစ်နေခြင်းမှာပဲဘဝအတွက်တာဝန်များနီလန်းရှာတက်တဲ့အချက်မွေးပါဘဝဟာဇွန်ဘီဂိမ်းခုလိုမျိုးဆိုရင်ထထခါခါမသေးပဲပြန်ပြန်ထလာတဲ့အကောင်တွေပဲပန်းနိုင်အောင်ရောက်မှာမျိုးပေါ့နော်ကိစ္စတစ်ခုကိုစူးစမ်းတဲ့အခါလဲ first option second option third option စတဲ့ plan A plan Z လောက်ထိထားပါနီလန်းရှာပါငါဒီခီးကိုဒီပန်းနိုင်အခုသွားနေတဲ့လမ်းကမရောက်တော့ရင်ဘယ်လမ်းကပတ်သွားမလဲငါအခုဒီအချိန်ကြီးကနေရှတ်သွားရင်ဘယ်အချိန်ကြီးကနေပြန်ဆလုပ်ရမလဲအဲ့ဒီမှာထက်ကြရှောင်းရင်ဘလို့ကနေပြန်ထားမလဲစတာမျိုးပေါ့ကျွန်တော်ကဖြစ်နိုင်ရင်လောကကြီးဟာငါတို့ပေါ်ရက်ဆက်မှာပဲလို့တွေးထားစေခြင်းနဲ့မလွယ်ကူတဲ့စက်ပွဲမှုလက်နဲ့ရောစိတ်တက်ရောအပြည့်အစုံပြင်ထားပြီးမှဒီလောကပင်လဲကိုဖျက်ကူးမှာမျိုးပေါ့ငါတို့ကံကောင်းမှာငါတို့အဆင်ပြေမှာဆိုတာထက်အဆင်မပြေရင်ဘာလုပ်ရမလဲဆိုတာကိုပို့တွေးစေခြင်းနဲ့လွယ်လွယ်လက်လျှော့တဲ့လူမဖြစ်ပါစေနဲ့စူးစမ်းတဲ့လူပဲဖြစ်ပါစေရှင်သန်နေရမှာကတာဝန်ပါပဲဒဏ်ရာတွေနဲ့ဆိုလဲရှင်သန်ရအောင်မယ်ပြိုလဲနေတယ်ဆိုလဲပြန်ထပြီးရှင်သန်ရအောင်မယ်ဒါဟာဘဝရဲ့တာဝန်တစ်ခုပါပဲ Hello တင့်ဘဝတင့်အတွေးခေါ်ရလွတ်လပ်စွာထားပါပြောရရင်အခုကျွန်တော်တို့ရဲ့ဘဝတွေလက်ပတ်နေတာကျွန်တော်တို့ရဲ့အတွေးတွေဖြစ်တည်နေရတွေကလွတ်လပ်တယ်လို့နဲ့မလွတ်လပ်ကြပါဘူးနိစ္စရာပဝင်ခြင်းရဲ့တွေးခေါ်ရင်ဘဝနေထိုင်မှုတွေပဝင်သလိုတစ်ခုခုတင်ဆောင်ခဲ့ရင်ပဝင်ခြင်းအပြစ်ပြောမှာပဝင်ခြင်းမှာမတင့်တော်မှာစရွေးဖို့လူတွေကအနေနဲ့များတော့ထက်စင်စားကြတာပါပဲသူတို့ဖြစ်ကျွန်တော်တို့နိုင်ငံလူမျိုးမှာပဝင်ခြင်းရဲ့လူ့အဖွဲ့အစည်းရဲ့ဘောင်တွေကလိုလားထပ်ပေါ်ပြီးဘဝထဲမှာဆုံးမလာရင်ကျွန်တော်တို့ဘဝတွေကလွတ်လပ်စွာမရှင်တန်နိုင်တော့ပါဘူးလူဆိုတာကတော့ပဝင်ခြင်းနဲ့လူ့အဖွဲ့အစည်းနဲ့နေထိုင်ရတဲ့တရားတွေဖြစ်လို့ပဝင်ခြင်းကိုထက်ထွက်ဖို့လိုပေမဲ့ဂယုဆိုင်ရာမှာလူလာထပ်ပေါ်လာရင်တော့ကျွန်တော်တို့ကိုယ်တိုင်တောင်တတိမထာမိခင်မှာကျွန်တော်တို့ဘဝဟာဘောင်တစ်ခုထဲမှာခြာပြီးရှင်သန်နေရတယ်လို့မျိုးဖြစ်နေပါလိမ့်မယ်။တင့်ဘဝရဲ့ရှင်သန်ရမယ့်ပုံစံကိုတင့်ကိုယ်တိုင်ရွေးချယ်ပါ။ဥပမာကျွန်တော်တို့နိုင်ငံမျိုးမှာရေပန်းစားတဲ့အသက်မိုးပန်းချောင်းဆိုရင်ဆရာဝန်အင်ဂျင်နီယာလောက်ပဲရေပန်းစားကြတာ။ပဝင်ခြင်းဟာသူများအကြောင်းပတ်ဆက်ဆိုတဲ့အန်တီဂျီတွေရာလေဒီကြောင်းတွေတက်တဲ့လူတွေလောက်ပဲအထင်ကြီးကြတာလေ။ဒါပြင်ခုနောက်ပိုင်းမှာလူငယ်တွေထိုးဖောက်လာတဲ့တချို့နယ်ပယ်တွေဆိုသိလည်းမသိဘူး။ဘာတွေလုပ်နေကြတာလဲလို့အပြစ်ပြောကြအောင်မ။ဒီလိုမျိုးငါတော့ဘာလုပ်ရင်ဘယ်သူလောက်မတော်ဘူးလို့ထင်ခံရတော့မှ။ငါတော့ဘာလုပ်လို့ရင်ဘယ်လုပ်လို့ဝင်ဝင်မကောင်းလို့ပတ်ဝန်းကျင်ကလူဖွဲ့စည်းကအထင်သေးတော့မှပဲ။စတာတွေကိုခေါင်းနဲ့မထည့်ပါနဲ့။အဓိကကငါရှင်းတန်နေရင်ဘာလုပ်ရင်ပြောမလဲဒါပဲလုံးမှငါရဲ့တင်းလို့ဘောအနှစ်60 90ကိုဘာလို့ရင်ကုံဆုံးရရင်ကုံဆုံးရကြုံနဲ့မလဲဒါပဲတွေ့ပါဒါမဲ့ဒီလိုကိုရွေးချယ်လိုက်တဲ့လမ်းကြောင်းပေါ်မှာတော့ကို့ဘောရက်တည်ရင်မှာတော့ကိုကတာဝန်ယူနိုင်မှုအပြည့်ရှိရမယ်ခက်ခဲပါစေကြံတန်ပါစေသူများလောက်မအောင်မြင်ဝင်ဝင်မကောင်းလဲဆက်စူးစမ်းနေရမယ်ကို့ဘောတာဝန်ကို့ဘာသာယူရမယ်ကိုရှင်းတန်ခြင်းနဲ့ဘောကိုတိုင်းဖန်တီးရမယ်
။ပတ်ဝန်းကျင်ဆိုတာလမ်းတွေတော့ခဏချင်းမို့လူဆောင်ရင်တယောက်ချောင်း7မိနစ်လောက်ပြောပြီးရင်နောက်တယောက်ချောင်းပြောင်းပြောင်းလုပ်ကြတာ။ဒီလုံမှာကိုပြောနေလားဒီလုံနဲ့ရှင်းတရားမယ်ဘွားအတိတ်ပဲရှိနေလား။ဘသူမှစိတ်ဝင်စားကြဘူး။ဘာမှလည်းလာလုပ်ပေးကြမှာမဟုတ်ဘူး။လိုလာထပ်ပေါ်ပြီးဝေဖန်ခင်ရမှာမကြောက်ပါနဲ့။6နဲ့9နဲ့တော့နေဘကချင်း6ငါဘကချင်း9ဖြစ်သေးတာပဲလောကကြီးမှာ universal truth ဆိုတာမျိုးကနေအရှိအထွက်ပြီးအနောက်ကဝင်လာတော့ပဲမှန်တာမျိုးပါဘဝရဲ့အတွေ့အခေါ်အရာအလုံးကလူတွေပေါ်မူတည်ပြီးရှင်သန်ရမယ်ဘဝပေါ်မူတည်ပြီးပြောင်းသွားကြတာအလုံးမှာပဲဖြစ်ဖြစ်နေစင်မှာပဲဖြစ်ဖြစ်အတွေ့အခေါ်ဘဝမှာပဲဖြစ်ဖြစ်ဘယ်သူမှမှန်နေတာမှားနေတာမရှိဘူးအမြင်မတူတော့ရင်လူတွေကအချင်းချင်းရင်းခုန်ကြမှာဒါတဘာဝပဲကျွန်တော်တို့ဆိုလူပေါင်းများစွာနဲ့ဆက်ဆံရတော့ပိုတည်တာပေါ့ကိုကခေါင်းစဉ်တစ်ခုကိုအကျိတ်နဲ့ပြောနေပြီဆိုရင်တယောက်ယောက်ကဖြစ်စေလူတို့ကဖြစ်စေဒီခေါင်းစဉ်ကနေတွဲသလိုမဟုတ်ဘူးနေပြောတာမှားနေတယ်ဆိုပြီးဝေဖန်ခဲ့ရလာရင်တစ်ခါတလေလူကငါမှားတာလားငါအတွေ့တွေကမမှန်ဘူးလားဆိုပြီးစိတ်တွေဝင်လာရင်ဘာဖြစ်လဲဆိုအိုင်ဒီယာသစ်အလုပ်သစ်ကိုထပ်မချပြတော့ဘူးအလုံးမှာဖြစ်ဖြစ် project အဟောင်းဟာအပြစ်ပြောခံရရင်အဆင်မပြေရင်အသက်ကိုထပ်မချပြတော့ဘူးငါမှားသွားရင်ငါဝေဖန်ခံရရင်ဆိုတဲ့အတွေ့အကြုံဝင်လာတဲ့အခါအုံနောက်ရဲ့တွေးခေါ်နိုင်ဆုံးကန့်သက်ချလိုက်တာအုံနောက်ကဒါပြောလိုက်လို့ပြောနေပေမဲ့ငါမှားမလားဆိုတဲ့စိတ်ကဝင်တားလိုက်တာမျိုးဘူးဆိုတာမှားရင်လည်းပဲသိသွားကြမယ်အမျိုးပါမှားမှာမကြောက်ပါနဲ့ဝေဖန်ခံရမှာမကြောက်ပါနဲ့ဝေဖန်ခံရရင်တုံ့တက်ပါပြင်ဆင်ပါမှားခဲ့ရင်သင်ငန်းစာယူပါဒါမဲ့ဝေဖန်ခံရမှာကြောက်လို့မှားမှာဆိုလို့အမြင့်မတူမှာကြောက်လို့ဆိုပြီးခြေလန်းတွေမရက်ဖြစ်ပါနဲ့သင်မွားလွတ်လပ်စွာထားပါအတွေ့အခေါ်တွေကိုလည်းလွတ်လပ်စွာထားပါသင်မွားသင်နေထိုင်စဉ်တဲ့ပုံစံအတိုင်းနေထိုင်ပါအဲ့ဒီပုံမှာလည်းကိုယ်တိုင်ကတာဝန်ယူမှုအပြည့်အဝယူထားပါကိုကြောင့်ဘသူမှမထိခိုက်မနစ်နာစေပါနဲ့တဲ့မွားကိုတဲ့အပေါ်ပဲမူတည်ထားပါတကောစာရှင်တန်ရတ္တိနာရဲ့အတွက်လူတိုင်းဟာမိမိကိုယ်ကိုယ်မှာပဲတာဝန်ရှိပါတယ်တကောစာရှင်တန်ရတ္တိဆိုတာလည်းနည်းနည်းတော့မဟုတ်ပါဘူးဟင်းချက်ချင်းအင်တန့်ရှင်လောက်တာစာမွေးရှာတာမိမိကိုယ်ကိုယ်ချစ်တာတကောဒီနေတတ်တာတယောက်ထဲလည်းခရီးထွက်နိုင်တာကို့ပျော်ရွှင်မှုကို့ဘာသာဖန်တီးနိုင်တာမိမိကိုယ်ကိုယ်ဆောင်ရှောင်နိုင်တာမိမိဘဝကိုယ်ကိုယ်ရည်တည်နိုင်တာဒါတွေအားလုံးပါပါတယ်ဟင်းချက်တာနဲ့အိမ်သက်ရှင်လုပ်တယ်ဆိုတာမျိုးကယောက်ျားမိန်းမခွဲခြားထားမယ့်အရာမဟုတ်ပါဘူး။ဝါသနာပါတဲ့လူနဲ့မပါတဲ့လူရှိနိုင်ပေမဲ့အနည်းဆုံးတော့ကိုယ်တကိုယ်စားကိုယ်အကျိုင်းနဲ့တယောက်တည်းနေလဲမငတ်အောင်တော့လုပ်တတ်ရမှာမျိုးပေါ့နော်။ဝယ်စားမှာဘောလုံးပြောပါနဲ့ထမင်းနဲ့တိုင်းဝယ်မစားချင်ပါဘူး။ငွေရှာတာအလုပ်လုပ်တယ်ဆိုတာဘဝရဲ့ရှေ့ဆက်ဆေးတွေပါပဲ။လူဆိုတာမျှော်လင့်ချက်နဲ့အလုံးလုံးမှာအသက်ရှင်လို့ရတာပါ။မျှော်လင့်ချက်မရှိတဲ့လူဟာတည်နေသူပါပဲ။အလုံးမရှိတဲ့လူဆိုတာလည်းဘဝကလစ်ဟာပါတယ်။အလုံးလေးနဲ့မှလူဆိုတာတင့်တယ်ပါတယ်။မဟုတ်ရင်အတွေးတွေများမယ်၊စိတ်ညင်ညူမယ်။ဒါပြင်လူတွေဟာတစ်ခုခုတစ်ဆိုင်တမတ်မတ်လုပ်နေရင်အတည်ငြိမ်ဆုံးပါပဲ။တင့်ဘဝမှာတင်ရတာဆက်လိုက်ပါ။တင့်ဘဝအရှင်ကာလအချက်ကာလတဲ့ထိတ်ရင်ဖို့ကာလဆိုတာကိုဘယ်သူမှကန့်ကျမအောင်အဆုံးထိမတည်နိုင်ပါဘူး။ကြံတဲ့လူတွေအားလုံးကစက်ပေါ်တွေပါတင်ရတာအစနဲ့အဆုံးထိသိချပေါက်သွားရမယ့်လူပါကြံတဲ့လူတွေဆိုတာမျိုးကဘယ်အချိန်မှဘယ်ပုံစံမျိုးနဲ့ပြောင်းလဲသွားမလဲထွက်သွားမလဲဆိုတာမသိနိုင်ပါဘူးအားကြောင့်တင့်ဘဝရဲ့အရာအလုံးကိုတင့်တယောက်ထဲနဲ့လဲရက်တည်နိုင်အောင်စူးစားပါစကားတစ်ခုလိုပေါ့နဲ့တကောင်တက်ကိုင်းတစ်ခုပေါ်မှာနားနေတာကတက်ကိုင်းကိုယုံလို့မဟုတ်ပါဘူးတဲ့တက်ကိုင်းစူးကြသွားရင်တော့ထပြီးပြန်ထွက်သွားနိုင်တဲ့သူ့အတောင်ပံကိုယုံလို့ပါအားနဲ့ချက်တွေဟာအာသာချက်ဖြစ်လာနိုင်ပါတယ်။ကျွန်တော်ဘာသာစကားသင်တော့ကျွန်တော်ဆရာမပြောဘူးလားမှတ်မိတယ်။စသင်နေရင်ပေါ့။အဲ့ဒီစကားလုံးတစ်ခုကိုမှားမှမမှတ်မိမှမကြောက်နဲ့တဲ့။မှားလို့မသိလို့မမှတ်မိလို့သိချာမှတ်လိုက်ရတဲ့စကားလုံးကနောက်ဆုံးအမြဲပေါ်ပြီးတခြားစကားလုံးတွေထက်တတိယနေမှမဟုတ်လို့ပါတဲ့။ဒါကြောင့်မှားမှမကြောက်ပါနဲ့တဲ့။အဲ့ဒီအမှားကိုပို့ပြီးအမှတ်ရနေစေမှာတဲ့။ဘဝမှာလည်းအဲ့လိုပါပဲ။အားနဲ့တဲ့ပညာရက်တွေဆိုတာကိုယ့်ကိုသိပြီးကိုကအဲ့ဒီနေရာမှာပို့ပြီးအားဆိုင်လာရင်ဒီပညာရက်ကိုတော့ငါမရဘူးဒီနေရာမှာတော့ငါမကျွမ်းကျင်ဘူးဆိုရင်သေချာအားဆိုင်လုပ်လိုက်ပါဒီနေရာမှာအကျွမ်းကျင်ဆုံးဖြစ်လာမှာပါအားနဲ့ချက်ဖြစ်နေလားဒါဆိုပို့အားဆိုင်ပြီးအတားချက်ဖြစ်ပြောင်းလဲပြောင်းမှာပေါ့ဒါကြောင့်လူတွေဟာကိုယ့်ကိုသိဖို့လိုတယ်လို့ပြောတာပါငါကဘယ်နေရာမှာအားနေတာလဲ
Bajang ane dale, balu adale, satu ku coyen terobo, bama nile, bacoyen nale tima pienu yama ba. Oa male dilobave, ane jat soyena, blue bonza mune, beniama lu ane dale, surau shapwevi, eri niau, kyu desai piu benga, ata japian lo lu yamare. Ye jiraga, ane jang lakami, deca ayong sai piu ben buave. Aka kereha buwa dukweva. Biami adego dongta jiwa. Ka kereha da buwa dukwe chobe lai da jiwa. Ka kereha buwa dukwe cholai da te. Aka kereho jopya lana ne chanoruga buwa dasen emyeo buyao la amyoba. Alo biopi bu gao ne alo ya laare. Siwa biopi bu gao ne siwa ye shaupe dweishi laare. Chiyare lulu songshong yaare ka bu tamma laare. Logran ten kenyaare ka logran jang bu na le laare. อาการแค่ไหนฮะเจ้าเย็นแม่พี่ลาล้ำเข้าไปอู้เต็งว่าช่วยคุ้มสิจงปวดนั่งบุพี่ลาล้ำว่าผู้กองเนี่ยบอกว่าชาวมลาผู้มาเก่าไหนเบ้รู้กันจริงสิมาชงพี่ลาล้ำสุราโรเต็งยังส่วนสาวยินเนี่ยเบ้ใส่หน้าว่าเปลี่ยนต้องแต่จีว่าอาจจะก็แค่แค่เรื่องจังตาเต็งฮะคุ้มที่เนี่ยเอาชาวนี่ลาว่าพี่เสียรู้เส้นพี่รู้ได้ไม่จงนี่ยังเต็งว่าจีก็ยุ่งเชิงลมีบ้ามาเลยเปลี่ยนเลยสิลามาเข้าไปอู้ แน่ๆเนาะแค่แค่เรื่องยิ่งจะลาเลยด้วยขอจะลาเลยมาเจอลาเลยส่วนยิ่งถ้าหาใช่แต่ลาบ้าเว้แค่แค่เรื่องนั้นเต็มตั้งมาลู่เดียวเชลังปงพอแก่ลาบ้าเพราะว่าหาที่ขาดเลยมาได้ป่วยคุโรบ้าเว้ไปดูว่าเช่นจะเนี่ยมันสุดละได้ยาเลยได้ป่วยบ่เนี่ยเป็นมาเลยแต่ยังชีดลูกเป็นป่วยมาเลยแต่ยังชีเลย สังเวยการที่คุยสาธารณ์คุยว่าโลกการมาชีเรียอารมณ์สีมาแต่ยังส่วนในชีวิตเราเสมอไปอย่างไรชีเรียสุราบ้าเวลูเรียไม่พอเนี่ยติ้งเองเนี่ยเป็นเลยเป็นคนเลยมาเลยแต่ยังชีจาวาเลยถ้าจะโลกการเนี่ยแต่ยังสุรายอดทุนในทางเนี่ยโมที่ว่ามาเช่นแต่ยังดีแต่ยังยามอยู่ฮะที่ชาวบ้านเชื่อกันเช่นนั้นจาวาเวถ้าหาโลกการจีเอตบ่าวว่าเดียวว่าอย่าอารมณ์มาแต่ยังเรื่องชีเนจาระ แต่แม่ยังเป็นเลยอ่ะจริงๆนี่แค่เนี้ยเราสงการบีเช่นแต่เนี้ยจะที่เราเป็นพ่อละรู้สึกว่าเอ้าจีเอตระวาเวว่าเราเป็นแต่ยังนาที่เราเชื่อตัวทวีเช่นแต่เนี้ยออกมาจ้าเวมาเวเราจะนอนรู้ว่ามีเนี้ยจ้าละรู้ว่าหาที่ขาดเลยกว่ากูเราต้องการเสียแค่ไหนเลยสุราเสียสิคำว่าเช่าหลานเนี้ยรู้เราเทมีบาร์เลยเราสมมาไปดูว่าแต่เช่นจังเกอมาเลยสุราก็จะอยากเก่งหน่วยลมอยู่ เช่นแต่เนี่ยมาเอากาจ้าเวมาเวแต่ยังรู้เนี่ยโซเลเช่นแต่ยังเอาไหมพี่เล่นนี่แหละโซเลเปลี่ยนท่าวิเช่นแต่ยังเอาไหมถ้าหาพ่อวัยจ้าเวนคู่บ้าเวเจ้ามาโซเลตาเจ้าในไรปะจะนอนรู้สิมาขาดเลยคู่ลมมาเปล่าดอเลใส่แต่ยังเวเปลี่ยนมาพี่เซนายนอเลน้องดาเวช่วงทรัพย์มีอะไรเอชาเวชิดาไปถ้ารู้ยาเช่นแต่ยังบัวดกุยใครแต่งคู่มารอ ช่วงทวนนายลมยาวนายจะมาสวยไหมเอริขายแดงยาวกว่าจะนอนรู้เลยว่าเราสาวยาวในสุรามาตีนายมาอู้ใส่แขนซาจะก็กดเท่งโชว์ได้และเท่งโชว์ลมยาวมาอู้อ่ะป่วยยังขนาดจะแขนซาจะด้วยก็เท่งโชว์ลมยาวไหมแต่ช่วงนายชายเนี่ยแขนซาจะด้วยน่าจะมูเลยใส่แดงยาวยาวหรอมันน่าจะเนี่ยหรอมาแขนซาเนี่ยหรอลูกเท่งโชว์ลมยาวเนี่ยยาวเขาเบา เอริขาจะฉันเอาลูกนายนะเอริน่าจะมูเนอตาจะในไลฟ์ผัวเวเอริน่าจะเนี่ยเราลักแขนไลฟ์ผัวเวมีตาสุดทรมาร์ชินีละงามมีตาสุดที่ได้ไหมดีเพียดน่าชีเรสโซวิลักแขนไลฟ์ปะเชื่อเลยลูกเนี่ยเคยอาวิละเชื่อไปไหมส่งรถเดินเข้าส่งรถยามาบอสโซวิลวันนี้ไลฟ์ลูกแรงก็ย้ายแขนนี่ละดีโลเวแกงอารอกูไปเต็มมาบ่าวได้ไหมเลยงาจะนายนารอลงมาเวโซวิลักแขนไลฟ์ ที่เราไม่รักแค่มีเชื่อใจเป็นเช่นแต่ในทางยามาว่าเว้ใส่ใจอะไรสุราที่พี่พี่เนี่ยรอชอบปลาลามาสวยไหมเช่นนี้ก็เช่นท่าจะดังปูจะจับปลาดีเลยไอ้โลพี่ว่ากูจะตัวไหนเนี่ยเช่นนี้ก็ไม่เอามาเช่นจะนอนรัวไว้ในนี้แล้วก็จิ้วเปลี่ยนในมันสวยดินเนี่ยกาลาเรียกว่าแล้วก็พยองที่ไล่ตัวเพื่อตัวมาว่าไว้ในนี้แล้วเช่นแต่ยาวมาเจ้าไว้ในเช่นแต่ยาวมา น่าจะในเรื่องเช่นแต่ยาวมาตบาวาบาเวและแข่งหลายปีเจ้าเนี่ยมาทั่วไหนเดียเจ้าเนี่ยมาจูซาในหลายพบเวแต่ยาเรียในเลยเอริแต่ยาเรียในอาตาเจ้าในหลายยมาเวถ้าหาโลกายะขาดแต่เดมันเดียรีบาเวสิขามยา
လောကကြီးဟာအရှုံးသမားလိုစိတ်ဝင်စားပါဘူးဟုတ်ပါတယ်ဘသူအမှအမြဲစိတ်တကြနေရလူအမြဲကြရှုံးနေလူတွေကိုအမြဲတမ်းနှစ်သိမ့်ပေးတာမျိုးမလုပ်ပေးပါဘူးတခါတလေစိတ်ညစ်တာတခါတလေကြရှုံးတာမျိုးတော့လူတွေကနှစ်သိမ့်ပေးကြမှာဖြစ်ပေမဲ့အမြဲတမ်းစိတ်ညစ်ညူးနေတာစိတ်တကြနေရလူတွေအမြဲရှုံးနေနေတဲ့လူတွေတော့လူတွေကအပြစ်မြင်လာမှာပါသူပြော့ညံ့လိုက်တာဆိုပြီးပေါ့လူတွေကအောင်မြင်တဲ့လူတွေကိုပဲစိတ်ဝင်စားတာပါတန်းနဲ့မှာဘသူကအဆင့်တက်ရလဲဆိုတာပဲစိတ်ဝင်စားတယ်လို့လုပ်ငန်းပိုင်းမှာလည်းဘသူအလုပ်ကရှေ့ပြေးနေလဲအောင်မြင်နေတာလဲဆိုတာပဲလူတွေကစိတ်ဝင်စားကြတာပါကြရှုံးရတဲ့လူမှလည်းစူးစားခဲ့တာတွေရှိပါတယ်ဒါပေမဲ့ကြရှုံးသွားတဲ့လူဘလောက်စူးစားခဲ့လဲဆိုတာနဲ့ကြရှုံးသွားလို့ဘလောက်ခံစားရလဲဆိုတာတော့လောကကြီးကစိတ်ဝင်စားကြမှာမဟုတ်ပါဘူးစကားတစ်ခုကြားဦးမှာပါတင့်အောင်မြင်ရင်လူတွေကတင့်ပါပြောပြောယုံကြမှာတင့်ပါလုံးလုံးအဟုတ်မြင်ကြမှာတင့်လို့တမမိုက်လိုက်တာကောင်းလိုက်တာပြောတဲ့စကားလုံးလေးတိုင်းတတ်မှုရှိလိုက်တာဆိုပြီးမြင်ကြမှာပါလောကကြီးမှာအရှလက်ကအထီးကံပါပဲတခါတလေကြရှုံတော့လူတွေကနှစ်သိမ့်ပေးပေမဲ့အဲ့ဒီကြရှုံမှုတွေကယုံမထွက်နိုင်ရင်တော့အဲ့ဒီအနော်ထဲမှာနှိမ့်မျောနေရမယ်လူဟာတင့်ကိုယ်တိုင်ပဲဖြစ်လာမှာပါဒါကြောင့်ပြုတ်လဲရင်ပြန်ထားရမှာကိုတာဝင်မှာအောင်မြင်အောင်စူးစမ်းမှလည်းကိုတာဝင်မှာစူးစမ်းမှုကအရေးကြီးသလိုရလက်ကလည်းအရေးကြီးပါတယ်ဒါဟာလောကရဲ့ခါတည်ရဲ့အမှန်တရားတစ်ခုပါအမှောင်တက်တက်ကြည်ချင်းမိမိကိုယ်ကိုညာနေသေးတော့အမှောင်ဟာအမှောင်ထဲမှာပဲရှိနေအောင်ပါပါ first time ဟာရအားလုံးအတွက်ခတ်တယ်လှပါတယ်နှက်ဆိုင်တယ်လေးနက်တယ်ဒါပေမဲ့ဒုတိယအချိန်တိုင်းကတော့ကိုယ်လွယ်သွားတတ်တယ်အရာအားလုံးပါပဲမသွားဘူးတဲ့နေရာကိုထမောက်ဆုံးရောက်ချင်းနိုင်ငံအသက်ကိုထမောက်ဆုံးခြေချခြင်းပစ္စည်းတစ်ခုကို unboxing လုပ်ခြင်းသင်တန်းတစ်ခုအကြောင်းတစ်ခုကိုထမောက်ဆုံးစတတ်ခြင်းမိမိကြောက်တဲ့အရာတစ်ခုကိုထမောက်ဆုံးစမ်းလုပ်ခြင်းအစားအသက်တစ်ခုကိုစစားခြင်းစတဲ့ဘဝမှာထမောက်ဆုံးဆိုတဲ့အရာတွေရတာစိတ်လှုပ်ရှားမှုကြောက်ရွံ့မှုပျော်ရွှင်မှုစတွေကိုအမြင့်ဆုံးအထိပေးနိုင်တာဒုတိယအကျဉ်းဆိုတာထမားအကျဉ်းလောက်တော့အမြင့်ဆုံးစိတ်အခြေအနေတစ်ခုမှရှိတော့မှာမဟုတ်တာအမှန်ပဲအကြောက်တရားဆိုတာလည်းအဲ့ဒီအတိုင်းပါပဲကျွန်တော်တို့ခုကြောက်ရွံ့မှုကိုရှေ့တိုးရအောင်မယ်ဆိုရင်ကိုယ့်ကိုအားပေးရတဲ့ခုရှိတယ်မကြောက်နဲ့လှုပ်လိုက်ထမားချိန်ပဲကြောက်နေရမှာနောက်ဆုံးနေထောင်လှုပ်ရဲသွားမှာဆိုတာမျိုးပေါ့တကယ်လည်းဒီနီလန်အချိန်နဲ့အများဆုံးမှာတကယ်ကိုအသုံးဝင်တဲ့နီလန်ပဲတခါတလေကိုယ်ရန်ခက်ခဲမယ်လို့ထင်ရတဲ့အရာတွေကို့အတွက်မဖြစ်နိုင်လောက်ဘူးမလှုပ်နိုင်လောက်ဘူးလို့ထင်ရတဲ့အရာတွေလှုပ်ကြည့်လိုက်တဲ့အခါအဲ့ဒီလောက်လည်းမခက်ခဲတာကိုကိုယ်တိုင်မြင်တွေ့လိုက်ရတယ်တကယ်လည်းအဲ့ဒီလိုပါပဲကျွန်တော်တို့ရဲ့အကြောက်တရားကိုတက်တက်ကြည့်ဖို့လိုတယ်။ငါဘာကိုကြောက်တာလဲ။အဲ့ဒီကြောက်တာအန်ဒီယံမရှိတဲ့အရာဆိုရင်အဲ့ဒီအရာကိုစမ်းလို့ကြည့်ရမယ်။ဥမာဒဇိန်းတွေနဲ့စကားပြောမှကြောက်တယ်လို့ဆိုသိချပေါ့ဒဇိန်းတရားနဲ့စကားသွားပြောရမယ်။တစ်ခေါက်အစဉ်ပြေသွားရင်ဒါကြောက်စရာမဟုတ်ဘူး။ငါလုံနိုင်သားပဲဆိုပြီးနောက်တစ်ခေါက်မှဒါကိုအတွက်လွယ်ကူတဲ့ကိစ္စဖြစ်သွားနိုင်တယ်။ဒါကြောင့်အကြောက်တရားတက်တက်ကြည့်ရမယ်။ကံကောင်းမှုတက်ကံဆုံးမှုကတကားခောက်တာများတဲ့နေရာတွေ even အိုင်တွေခက်စားတော့တွေ့မိသေးတယ်။ကောင်းတာတွေအရှမ်းများနေရင်မကောင်းတာတွေဝင်လာတတ်တယ်ဆိုတဲ့အယူအဆဒါလည်းမဟုတ်ပဲမကောင်းတာတွေဟာကံဆုံးမှုဆိုတာအစုလိုက်အပြုံလိုက်လာတတ်တယ်ဆိုတာလည်းရှိပြန်သေးတယ်။ဘလို့ပဲဖြစ်ဖြစ်ဘဝဟာကံကောင်းမှုလည်းရှိသလိုကံဆုံးမှုလည်းရှိတာပါပဲ။ဘေဟာကပုံများတယ်ဆိုတာတော့ရုပ်ရှင်တကာချီရသလိုမပြီးသေးတဲ့ရုပ်ရှင်မို့မပြီးသေးတဲ့ဘဝမို့တတ်တော့လည်းမပြောနိုင်သေးပါဘူး။ဘလိုပဲဖြစ်ပါစေမုစားကြောင့်စင်ချိန်တနိုင်ကမြန်ပြီးစတင်ချိန်တနိုင်ကကြားတယ်လို့ထင်ရတဲ့ကလေးတွေလိုမျိုးကျွန်တော်တို့ဟာလည်းဘဝသင်ခန်းစာတွေမှာတော့ပြောတာတွေကိုမြန်မြန်ဖြတ်တန်းခဲ့ပြီးမပြောတဲ့ကာလတွေကပို့ကြတယ်လို့ထင်ရတဲ့မပြေဝသေးတဲ့ကလေးစိတ်တွေနဲ့ဖြတ်တန်းနေခဲ့တယ်လို့လည်းဖြစ်နေနိုင်ပါသေးတယ်ဘလိုပဲဖြစ်နေပါစေအစင်မပြေတာတွေများနေတာကဘဝဆန္ဒပါလူတွေကမကောင်းတဲ့အရာတွေကိုနှလုံးသားထဲမှာမှတ်ထားပြီးကောင်းတဲ့အရာတွေကိုရေပေါ်မှာမှတ်ထားတတ်တဲ့စိတ်ခံရှိလို့လည်းဖြစ်နိုင်ကောင်းပါရဲ့မကောင်းတာတွေပုံများနေတာကဘဝပဲကိုအဲ့ဒီလိုပို့တွေးထားတဲ့နေရာစားပြီးအကောင်းတွေကြီးမမျောလင့်ပြီးတော့မကောင်းတာတွေအပေါ်လဲခံနိုင်ရေးရှိလာရဲ့ကဘာပြက်မှာကြောက်ခဲ့သူစနော်ဟာတွေးပူတတ်သူဖြစ်ပါတယ်ဒါပေမဲ့များစွာသောလူတွေတွေးသလိုအတွေးလွန်လာထဆိုးတဲ့ကဘာပြက်မြင်မျိုးတွေးပူနေခဲ့ခြင်းမျိုးသာဖြစ်တဲ့ကဘာတဝမ်းမြင့်တက်လာတဲ့နိုင်ငံရဲ့ရေချိန်မှတ်တွေကုန်သွယ်မှုတွေဘဲအာကာသကြိုကတော့ကဘာဝင်တိုင်မြင်ကဘာပြက်မယ်ဆိုတာတွေမိုးခေါင်ရေရှားမှုတွေ
共识农队杀的下面把妈追不见撇的我一门里刚才把妈拉的给我一门这里没必要的给共队目的别别希望一里扎身路希望下面了吗各把视频的重要吗我看一下别的哪里重要吗对米的谁不的他来自能啊没答应安内了你你哪哪追不见不是路来撇来吗的这个是故意没在对没必要不了不大妹子能站来那啊谁不你对不你那边站来那吧啊不啊给啥人撇来了这能把妈没漏奶妈哦没漏奶妈说了车总对呀来开战我了撇单要吗女不毛照片没女不撇呀我妈路没有不希望别狗照片没希望别人过往看呀妈呗各位中文设备总也来多了别人别人呀妈呗大约我天朝也老的提来这能安安记得哦啊哭了这能啊过么天朝奶奶下来的过也是安娜肌肉平地内哎你对不你母呢别受白马了漏飘飘漏奶奶没有骗你啊人大约哈大的嘎巴这能够过吗哎喽这能够么天朝奶奶的面是吧嘞总来人呢这能够啊高松飘单样麻烦呗目标了哦老婆呢嘎真路面的喽目标人我被报告别样么来对你来不吧呗哎你那么多这能够重要钱的高松人才没路被对来的今天中央的表达了今天国战来从批示没今天转国战来的老现在我做啥没今天转战来的老国谁留一直要他们这能够如来嘛应该对新闻这对妙门这对国际是啦吧呗但没这能够啊这成家人的地样嘛呗哎一路地样嘛我来地边没地真地啊危机嘛吧路天的家啦啊哭路看没有说要嘎瑞Aston way, to do your bione, that you am way, this only nine, eh? So no grinded, locky, luda, babe, she meant Cedric, Nakadre, Dre, Sean Kane, Seymour, Lumo, Lara Kale. Oh, then it's Ale, the young babe. Nadi loud, say, Pim, Cam, Neva, Ulu, Dravy, cannot look at I may. Bino, say, in Ari, Pian Pigare Kale, Amadu, Pian Toby, Jobovi, Nakadre, see, Pia, Piana, babe, Taha, Luda, Rue, Tandia, Lenny, Mube, Tatang, Josava.谁本门的卡拿吧等你你那个路苗多麻吧送路来呀那位撇撇扎胸多那位撇撇奥面多那位撇撇等你呢真的这台要那位都卡里呀没看到你那位所言哦 This way to pass 大瑞呀嘞比多麻吧苏拉嘞地摊位吧这请在等路苗多来麻吧高马瑞等是便要老麻吧အခက်ခဲတွေရတာမှတ်တရားတွေဖြစ်လာမှာပါခက်ခဲနေတဲ့ချိန်တွေဟာလူတိုင်းစီမှာရှိကြတာပါပဲငါတော့ကန့်ဆိုးလိုက်တာလို့ထင်ခဲ့တဲ့ချက်တွေငါတော့မလွတ်မြောက်နိုင်တော့ဘူးလို့တွေးမိတဲ့အခိုက်အတန့်တွေရှင်းတန့်ခြင်းစိတ်တောင်မရှိတော့တဲ့ချိန်ခါတွေဘာဆက်လုပ်ရမလဲမသိတဲ့လမ်းပြမှုတွေနေရတာမပျော်တော့တဲ့ခါတွေရှုံးနေတာတွေကြာရှုံးတာတွေခက်ခဲပင်ပန်းလွန်တဲ့လာရရက်တွေအားနဲ့နှစ်တွေထိလူတိုင်းစီမှာရှိမှာပါဒါမဲ့ဒီလိုနေရက်တွေရတာဘဝရဲ့အမှတ်တရားတွေဖြစ်လာမှာပါရုန်းကန်ရတဲ့နေရက်တွေကိုအသက်တွေကြီးလာလို့ပြန်တွေးမိတဲ့အခါငါကောင်းကောင်းလုံနိုင်တာပဲလို့တွေးမိမယ်ပြဿနာတွေကိုခက်ခက်ခဲခဲကြော့ဖြတ်လာရတဲ့အခါမျိုးမှာအဲ့ဒီတော့ကခက်ခဲခဲလိုက်တာပြီးတော့လည်းပြီးသွားတာပါပဲဆိုပြီးပြန်ပြောနိုင်လိမ့်မယ်ခက်ခဲတဲ့နေရက်တွေရတာတင်းဘလို့လူဖြစ်လာရမလဲဆိုတာပုံဖော်နေတာပါခက်ခဲတွေကိုကြော့ဖြတ်နေရတဲ့တင်းရတာအတန်မှဆုံးမှာဒါကြောင့်တင့်ကိုတင့်ရှုံကြည်ပေးဖို့စာနာပေးဖို့လိုအပ်ပါတယ်။ရင့်ကျက်တယ်ဆိုတာလောကဒဏ်ကိုဘယ်လောက်ခံနိုင်ရရှိလဲဆိုတာပါပဲ။လောကဒဏ်ရဲ့လှိုင်းလုံအခက်ပုတ်ဘဝအနေနဲ့အတက်ကြအမျက်ဆံမှုတွေထင်မှတ်မထားတဲ့ပြောင်းလဲတွေခွဲခွာရခြင်းတို့ခံနိုင်ရှိတာမှရင့်ကျက်လာခြင်းမှာစနောအရင်ကထင်တာပေါ့လူဆိုတာစူးစမ်းနေရမှာပေါ့အောင်မြင်နေရမှာပေါ့ဘဝအတွက်အကိုက်လိုင်းတည်ကြရှိပြီးကိုယ်ပလန်နဲ့ကိုသွားနေရမှာပေါ့ဆိုတာမျိုးတစ်ဖက်ဆောင်နဲ့တိတ်တွေးမိတာပဲတကယ်တော့ဘဝအဲ့လောက်မျိုးရှင်မှုပြလောက်တိုင်းလည်းဖြစ်တာမဟုတ်ဘူးစူးစားတိုင်းလည်းအောင်မြင်တာမဟုတ်ဘူးအခြေအနေအရရကရှိသေးတယ်ရင်လောက်တင်မှဒူးလောက်ကြတဲ့လောကကြီးမှာလူတိုင်းကိုနေမစူးစားလို့မအောင်မြင်တာဆိုရင်ပြောလို့မရဘူးသူ့ဘဝသူ့ဘလောက်ခက်ခက်ခဲခဲစူးစားရှင်တန်နေရလဲဆိုတာသူပဲသိမှာလောကဒဏ်လှိုင်းလုံးကတယောက်ကိုတယောက်ပုတ်ခတ်တာချင်းမတူဘူးစိုးစားနေထိုင်တဲ့အတိုင်းကန်တရားပိတ်ချပြတဲ့တာရကားလည်းအများကြီး။ဒါကြောင့်လူတွေရင့်ကျက်တယ်ဆိုတာလောကရန်အရိုက်ခတ်တွေကြားမှာဘဏ္ဍခပြန်ထပြီးဘဝကိုစူးစူးစားစားရှင်သန်နေလဲ
ခက်လက်ခက်ခဲလောကကြီးမှာနာကျင်တဲ့နှလုံးသားတွေကြာကိုဗီယာလူတွေကိုမေတ္တာတရားဘလောင်ပေးနေလဲဆိုတာနဲ့ပဲခုနောက်ပိုင်းအကဲဖြတ်ဖြစ်တော့တယ်။အမဲမငင်းညူနေပါနဲ့။တခါတလေကြာငါတို့ကအဆင်မပြေတာရှိရင်ဟိုလူအပြက်ပုံလိုက်ဒီလူအပြက်တင်လိုက်မမြင်ရတဲ့ကံပုံချလိုက်နဲ့ညင်းညူနေမိတော့တာပဲ။တကယ်ဆိုအသက်ပင်တွေတော့အရွက်တွေတရွက်မှမကျန်အောင်ကျွေကြလိုက်တပင်လုံးပြန့်စိမ့်ဆိုလိုက်နဲ့သူ့ဘာသာရအောင်ရှင်သန်နေရတာပဲ။တရဝါရီအားလုံးလည်းအဲ့ဒီအတိုင်းပဲလောကကြီးရဲ့ဖြစ်စဉ်တွေအားလုံးကဒီလိုပဲလက်ပတ်နေရတာပါပဲနေရာတိုင်းမှာတော့အဆင်မပြေမှုဆိုတာရှိတာပါပဲဒါပေမဲ့ကိုကပဲအမြဲညှင်းညူနေရင်အပြစ်တင်နေတော့မဟုတ်သေးပါဘူးညှင်းညူတာကကြာလာရင်အကျင့်ပါသွားတတ်တယ်ကိုတိုင်းတော့တတိမထာမီပဲညှင်းညူမိနေတာမျိုးဘေးရလူဆိုတာလည်းအမြဲနားထောင်နေရတော့သူများရဲ့ negative vibe ဆိုတာနားထောင်ရတဲ့ကိုယ်စီကိုအနည်းနဲ့အများတော့ကူးစက်တာပါပဲခက်ခဲတွေမျှဝေရှင်ဖွင့်တာနဲ့ညင်းညူတာလည်းတော့မတူပါဘူးညင်းညူနေမဲ့အစားအနာယူပြီးရှုံးထွက်ဖို့နီလန်းရှာလိုက်ပါတခါတည်းရဲ့ညင်းညူလို့ရှာပါတယ်အမြဲညင်းညူနေသူမဖြစ်ပါစေနဲ့ဘဝရဲ့မဖြစ်မနေတာဝန်များဘဝမှာအရေးကြီးတဲ့အရာတွေဆိုလဲဟုတ်တယ်လို့ဒီအရေးကြီးတဲ့အရာတွေထိမ့်သိမ်းရမယ်တိုးတက်အောင်လုပ်ရမယ်ကျွန်တော်တို့ရဲ့တာဝန်တွေဆိုလဲဟုတ်ပါတယ်လူတိုင်းရဲ့ဘဝမှာအဓိကထားရမယ့်အရာတွေဆိုတာရှိပါတယ်တယောက်နဲ့တယောက်တော့မတူနိုင်ပါဘူး။ဒါတော့ကျွန်တော်အနေနဲ့ဆိုဘဝမှာအလေးထားမယ်လို့ယူဆထားတဲ့ဘဝတာဝန်တွေပါ။တက်ကျမ်းမာရင်လူသားမကျမ်းမာရင်ဘာမှလုပ်လို့မရပါဘူး။ပတ်စံတွေရှိပြီလဲမကျမ်းမာရင်စားကောင်းမစားနိုင်မသွားနိုင်မပြောနိုင်မှာခုခက်မှာစိတ်ပညာရတိုးတက်လာရင်မယ်ငွေနဲ့ကိုမြားရောဂါတွေမှာအများကြီးပါ။ဒါတွေကိုအကုန်ရှောင်လွဲဖို့မတက်နိုင်ရင်တော့ကိုတက်နိုင်သလောက်ညံဆွမ်းရှိသလောက်ကျမ်းမာရေးဒီပညာနဲ့ကိုကိုဆောင်ရှောက်ဖို့ကအရေးကြီးပါတယ်။ဒါဟာနေ့စဉ်လုပ်နေရမယ့်တာဝန်တစ်ခုပါ။အစာအိုးအဟာရမျှတောင်းစားခြင်း၊ကျန်းမာရေးနဲ့ညီညွတ်အောင်ထိန်းညှိစားခြင်း၊နေမကောင်းတဲ့အခါအပြေအဝအနားယူခြင်းစတွေလုပ်ရပါမယ်။နေမကောင်းတဲ့အချိန်မျိုးမှာအလုပ်တွေစူးစမ်းနေရမျိုးကလည်းတင့်ဟော smart ဖြစ်စေပါအောင်နော်။ကျန်းမာရေးကဘဝအတွက်အရေးကြီးဆုံးပါ။ကျန်းမာခြင်းကဆုလက်တစ်ပါးပါ။နဲ့ကိုရီကိုသွေလူရယ်လို့ဖြစ်လာပြီဆိုရင်ဒီလောကကြီးထဲမှာလူအများကြီးမှာရုန်းကန်ရှင်သန်ရအောင်မယ်ဆိုရင်ကိုရီကိုသွေပြေဝနေမှာရမှာပါမဟုတ်ရင်သူများအနေခံသူများအတုံးချခံဖြစ်ပြီးအရှုံးသမားဖြစ်ရှင်သန်နေရမှာပါဒါကြောင့်ကိုရီကိုရီကိုသွေကိုကိုယ်တိုင်မြင့်တင်ဖို့လိုပါတယ်ကိုရီကိုသွေဆိုတာပညာရည်ချင်းစီဝါချတဲ့ရည်ချင်းပေါင်းတဲ့ဆက်ဆံတတ်တဲ့ရည်ချင်းစရွေအလုံးပါပဲလောကကြီးမှာကိုယ်ရည်ကိုယ်သွေးရအရေးကြီးဆုံးမှာစီးစိမ်တွေချမ်းသာတွေဆိုတာလောကဓာတ်တွေကြာသူခိုးသူဝတ်ရန်သူမျိုး၅ပါးကြာပြည့်စည်သွားနိုင်ပေမဲ့ကိုယ်မှာရှိနေတဲ့အသိပညာအတတ်ပညာတွေကတော့တည်တဲ့အထိအုပ်ကူတဲ့ပါသွားမှာပါကိုယ်မှာကိုယ်ရည်ကိုယ်သွေးရှိနေရင်ဘယ်နေရာရောက်ရောက်ဘယ်ချိန်နေရောက်ရောက်တက်ကပြန်စားဆိုလဲစလို့ရပါတယ်ရေးချင်းရှိဖို့ကလည်းတာဝန်ပါပဲကိုယ်ရှင်တန်ရကျိုးနှပ်ဖို့ကိုယ်ပါတာလုပ်ရမယ်တာဝန်ပါအရေးအတွေးမပြေဝရင်တော့ဘဝပုံပြင်မှန်းရမှာပါနံပါတ်3ချစ်ချင်းမြတ်တာတွေပေါ်တာဝန်ယူတက်ရပါမယ်ခုနောက်ပိုင်းတော့လူတွေကရွေးချယ်ရတာကိုကြိုက်လာတဲ့ခေတ်ဆိုတော့ဒီလိုဆိုလဲဟုတ်ပါတယ်ချင်းနေတွေအများကြီးပေါ်မှာတော့မူတည်တာပေါ့ကိုကတစုံတစ်ခုကိုကိုဘွားတဲ့အထိခေါ်ပြီးထက်ထက်ဝင်ဝင်ဖတ်တတ်တော်မယ်ဆိုရင်တော့ဒီအရာတွေပေါ်တာဝန်ယူစေရှိရပါမယ်ဥမာကြောင်လေးတကောင်ခွေးလေးတကောင်မွေးတာစားဒီကလေးတွေရဲ့ဘဝသက်တမ်းတစ်ခုလုံးကိုကိုကဘလို့ခြေနေရရှိလားလားတာဝန်ယူမှာတည်ချလားဆိုတာမျိုးပါကိုရွေးချယ်ပြီးတဲ့အရာတွေပေါ်မှာတော့တာဝန်ယူတတ်ရပါမယ်အိမ်အောင်ဘတ်ဆိုလဲအိမ်အောင်ဘတ်တာဝန်မိဘတာဝန်သားသမီးတာဝန်ချစ်သူတာဝန်ခြေပုံအောင်တာဝန်ယူတတ်ရပါမယ်ဘဝကိုဘယ်သူမှအဆုံးထိသွားမကြည့်နိုင်ဘူးလူတိုင်းရဲ့ဘဝမှာအချိန်အခါဆိုတာရှိတတ်ကြတယ်ဘဝမှာဘယ်သူမှလည်းအမြဲအောင်မြင်ပျော်ရွှင်နေရမျိုးဖြစ်နိုင်မှာမဟုတ်တော့ဘသူမှလည်းအမြဲဒုက္ခများဆင့်ညင်နေရမျိုးတော့ဖြစ်မှာမဟုတ်ဘူးဘဝရဲ့သဘောတရားကအောင်မြင်ခြင်းကြဆုံးခြင်းပျော်ရွှင်ခြင်းဝမ်းနည်းခြင်းအလုံးမြင်တွေ့ရမှာပါပဲလူတိုင်းဟာကောင်းတဲ့ဘက်ဖြစ်တဲ့အောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့ပျော်ရွှင်ခြင်းကြတယ်ဒါပေမဲ့လူတိုင်းအတွက်အဲ့လိုဖြစ်ဖို့အချိန်ခါတစ်ခုလိုတယ်ကို့အချိန်ကိုရောက်ဖို့ပဲဘဝမှာတခါတော့လူတိုင်းကအဲ့ဒီအချိန်ကိုကြုံရမှာပါပဲတချို့ကံကောင်းလာတဲ့လူတွေကတော့နှစ်ခါသုံးခါကြုံရတာမျိုးလည်းရှိမယ်ဒီထဲမှာကံရောညံရောအတုံးချနိုင်မှုပေါ်မူတည်ပြီးဒီပျော်ရွှင်မှုတွေကအချိန်အကြာမြင့်ကွာခြားသွားနိုင်မယ်။ဒ
ဒါမဲ့ဘယ်သူမှတော့အမြဲမအောင်မြင်နေနိုင်သလိုအမြဲကြဆုံးမနေနိုင်ပါဘူးအချိန်အခါတစ်ခုရဲ့အကန့်အသတ်နဲ့ပဲဖြတ်တန်းရမှာပဲဘဝမှာတခြားလူတွေကိုအားကြတဲ့စိတ်မျိုးအတော်များများဖြစ်ပေါ်ကြမှာပဲဒါမဲ့လူတွေတတိမထာမရာတစ်ခုကဘယ်သူမှအဆုံးထိသွားမကြည့်နိုင်ကြဘူးဆိုတာပဲလူတွေဟာလက်ရှိမှာလည်းပျော်ကျင်ကြသလိုစက်သိန်းလည်းလှကျင်ကြတယ်။လူကောင်းရတာရဲ့လူတွေဝင်ငွေတလောက်ရချေရနေတဲ့လူတွေစသဖြင့်အားကျတတ်ကြတယ်။ကောင်းတဲ့လူဟာလည်းတစ်ချိန်မှာမကောင်းဖြစ်သွားနိုင်တာပဲ။ဝင်ငွေရချေရနေတဲ့အချိန်ဘဝတစ်ွေမှာလောကဓာတ်ရိုက်ခတ်တဲ့တံမခံနိုင်လို့ဒုက္ခအကြီးအကျယ်ရောက်ပြီးအကျွေးပင်လည်းဝေသွားတဲ့လူတွေလည်းရှိတာပဲ။ဒါကြောင့်ဘသူမှအဆုံးထိသွားမကြည့်နိုင်တာမို့ကမ္ဘာပေါ်ကဘလူဟာဘယ်အရာဟာအကောင်းဆုံးပါဆိုတာကိုမဆုံးဖြတ်နိုင်ဘူးပြစ္ဆုတ်ပံမှာကောင်းနေတာမျိုးပဲလူတွေကတွေ့မြင်နိုင်ပါပါဘဝမှာဘာမှအများကြီးမတွေ့အကောင်းဆုံးတွေအရမ်းမမျှော်လင့်ပဲနေထိုင်တတ်ကြဖို့အရေးကြီးတယ်ဒီလောကရဲ့လူတိုင်းအရာတိုင်းအခြေအနေတိုင်းရာသီဥတုတိုင်းစီးဆိုင်ဥစ္စာတိုင်းကအချိန်အခါမရွေးပြောင်းလဲသွားနိုင်တာပဲဇက်သိန်းလှတဲ့ဇလန်းမျိုးကလူတိုင်းကလိုချင်ပေမဲ့ဘဝဇလန်းမှာတော့ဘယ်သူမှအဆုံးထိသွားမကြည့်နိုင်ကြပါဘူးဒါကြောင့်ရွေးချယ်မှုတွေဖြစ်လို့တဲ့အခါဘသူကအမြဲကောင်းပါလဲဘယ်လောက်ကအမြဲအဆင်ပြေနေမှာလဲဘယ်ရက်ဒေသအမြဲကောင်းနေမှာလဲဆိုတဲ့မျှော်လင့်ချက်တွေထက်ဒီရာဟာတစ်ချိန်မှာကောင်းကောင်းဆိုးဆိုးဒီရာကိုယ်တိုင်ရွေးချယ်ခဲ့ခြင်းနဲ့ပတ်သက်ပြီးနောင်တမရဘူးမဟုတ်လားဆိုတဲ့မိကုန်ကိုမိမိဘာသာမေးပြီးမှရွေးချယ်ပါရှင်းတန့်ခြင်းစိတ်ကုန်တဲ့အခါဘေးဘီကိုငယ်ပါဘဝမှာဘာအတွက်ဆက်ပြီးရှင်သန်နေရမလဲတော့မခံစားနိုင်တဲ့နေရတွေရှိပါတယ်။ဒီအတိုင်းအတိတ်ပဲမဲ့နေတာလည်းဖြစ်ချင်းဖြစ်မယ်။တကယ်ဒီအတိုင်းစိတ်ညစ်လုံးလို့မရှင်သန်ချင်တာလည်းဖြစ်မယ်။ကျွန်တော်ပြောဦးတဲ့အတိုင်းရှင်သန်နေရမှာလဲတာဝန်တစ်ခုလိုပါပဲ။ကျွန်တော်လဲစူးစမ်းနေငါ့ကိုဘာတွေဆက်လုပ်ရမလဲမသိတော့တဲ့ချိန်တွေဒီလောက်ကြီးရုန်းကန်နေပြီလဲဘာလုပ်မှလဲဆိုပြီးလက်ဟာလိုခံစားရတဲ့ချိန်တွေရှိပါတယ်။ဒါမဲ့အဲ့ဒီအချိန်တွေတိုင်းကျွန်တော်တို့ကကျွန်တော်တို့နောက်မှာထောက်ပေးထားတဲ့တောက်တိုင်တွေရဲ့ကျွန်တော်တို့လောက်အခွင့်အရေးမရတဲ့လူတွေရဲ့ငဲ့ရမယ်လူတယောက်နဲ့တယောက်အခြေအနေချင်းတော့မတူကြဘူးပေါ့ကို့အခြေအနေနဲ့ကိုပြန်သုံးသပ်ရမှာပါပဲတချို့ကြကို့နောက်ကနေလူတိုင်းပန့်ပိုးပြီးရက်တည်နေပေမဲ့မိဘအတွက်ပဲဖြစ်ဖြစ်တွေ့ပြီးဟောငါမိဘငါအတွက်ပင်ပန်းထားတာငါလိုသမျှဖြည့်ဆည်းထားတာငါ့ကိုပြောင်းလဲထားတာငါအတင်းထားမှစူးစမ်းထားမှဖြစ်မယ်ဆိုတဲ့စိတ်နဲ့စူးစမ်းမယ်တချို့လူတွေအတွက်ကြောင့်လည်းရောက်နေတဲ့နေရာလူတိုင်းရောက်နိုင်တဲ့နေရာမဟုတ်တာတော့စိတ်ဓာတ်ကျတာရှိသေးတယ်။တကယ်တော့နေရာတိုင်းမှာအခက်အခဲတိုင်းဟာရှိစမြဲပါ။သင်ကအလောက်ကန်ကောင်းကောင်းရတာပဲဖြစ်ဖြစ်လူတိုင်းမရနိုင်တဲ့အခွင့်အရေးကိုရခဲ့ပေမဲ့ပင်ပန်းလာတာပဲဖြစ်ဖြစ်။ဒါဆိုရင်သမိုင်းပေတာဝန်ရဖို့သင်စီမှာစူးစမ်းဖို့တာဝန်ရှိနေပြီ။ဘာလို့ဆိုသင်ကတခြားလူတွေမရတဲ့အခွင့်အရေးကိုရတာတာမို့လို့လေ။လောကကြီးကသင်ကိုအခွင့်အရေးပေးတာတာမို့ကိုယ်ခွင့်ရေးကိုကိုတောင်းဝင်ကြအောင်လုပ်ရမှာပါလုပ်ငန်းစုတစ်ခုမှာဆိုရင်လေကိုကဖိုင်ရှင်ဆိုရင်ကို့အောင်မှာကို့မိခိုနေရတဲ့ဝန်ထမ်းတွေမိသားစုတစ်ခုမှာဆိုရင်လေကို့မိခိုနေရတဲ့မိသားစုတွေအားလုံးကြည့်ပြီးအတင်းထားဖို့လိုပါတယ်ရှင်းတန့်စိတ်ကုန်တဲ့အခါဘေးဘီကိုငယ်ပါဘဝတိုင်းဟာတန်ဖိုးရှိပါတယ်ကျွန်တော်ဒီနေ့အနောက်နိုင်ငံတစ်ခုမှာကြောင်းတက်ဖြစ်တော့သူတို့ရဲ့လူနေမှုဘဝပုံစံအတော်အသင့်လေ့လာဖြစ်တယ်။အဲ့ဒီထဲမှာကောင်းတာတစ်ခုကသူတို့ဟာသူတို့ရဲ့ဘဝတိုင်းကိုတန်ဖိုးထားတယ်ဆိုတာပဲ။ဘသူဘဝမှာပိုကောင်းတယ်ဆိုပြီး judge လုပ်နေရမျိုးမရှိဘူး။ကျောင်းဝင်ဖြစ်မှာ engineer ဖြစ်မှာတလဝင်ငွေဘလောက်ရမှာတော်နေတယ်။ဒီလူဘဝမှာတန်ဖိုးရှိပါတယ်ဆိုတာမျိုးသူတို့မှာမရှိဘူး။လူတိုင်းဘဝဟာတန်ဖိုးရှိတယ်။အဲ့ဒီတန်ဖိုးလည်းကိုကအရင်ဦးဆုံးထားတာ။ကိုပိုင်တဲ့ပစ္စည်းတစ်ခုတော့ကိုကတန်ဖိုးမထားရင်ကိုကတေချာမကင်တွယ်ရင်ကိုအိမ်ကိုလာလေတဲ့ဧည့်သည်အရောကိုဘေးနာလူအရောတန်ဖိုးထားပါမလားကို့အနေနဲ့တတတလုံနေတဲ့ပစ္စည်းကိုဘသူကများလာပြီးနမောနမဲလုံရဲမှာလဲဘဝဆိုတာလဲဒါမျိုးပဲကိုကအရင်ကိုဘဝကိုကို့ဖြစ်တယ်မို့ဥစွာတန်ဖိုးထားမယ်ဒါမှသာတခြားလူအားလည်းလိုက်ပြီးတန်ဖိုးထားပေးရကောင်းမှန်းသိမှာပါလူတွေကအစားကျွန်တော်တို့နိုင်ငံမှာဆိုထက်မြက်တဲ့မိန်းမတို့ business woman တို့ထက်မြက်တဲ့ယောက်ျားတို့ဟင်းမဲ့ချက်နေတဲ့အိမ်အောင်ရှင်မတို့စားရရှိသေးတယ်။ဒီဘက်နိုင်ငံတွေမှာအဲ့လိုမရှိဘူး။အော်သူ့ဘွားကသူကဒီနေ့နဲ့ဖြတ်တန်းနေတဲ့ဒါပဲ။သူကတော့သူ့ဘွားအိမ်အောင်ရှင်မပိသားစွာဖြတ်တန်းနေတယ်။သူကကလေးတွေကိုတေချာပြိုးထောင်နေ။မိသားစုတာဝန်ချေပေါ်နေ။သူကတော့စားတော်တယ်။သူကတော့စီဝါရှာတယ်။စတဲ့ချီးမွမ်းမှုပဲရှိရဲ့။ငါစီဝါရှာနိုင်လို့
စီဝမရှာနိုင်တဲ့လူဟာလူညာဟဲ့ဆိုပြီးဘယ်သူမှမပြောဘူးမကဲရဘူးသူတပားဘဝကို judge မလုပ်ဘူးဘလို့ပုံစံမျိုးနဲ့ဘဝကိုဖြတ်တန်းနေပါစေလူတိုင်းဟာတတ်မိုးရှိတာပဲသူကတော့သူ့ဘဝကိုသူ့နေရက်ကိုဒီလိုဖြတ်တန်းတယ်ငါကတော့ဒီလိုဖြတ်တန်းတယ်ဒါပဲလူဟာလူပဲလူတိုင်းဘဝတိုင်းဟာတတ်မိုးရှိတယ်သူကပညာတတ်မိုးလို့သူကချမ်းသာတဲ့လူမို့သူကစိတ်ရဲလူမို့လို့သူကတော့စာမတတ်လို့တတ်မိုးမဲ့သွားတယ်ဆိုတာမရှိဘူးလူတယောက်ရဲ့တန်မိုးဆိုတာအဲ့ဒီလူရဲ့အကုန်သိခါအကျဉ်းဆိုင်တာပဲ။ဒါကြောင့်တင့်ကိုတန်မိုးထားစေခြင်းရင်တင့်ရအရင်ကိုယ့်ဘဝကိုမိမိကိုယ်ကိုတန်မိုးထားမယ်။ဘဝတာဝန်။ကျွန်တော်တို့ဘဝမှာလုပ်ကိုလုပ်ရမယ်တာဝန်တွေရှိပါတယ်။အသက်အရွယ်နဲ့လိုက်ပြီးပေါ့။ဒါတွေကိုလိုက်မလုပ်ရင်ဘာဖြစ်လဲ။ဘာမှဖြစ်ဘူးပေါ့။ဒါပေမဲ့ကျွန်တော်မိတ်ဆွေတယောက်ပြောဦးတဲ့စကားတစ်ခုအရင်သတိရတယ်။ဘဝမှာဘယ်တော့မှ life less မဖြစ်စေနဲ့တဲ့။ဘဝတည်နေတဲ့လိုမျိုးမရှင်တန်နဲ့လို့ပြောတာဘဝဟာဘဝပိတာစွာနေထိုင်မှာလူသားပိတာစွာနေထိုင်မှာနေပြောမှာတန်ဖိုးရှိမှာပါဒါကြောင့်ကျွန်တော်တို့ဟာရှောင်းနေတဲ့အသက်အပိုင်းခြားတိုင်းမှာတာဝန်ကျေအောင်လုပ်ရပါမယ်ចောင်းသားចောင်းသားတာဝန်ကျေရမှာပါတကယ်တော့ကျွန်တော်ဟာလိမ္မာလုံးနဲ့ចောင်းသားတယောက်တော့မဟုတ်ခဲ့ပါဘူးတက္ကသိုလ်မှာလည်းအတန်ပြေသလိုစာလည်းမကျက်ခဲ့ပါဘူးဒါမှအကန့်ကောင်းစွာပဲတနည်းတတန်းတော့အောင်ခဲ့ပါတယ်တကယ်တမ်းပြန်ကြည့်အောင်အဲ့ဒီပညာသင်နေတဲ့အရွယ်မှာကျွန်တော်အနေနဲ့စာမလုပ်ခဲ့ဘူးဆိုတော့တခြားပါများလုပ်စရာရှိနေတယ်လို့လည်းအပျော်ပါပဲရှိတာပေါ့နော်။တကယ်ချင်းတွင်လည်းသွားမယ်စာမယ်မိဘပေးတဲ့မဟုတ်ဖို့တုံးပြီးကြောင်းတက်ရုံပဲ။တာဝန်ဆိုလို့စာကြည့်ရမယ်တာဝန်လေးပဲ။စသည်ချာလေ့လာရမယ်တာဝန်ပဲရှိတာကိုစသည်ချာမလုပ်ခဲ့ဘူးဆိုတာဘလောက်မိုက်ခဲ့တယ်လဲနော်။နှစ်တွေသာရှေ့ကိုပြန်ရစ်လို့ရရင်တစ်ချက်လောက်တော့ကိုယ့်ကိုပိတ်ရိုင်းမိမှာပဲ။ကျွန်တော်ပြောချင်တာဒါပါပဲ။ကိုယ်အနေထားနဲ့ရောက်နေတဲ့အသက်အပိုင်းရပ်တည်နေတဲ့ဘဝတကွေမှာတာဝန်ချေဖို့လိုပါတယ်။အကောင်းဆုံးမဟုတ်ရင်တော့တာဝန်ချေဖို့လိုပါတယ်။အလုံးမှာတော့ကျွန်တော်ကိုယ့်ကိုတာဝန်ချေဖို့နဲ့လို့ထင်ပါတယ်။အလုံးလုံးတဲ့အသက်ရွယ်မှာလည်းကိုယ့်အလုံးကဘလောက်ပဲသေးငယ်နေပါစေအလုံးကိုအလုံးနဲ့တူအောင်လုံးမလေးစားမှသင့်ဘဝသင့်နေရက်တွေကလက်ပတ်နေရတာအတိတ်ပဲရှိမှာပါ။အလုံးလုံးရမယ့်အရွယ်မှာအလုံးလုံးချေပါအလုံးလုံးချီမှလောကကြီးကြောင့်လူတွေအကြောင်းကိုသိလာမှာပါဘဝမှာနေရတောင်အဓိပ္ပာယ်ရှိစွာနေခြင်းနဲ့ဆိုရင်နေရတောင်အချိုးရှိစွာဖြတ်တန်းတတ်ဖို့လိုပါတယ်တနေ့တာလုံးလှုပ်ရှားရှိတဲ့အလုပ်တွေကိုတာဝန်ချီအောင်လုပ်ပြီးအိပ်ရာထဲဝင်အနားယူလာရတဲ့ခံစားချက်ကကိုယ့်ကိုကျင့်တယ်မှာအသက်ရှင်နေရတဲ့ကျင့်တယ်မှုဘဝကောင်းမွန်နေပါလားငါဟာကြိုးစားနေထိုင်နေပါလားဆိုတဲ့ကျင့်တယ်မှုပါပဲတပတ်မှ9ရက်လုံးလုံးအလုပ်လုပ်ပြီးနှစ်ရက်လုံးအပြေဝါအနားယူလာရခြင်းမှာတင့်ကိုပေးနိုင်တဲ့စိတ်အပန်းဖြေမှုဟာတင့်ခုနှစ်ရက်စလုံးဘာမှမလုပ်ဘဲနေထိုင်နေရနဲ့မတူညီနိုင်ပါဘူးဘဝမှာ life less မဖြစ်စေနဲ့ဆိုတာဒါပါပဲအလုပ်ပြီးမြောက်ပြီးနောက်အနားယူရခြင်းဟာတင့်ကိုတင်သိကျင်တဲ့အားရစေမှာအမှန်ပါပဲလိုအပ်တာကတော့ဘဝရဲ့အပိုင်းခြားတိုင်းမှာတာဝန်ချေဖို့ပါလှုပ်ချင်တာမလှုပ်ချင်တာတွေထက်တာဝန်တစ်ခုအနေနဲ့တော့ပြီးမြောက်အောင်လုပ်ရပါမယ်ကျောင်းသားကကျောင်းသားတာဝန်တင်တန်းတစ်ခုတက်တဲ့အခါတိတ်ချာတင်ယူလေ့လာခဲ့တဲ့တာဝန်အလုပ်တစ်ခုလုပ်တဲ့အခါစိတ်ဆက်စွာလုပ်တတ်တဲ့တာဝန်ဒီလိုမှမဟုတ်ဘူးဆိုရင်အဲ့ဒီအလုပ်အတွက်တင်ကုန်ခဲ့တဲ့ချိန်တွေနှစ်တွေဟာတင့်အနေနဲ့လက်ကားဖြုံးတိလိုက်သလိုမဟုတ်ပါယခုစီစဉ်ကို KQ Audio Book Channel မှာတင်ဆက်ခဲ့ခြင်းဖြစ်ပါရှင်ဆီယမနေပဲရေးသားတဲ့ဓမ္မဝါစာတာဝန်များစာအုပ်ကိုနောက်ဆုံးပိုင်းနေ့ဖြစ်ဖတ်ပြလို့ပြပါပါရှင်။နောက်ဆက်ကြလို့ရောက်စီတိုင်းစမ်းမချမ်းသာကြပါစေရှင်။